和我不说，你说对了，是杨爸爸，我们对路。对呀，妈宝，我们对了是吧？宝改哪路嘛？改路呀？你这多的。哦，哎喽啦，都没有我们队友啦。不对，我俩没对呀，他这边都不对了。两妈背你妈妈变这来这比两妈变位，然后过天变啊。什么？小妈也变过来没？变过来有没呢？小妈都变套啥来？二十对你啊？小妈也明个喇叭。哦，明个喇叭行 ，Andy Andy 变你嘞？没那个来得的呀？是哦 ，Andy 得的呀？是没变没得的。没完了。哎，这里要去表哪里？但是这个人也太小了，算算呐。但是这，但是这，哎了。明个喇叭先，马先。哦，明个喇叭先，你的。明个喇叭先，马。OK， 明个喇叭先，你。阿叔，阿龙妹。阿龙妹，今天啥店铺？明个喇叭，阿龙妹今天啥店铺？现在平时过家把手里拿，然后什么样？应该乌拉当没有的吧？好的呢，嗯。对吧？对的。所以，平时我们那么在打，在打瓦多，在哈多，在马在布在打，那么在打，在打瓦多，在哈多，在马在布在打，那么在打，在打瓦多，在哈多，在马在布在打。Dhamma Dhambo Dhamma Dhulam Dhatta Dhamma Kano Dhamman Abhivadiya Bhadetan Abhivadiya Bhadetan Namo Bhadaya Dhejan Namo Bhadaya Dhejan Namo Bhadaya Dhejan Yeshimya Nana Shita Gondho Nanda Satcha Vala Nanda Tadavadu Biyan Khade Ninja Vasi Dota Khade Ninja Vasi Sinye Khade Ninja Vasi Hello Sinkhan Ichanja Vasi Aoyan Naishita Gondho Tawonji Nanda Satcha Vala Bebonda Nanda Tadavadu Biyan khate ninja basi, dota khate ninja basi, sinye khate ninja basi, nalong sishan ichan cha basi. Atayan na shita gondho, te wongji, nanda sacha wala, nanda nabya madu. Biyan khate ninja basi. Dota khate ninja basi, sinye khate ninja basi, nalong sehwan ichen cha basi. Yani jayao la cha gongdo, damame sui bangdu ni, yine mi ite ta rin shi cha gongdo. Nien e ma nien e bogo bangdu di le, biyan khate ninja basi, Dota khate ninja basi, sinye khate ninja basi, nalong sehwan ichen cha basi. Dadu, dadu, dadu. Dwamme Swimya Alome Mingala Bang Nih Bhesam Jabha Sishin, Se Ichan Ta Chin Goyi Chama Chin Tu Nih Bhesam Jabha Sishin. Okay, but I'm going to tell you about the name of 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 the name ทีนี้เบบ้างก็สามารถรับปฏิเดนที่สตูกก็สามารถเนาะเราไม่เสียขอบาลาเช่นขอบบาลาเช่นขอบบาลาเช่นอืมเรดิเช
ာမျက်နာ84နော်စာမျက်နာ84ပဋိသင်္ဍိစတုကပဋိသင်္ဍိ4မျိုးပေါ့နော်အဲ့တော့အရင်ဆုံးပဋိသင်္ဍိစတုကမှာဘာလဲပဋိသင်္ဍိဆိုတာကနေအရင်စလေ့လာရတာပေါ့နော်ပဋိသင်္ဍိဆိုတာဘာကိုပြောတယ်လဲပဋိသင်္ဍိစိတ်ဆိုတာဘာကိုပြောတယ်လဲပေါ့နော်အဲ့တော့ပဋိသင်္ဍိဆိုတာဟာတော့မိမိပြုခဲ့တဲ့ကံအားလျော်စွာထိုထိုဘုံဘဝမှာစိတ်စေတသိမ့်နဲ့ကမ္မဇယုတ်တွေအစအဦးဆုံးဖြစ်တာကိုပဋိသင်္ဍိလို့ဒီလိုပြောတာဖြစ်ပါတယ်เนาะအဲ့တော့ပဋိသင်္ဍိဆိုတာကထိုထိုဘုံဘဝ၌ဆိုတာဘုံဘဝပေါ့เนาะဘဝတစ်ခုမှာလူဘုံမှာပဲဖြစ်စေ၊နတ်ဘုံမှာပဲဖြစ်စေ၊ပယ်လေးဘုံမှာပဲဖြစ်စေပေါ့เนาะမြမဘုံမှာပဲဖြစ်စေအစရှိတဲ့ထိုထိုဘုံဘဝတွေမှာပဋိသင်္ဍိစိတ်စေတသိမ့်တွေနဲ့ကမ္မဇယုတ်တွေအစအဦးဆုံးဖြစ်တာကိုပဋိသင်္ဍိလို့ဒီလိုပြောတာဖြစ်ပါတယ်ပေါ့နော်။နောက်ပဋိသင်္ဍိဆိုတာကတော့ဘဝဟောင်းနဲ့ဘဝတစ်ကိုဆက်ဆက်ပြီးတတ်တဲ့သဘောတရားကိုလည်းပဋိသင်္ဍိလို့ဒီလိုပြောတာဖြစ်ပါတယ်။နော်ဘဝဟောင်းနဲ့ဘဝတစ်ကိုဆက်ဆက်ပြီးတတ်တဲ့သဘောကိုပဋိသင်္ဍိလို့ဒီလိုပြောတာဖြစ်ပါတယ်ပေါ့နော်။နောက်တနည်းကတော့ထိုထိုဘုံဘဝတွေမှာစိတ်စေတသိမ့်တွေနဲ့ကမ္မဇယုတ်တွေအစအဦးဆုံးဖြစ်တာကိုပဋိသင်္ဍိဒီလိုမျိုးပြောတာဖြစ်တယ်။ဒါဆိုရင်ပဋိသင်္ဍိလို့ပြောလိုက်ရင်နောက်တစ်ခုထပ်သိရတာကပဋိသင်္ဍိစိတ်ပေါ့နော်ပဋိသင်္ဍိစိတ်ပဋိသင်္ဍိစိတ်ဆိုတာဘာကိုပြောသလဲဆိုတော့အဲ့ဒီမှာ highlight လုပ်ထားရမှာကတော့ဘဝဟောင်းဖြတ်တွင်ဘဝဟောင်းနဲ့ဘဝအတွက်ကိုဆက်ဆက်ပြီးတဲ့စိတ်ကိုဘာစိတ်လို့ခေါ်ပါသလဲပဋိသင်္ဍိစိတ်လို့ခေါ်တာဖြစ်ပါတယ်ပေါ့နော်အဲ့တော့ပဋိသင်္ဍိစိတ်ဘဝဟောင်းဖြတ်တွင်ဘဝဟောင်းနဲ့ဘဝအတွက်ကိုဆက်ဆက်ပြီးတဲ့စိတ်ကိုပဋိသင်္ဍိစိတ်လို့ခေါ်တယ်ပဋိသင်္ဍိဆိုတာကတော့ထိုထိုဘုံဘွားမှာစိတ်စေတသိမ့်နဲ့ကမ္မဇယုတ်တွေအစအဦးဆုံးဖြစ်တာကိုပဋိသင်္ဍိလို့ပြောတာပဲဖြစ်ပါတယ်။ဒါတော့ထိုထိုဘုံဘွားမှာနော်စိတ်စေတသိမ့်နဲ့ကမ္မဇယုတ်တွေအစအဦးဆုံးဖြစ်တဲ့ပဋိသင်္ဍိဟာတဲ့ဘယ်နှမျိုးရှိတယ်လဲဆိုရင်၄မျိုးလေးစားနဲ့ပဋိသင်္ဍိနေနိုင်တယ်။အဲ့တော့32ဘုံမှာမိတင်းနေထိုင်ကြတဲ့ပုဂ္ဂိုလ်တတ္တဝါတိုင်းပုဂ္ဂိုလ်တတ္တဝါတိုင်းဟာနော်ပဋိသင်္ဍိ၄မျိုးတည်းကတစ်မျိုးမျိုးနဲ့ပဲဘာဖြစ်ကြမှာတော့ဆိုရင်ပဋိသင်္ဍိနေကြမှာဖြစ်ပါတယ်။နော်အဘယ်၄ဘုံသားတွေရဲ့ပဋိသင်္ဍိရှိမယ်။ကာမဘုံသားတွေရဲ့ပဋိကာမဒုက္ခတိဘုံသားတွေရဲ့ပဋိသင်္ဍိရှိမယ်။နောက်တစ်ခုကရူပအရူပဘုံသားတွေရဲ့ပဋိသင်္ဍိရှိမယ်။32ဘုံမှာမှီတင်းနေထိုင်ကြတာကာမရူပအရူပလို့ဆိုရဲဘုံ၃ပါးနဲ့ခွင့်ဒီဘုံ၃ပါးပဲရတယ်။အဲ့ဒီဘုံ၃ပါးမှာမှီတင်းနေထိုင်ကြတဲ့ပုဂ္ဂိုလ်တတ္တဝါတွေဟာဟောဒီပဋိသင်္ဍိ၄မျိုးတည်းကတစ်မျိုးမျိုးနဲ့ပဲဘာဖြစ်ကြမှာတော့ဆိုရင်ပဋိသင်္ဍိနေကြရမှာဖြစ်ပါတယ်။ဒါကြောင့်မလို့ပဋိသင်္ဍိဘယ်နှမျိုးရှိတယ်လဲဆိုရင်ပဋိသင်္ဍိ၄မျိုးရှိတယ်။ဘာတွေလဲဆိုတော့အဘယ်ပဋိသင်္ဍိရာတပါးကာမတုကတိပဋိသင်္ဍိရာ5ပါးရူပပဋိသင်္ဍိက6ပါးအာရူပပဋိသင်္ဍိ4ပါးဘာလိုက်ရင်ပဋိသင်္ဍိဘယ်နှပါးဖြစ်သွားရုံဆိုရင်အကျယ်အားဖြင့်20ပါးအကျယ်အားဖြင့်ဆိုရင်ပဋိသင်္ဍိဘယ်နှမျိုးရှိပါမလဲ4မျိုးရှိမယ်အကျယ်အားဖြင့်ဆိုရင်တော့ပဋိသင်္ဍိသည်20ပါးရှိတယ်အဲ့ဒီ20ပါးတည်းကတပါးပါးနဲ့ပဲထိုထိုဘုံဘဝတွေမှာပဋိသင်္ဍိနေကြရမှာပဲဖြစ်တယ်ဘဝမပြတ်သေးသမျှပေါ့နော်ဘဝမပြတ်သေးသမျှပဋိသင်္ဍိနေကြရအောင်မယ်ဆိုရင်ပဋိသင်္ဍိအကျယ်အားဖြင့်4မျိုးအကျယ်အားဖြင့်20ပါအဲ့ဒီ20ပါတွေကတပါးပါနဲ့ပဲပဋိသင်္ဍိနေကြရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီပဋိသင်္ဍိ၄မျိုးဆိုတာလေးကကြည့်ရပါမယ်နော်ရာမိတ်ဆွေများမေးတတ်ပါတယ်ပဋိသင်္ဍိဘယ်နှမျိုးရှိသလဲ၄မျိုးရှိတယ်ဘာတွေလဲရာမိတ်ဆွေများဘယ်ပဋိသင်္ဍိဘာပဋိသင်္ဍိ20ပါဟုတ်ပြီနော်အဲ့ဒါလေးရမေးတယ်အဲ့တော့နောက်တစ်ခုကတော့နောက်ကောင်းစဉ်တစ်ခုကတဘွား၌တူမြဲတရား၃ပါးဘွားတစ်ခုဖြစ်လာပြီဆိုရင်အဲ့ဒီဘွားတစ်ခုမှာတူချင်းတရား၃ပါးရှိတယ်အဲ့ဒါကတော့ဘာတွေတူတယ်လဲဆိုတော့တခုသောဘွားမှာပဋိသင်္ဍိစိတ်ရဲ့ဘဝင်စိတ်ရဲ့သုတိစိတ်တို့ဒီတခုတည်းသာဖြစ်၍တူညီကြသည်အဲ့တော့တူမြဲတရား၃ပါးကလည်းမေးပါတယ်နော်တူချင်းတရား၃ပါးကိုမေးတယ်တဘွားမှာတူမြဲတရားသုံးပါးကပဋိသင်္ဍိစိတ်ရဲ့ဘဝင်စိတ်ရဲ့သုတိစိတ်ရဲ့နော်ပဋိသင်္ဍိစိတ်လို့ပြောတယ်နော်ရာမေရှင်များစိတ်ဆိုတာလေးပါတယ်ပဋိသင်္ဍိစိတ်ဘဝင်စိတ်သုတိစိတ်ဒီတစ်ခုတည်းသာလေးရင်ဖြစ်ကြတူညီကြသည်အဲ့တော့ပဋိသင်္ဍိစိတ်ဘဝင်စိတ်သုတိစိတ်ဆိုတော့ပဋိသင်္ဍိစိတ်ဘယ်နှပါးရှိတယ်လို့သင်ခဲ့ဘူးပါလဲရှင်19ပါ19ပါဟုတ်တယ်နော်ပဋိသင်္ဍိစိတ်ဒီ19ပါရှိတယ်နော်ရာမေရှင်များနာဒနရာဘာဝေယျစ
အဲ့တော့ပဋိသင်္ဍေစိတ်ဆက်၉ပါးဆိုတာကပဋိသင်္ဍေအခါမှာနော်ဘယ်အခါမှာလုံးဝမင်းရှင်များရဲ့ပဋိသင်္ဍေပါမှာပဋိသင်္ဍေအခါမှာဘာကိစ္စကိုလောက်တာတော့ဆိုရင်ပဋိသင်္ဍေကိစ္စကိုလောက်တာဟုတ်ပြီနော်အဲ့ဒီအတွက်ကြောင့်ဘာစိတ်လို့နာမည်တက်တော့ပဋိသင်္ဍေစိတ်လို့နာမည်တက်တယ်နော်အဲ့ဒီပဋိသင်္ဍေစိတ်ဆက်၉ပါးပဲဒီစိတ်ဆက်၉ပါးပဲတို့မင်းရှင်များအတူတူပဲဒါပေမဲ့ဘယ်အခါဖြစ်သွားပြီးတော့မမေးဆွေများသဝိတိအခါဝိတိအခါတွေဘာကိစ္စကိုလောက်တယ်လဲရှင်မမေးဆွေများဘဝင်ကိစ္စကိုလို့မလို့ဘာလို့ခေါ်တယ်လဲဆိုရင်သူ့ကိုအဲ့ဒီပဋိသင်္ဍေစိတ်၆ပါးကိုပဲဘာစိတ်လို့ခေါ်ပါတယ်လဲရှင်ဘဝင်စိတ်ဘဝင်စိတ်ဒီလည်းပဋိသင်္ဍေစိတ်၆ပါးဆိုတော့ဘဝင်စိတ်၆ပါးပဲပေါ့နော်မမေးဆွေများဒီပဋိသင်္ဍေစိတ်၆ပါးကိုပဲဘယ်အခါမှတော့ဆိုရင်သုတိအခါမှဆိုရင်ဘာကိစ္စကိုလောက်ပါတယ်လဲရှင်သုတိကိစ္စကိုလောက်တဲ့အတွက်ကြောင့်အမလို့သူ့ကိုဘာလို့ခေါ်တယ်လဲစိတ်တည်စိတ်၆ပါးအဲ့တော့တဘောမှာဒုမြဲတရားသုံးပါးဆိုတာဟာတခြားမဟုတ်ဘူးပဋိသင်္ဍေစိတ်ဆက်၉ပါးကိုပဲဘာလို့ပြောတယ်လဲဆိုရင်ပဝိတိအခါမှာဘဝင်ကိစ္စကိုလုပ်ရင်ဘဝင်စိတ်လို့ဘဝင်စိတ်ဆိုတဲ့အမည်ကိုရတယ်သုတိအခါရောက်တော့အဋ္ဌိစိတ်ဆက်၉ပါးကပဲဘာကိစ္စကိုလုပ်တာရောဆိုရင်သုတိကိစ္စကိုလုပ်တဲ့အတွက်ကြောင့်မလို့သုတိစိတ်ဒီလည်း၁၉ပါးပဲဖြစ်ပါတယ်ဒါကြောင့်တဘောမှာဒုမြဲတရားသုံးပါးဆိုတာပဋိသင်္ဍေစိတ်ရဲ့ဘဝင်စိတ်ရဲ့သုတိစိတ်ရဲ့ဒါအတူတူသားလေးဖြစ်ကြတယ်အဲ့တော့ဘယ်လိုမျိုးတူတာလဲလို့ပြောတဲ့အခါကျရင်ဥပမာပေါ့နော်ဘလိုမျိုးတူတယ်လဲဆိုရင်ပဋိသင်္ဍေစိတ်နဲ့ဘဝင်စိတ်ကဥပမာဒွါမိတ်ဆွေတို့ဣမွန်တို့ရဲ့ပဋိသင်္ဍေစိတ်ကိုကြည့်ကြည့်ရအောင်ဟုတ်ပြီနော်ဒွါမိတ်ဆွေတို့ဣမွန်တို့ဒီလူကောင်းနေမဟုတ်ကြဘူးလားရှင်ဟုတ်ပါတယ်ဟုတ်ပါလူကောင်းနေအဲ့တော့ပဋိသင်္ဍေစိတ်အရင်ဆုံးပဋိသင်္ဍေစိတ်၁၉ပါးကိုပဲအရင်ဆုံးကြည့်ကြည့်ရအောင်ပါပဋိသင်္ဍေစိတ်၁၉ပါးဆိုတာဟာဘာစိတ်တွေတော့ဥပိ္ပခာဥပိ္ပခာတဏ္ဍိနာစိတ်ညာပါဟုတ်တယ်နော်ဒါမျိုးစိတ်ဟောဝိပ္ပစေရှင်ပါဘာဂုဝိပ္ပစေဘာဂုဝိပ္ပစေပါဘာတော့ဒီပါစိတ်က၉ပါးရှိတယ်ပါရှင်ဒါမိတ်ဆွေများအဲ့ဒါစုစုပေါင်းလိုက်တာပဋိသင်္ဍေစိတ်၁၉ပါးပေါ့အဲ့တော့ဥပိ္ပခာတန်ဖိရဏစိတ်က၂ပါး၂ပါးနော်ဥပိ္ပခာတန်ဖိရဏစိတ်ကလေးက၂ပါးဒါဆိုရင်ဟောဒီမဟာဝိပ္ပစိတ်၈ပါးထဲကိုကြည့်လိုက်ရင်ဒွါမိတ်ဆွေတို့ဥမ္မုံတို့လိုမျိုးလူကောင်းနေပေါ့နော်လူကောင်းနေဆိုရင်မဟာဝိပ္ပစိတ်၈ပါးထဲကတဘာပါးနဲ့ပဋိသင်္ဍေနေကြတာမဟုတ်ဘူးလားရှင်ဟုတ်တယ်ရောဒါဆိုရင်ဆိုကြပါစို့အဲ့ဒီမှာဝိပ္ပစိတ်၈ပါးတဲ့ကသောမနတာနော်တဟကုတ်အဲနော်ညာနာတံပယောပြီးသားရင်အသင်္ခာရိကပေါ့နော်အသင်္ခာရိကဆိုတော့ဒီမဟာဝိပ္ပစိတ်ကလေးနဲ့ပဋိသင်္ဍေနေတယ်ဆိုရင်ပဋိသင်္ဍေအခါမှာပဋိသင်္ဍေစိတ်ကမဟာဝိပ္ပစိတ်လို့ပြောရင်ဒီစိတ်ကလေးပဲသောမနတတဟကုံညာနာတံပယောအသင်္ခာရိကဆိုရဲမဟာဝိပ္ပစိတ်ကလေးပဲသူ့ရဲ့ဘဝင်စိတ်ဒီလဲပဝိတိအခါမှာဆိုလို့ရှိရင်เนาะဘယ်အခါယူလဲဒါမိတ်ဆွေများပဝိတိအခါမှာဆိုလို့ဘဝင်စိတ်ကလည်းဘာစိတ်ပဲတော့ဒါမိတ်ဆွေများသောမနတတဟကုံညာနာတံပယောအသင်္ခာရိကဆိုရဲမဟာဝိပ္ပစိတ်ပဲဖြစ်ပါတယ်သောမနတတဟကုံညာနာတံပယောအသင်္ခာရိကဆိုဒီမဟာဝိပ္ပစိတ်ပဲသုတိအခါကိုရောက်တဲ့အခါမှာနော်သုတိအခါမှာဆိုရင်သူ့ကိုဗာစိတ်လို့ခေါ်မလို့ဆိုတဲ့အခါကျရင်သုတိစိတ်ဟုတ်ပြီနော်သုတိစိတ်ဆိုပြီးတော့အဲ့တော့ပုဂ္ဂိုလ်တရားရဲ့ပဋိသင်္ဍေစိတ်သည်သောမနတတဟကုံညာနာတံမျိုးအတ္တခါရိကမဟာဝိပ္ပစိတ်ဖြစ်တယ်ဆိုရင်ထိုပုဂ္ဂိုလ်ဤဘဝင်စိတ်သည်လည်းဗာစိတ်ပဲလဲရှင်သောမနတတဟကုံညာနာတံမျိုးအတ္တခါရိကမဟာဝိပ္ပစိတ်ပဲဖြစ်တယ်ဘောဘောကိုဤသုတိစိတ်ဒီလဲဗာစိတ်ပါပဲလဲရှင်သောမနတတဟကုံညာနာတံမျိုးအတ္တခါရိကမဟာဝိပ္ပစိတ်ဖြစ်တယ်ဒါကြောင့်မလို့ဘဝတစ်ခုမှာပဋိသင်္ဍေစိတ်ရဲ့ဘဝင်စိတ်ရဲ့သုတိစိတ်ရဲ့ဟာအတူတူသားလျင်ဖြစ်တယ်လို့ဒီလိုပြောတာဖြစ်ပါတယ်အဲ့တော့တူတယ်ဆိုတာကနော်19 19 19တူတာကိုပြောချက်တာမဟုတ်ဘူးနော်ရာမေးဆွေများနားလဲလားအိမပြောချက်တာနားလဲပါသလားပဋိသင်္ဍေစိတ်၁၉ပါးမလို့ဘဝင်စိတ်၁၉သုတိစိတ်၁၉ကိုပြောချင်တာမဟုတ်ဘူးတရားကိုတူတယ်လို့ပြောချင်တာเนาะဟုတ်ပြီเนาะတရားကိုတူတယ်လို့ပြောချင်တာအကယ်၍တွားမိတ်ဆွေများအဘယ်လေးပုံသားတွေဆိုပါတော့အဘယ်ပုံသားတွေရဲ့ပဋိသင်္ဍေစိတ်เนาะအဘယ်လေးပုံသားတို့ရဲ့เนาะအဘယ်လေးပုံသားတို့ရဲ့ပဋိသင်္ဍေစိတ်ဒီဘာစိတ်ပါလဲရှင်တွားမိတ်ဆွေများအကုသလဝိပါသကလာနော်အကုသလဝိပဥပိ္ပခာတိရဏစိတ်ကဒီတစ်ပါးမို့လားရှင်ဒ
ဒါဆိုရင်အဲ့ဒီအပယ်လေးပုံသားရဲ့ပဋိသင်နေစိတ်ဒီအာကုသလဝိပတ်ဥပိ္ခာတန်တိရဏစိတ်ဆိုရင်အဲ့ဒီအပယ်လေးပုံသားရဲ့ဘုံဝင်စိတ်ဒီလည်းဘာပဲဖြစ်ပါမလဲရှင်မမေးရှင်များအာကုသလဝိပတ်ဥပိ္ခာတန်တိရဏစိတ်ပဲအဲ့ဒီအပယ်လေးပုံသားရဲ့သုတိစိတ်ဒီလည်းဘာပါပဲလဲရှင်မမေးရှင်များအာကုသလဝိပတ်ဥပိ္ခာတန်တိရဏစိတ်ပဲဖြစ်ပါဟုတ်ပြီနော်အဲ့တော့အတူတူပဲဆိုတာကအဲ့ဒါကိုပြောချင်တာတရားတူတာကိုပြောတာဟုတ်ပြီနော်ဒါဆိုရင်ဘဝတစ်ခုမှာတူမြဲတရားသုံးပါရှိတယ်တူချင်းတရားသုံးပါရှိတယ်ဒါဟာပဋိသင်္နေစေရဘဝင်စေရသုတိစေရတခုတည်းသာလည်းရင်ဖြစ်ကြတယ်တရားတခုတည်းသာလည်းရင်ဖြစ်ကြတယ်လို့ပြောချင်တာဟုတ်ပြီเนาะဒါလေးကိုနားလည်ပါသလားအဲ့တော့တူမြဲတရားသုံးပါးမှာတူချင်းတရားသည်တူမြဲတရားသုံးပါးမှာတူချင်းငါးဖြာဆိုတာရှိပါတယ်ဓမ္မမိတ်ဆွေများတူချင်းဘယ်နှဖြာရှိတယ်လို့ပြောပါသလဲရှင်တူချင်းငါးဖြာပါသည်เนาะအဲ့တော့အဲ့ဒီတူချင်းငါးဖြာဆိုတာဘာကိုပြောတာတော့ဆိုရင်အဲ့တော့ဥပမာဆိုကြပါစို့အပယ်လေးပုံသားကိုဆိုကြပါစို့ပေါ့နော်အပယ်လေးပုံသားအပယ်လေးပုံသားရဲ့ပဋိသင်္နေစိတ်သည်အပယ်ပုံသားတို့ရဲ့ပဋိသင်္နေစိတ်သည်ဘာစိတ်လို့ပြောပါတလဲအာကုသလဝိပက်ဥပိ္ခာတန်တိရဏအဲ့တော့အာကုသလဝိပက်ဥပိ္ခာတန်တိရဏစိတ်တပါးလို့ပြောရင်ဘယ်ပုံမှာပဋိသင်္နေနေတာလဲရှင်ဘုံအားဖြင့်သည်ဘာပုံပါပဲပုံပါလဲရှင်အဲ့ဒါပုံပါရှင်မင်းရှင်ပြဟုတ်ပြီเนาะအဲ့တော့ဒီပဋိသင်္နေဘဝင်သုတိစိတ်သုံးပါးဟာပဋိသင်္နေစိတ်ဟာအပေပုံပါဖြစ်တယ်ဆိုရင်ဘဝင်စိတ်ဒီလည်းပဲပုံပါပဲဖြစ်မှာလဲဓမ္မမင်းရှင်ပြဒါဟာဘုံအားဖြင့်ဆိုလို့ရှိရင်သူဟာအပေပုံသားအပေပဋိသင်္နေလို့ပြောရင်เนาะဘဝင်စိတ်ဒီလည်းပဲပုံပါပဲဘဝင်ဖြစ်မှာလဲဓမ္မမင်းရှင်များအပေပုံပါပဲဘဝင်ဖြစ်တာပဲသုတိစိတ်ဒီလည်းပဲပုံပါပဲလဲရှင်ဓမ္မမင်းရှင်များအပေပုံပါပဲဖြစ်တယ်ပါရှင်ဟုတ်တယ်เนาะအဲ့ဒါကိုဘာလို့တူတယ်လို့ပြောတယ်လဲဆိုရင်ဘုံအားဖြင့်တူတယ်လို့ဒီလိုပြောတာဖြစ်ပါတယ်ဟုတ်ပြီเนาะပဋိသင်္နေစိတ်ဟာအပေပုံသားအပေပုံပါဖြစ်တယ်ဆိုရင်ဘဝင်စိတ်နဲ့သုတိစိတ်ဒီလည်းပဲပုံပါပဲတော့အပေပုံပါပဲပုံပါပဲဖြစ်ပါဟုတ်ပါဓမ္မမင်းရှင်များရဲ့ပဋိသင်္နေစိတ်ဟာမဟာဝိပတ်စိတ်ဓမ္မမိတ်ဆွေများဘယ်ပုံသားပါလဲရှင်ဘုံသားဘုံသားအဲ့တော့ဓမ္မမိတ်ဆွေများမှာဖြစ်တဲ့ဘဝင်စိတ်ဟာလည်းဘယ်ပုံမှာပဲဖြစ်မှာလဲလူပုံမှာပဲဖြစ်ပါမယ်ဟုတ်ပြီနော်ဓမ္မမိတ်ဆွေများမှာဖြစ်တဲ့သုတိစိတ်ဒီလည်းဘယ်ပုံမှာပဲဖြစ်မှာတော့လူပုံမှာပဲဖြစ်ပါမယ်ဒါဆိုရင်ပဋိသင်္နေဘဝင်သုတိစိတ်ဆိုတာဟာဘုံအားဖြင့်လည်းပါပဲလဲရှင်အတူတူပဲဖြစ်တယ်မဟုတ်ဘူးလားရှင်ဟုတ်ပြီနော်ဘုံအားဖြင့်လည်းတူတယ်နောက်တစ်ခုဟာကြတော့ဘာအားဖြင့်တူသေးတော့ဆိုတဲ့အခါကျရင်ဇာအားဖြင့်လည်းတူတယ်ပေါ့နော်ဇာအားဖြင့်တူတယ်ဆိုတော့ဟောဒီအာကုသလဝိပတ်ဥပိ္ခာတန်တိရဏစိတ်ဆိုတာဘာစိတ်ပါလဲရှင်ဓမ္မမိတ်ဆွေများဝိပတ်စိတ်မဟုတ်ဘူးလားဝိပတ်စိတ်ဟုတ်ပါလေစိတ်မျိုးစားပါလဲရှင်ဓမ္မမိတ်ဆွေများဝိပတ်စိတ်အမျိုးအစားဖြစ်တယ်ဟုတ်တယ်နော်အဲ့တော့ပဋိသင်္နေစိတ်ဟာဝိပတ်စိတ်ဖြစ်တယ်ဆိုရင်ဘဝင်စိတ်ဒီလည်းဘာစိတ်ပဲလဲဝိပတ်စိတ်ပဲပေါ့ဟုတ်တယ်နော်သုတိစိတ်ဒီလည်းဘာစိတ်ပဲလဲရှင်ဝိပ္ပစိတ်ပဲပေါ့ဒီတရားတခုတည်းကိုပဲပြောနေတာတော့အဲ့တော့ပဋိသင်္နေစိတ်ဟာအာကုသလဝိပ္ပဘုံဝင်စိတ်တွေလည်းအာကုသလဝိပ္ပပဲဟုတ်တယ်ဟုတ်သုတိစိတ်တွေလည်းအာကုသလဝိပ္ပပဲဖြစ်ပါတယ်ဒါကြောင့်မလို့ဝိပါကလို့ဆိုတော့ဝိပ္ပအမျိုးအစားအားဖြင့်เนาะဝိပ္ပလို့ပြောတော့ဇာတိလို့ပြောတာပေါ့နော်ဇာတိပေတာဆိုတော့ဇက်အမျိုးအစားအားဖြင့်လည်းတူတူပဲဖြစ်တယ်ဇာတိပေတာပေါ့နော်ဇက်အားဖြင့်လည်းဘာဖြစ်လို့ရာမိတ်ဆွေများတူပါတယ်ရာမိတ်ဆွေများဝိပ္ပစိတ်အမျိုးအစားဆိုတော့ပဋိသင်္နေရာလည်းဝိပ္ပဘဝင်ကလည်းဝိပ္ပသုတိကလည်းဝိပ္ပဆိုတော့ဇက်အားဖြင့်လည်းအတူတူပဲဖြစ်တယ်နောက်တစ်ခုအကြတော့ရာမိတ်ဆွေများဝိပ္ပစိတ်ပေါ့အခုဒီမှာဆိုကြပါစို့အာကုသလဝိပ္ပဥပိ္ခာတန်တိရဏစိတ်ကလေးစိတ်ကဘာစိတ်ကိုယူပါသလဲရာမိတ်ဆွေများပဋိသင်္နေစိတ်ကလေးเนาะပဋိသင်္နေစိတ်ကလေးဟာเนาะအာကုသလဝိပ္ပဥပိ္ခာတန်တိရဏစိတ်လို့ဒီလိုယူရဲဆိုရင်အဲ့ဒီအာကုသလဝိပ္ပဥပိ္ခာတန်တိရဏစိတ်ကလေးမှာရှင်ဘက်စေတသိက်ဘယ်နှပါးရှိသလဲရာမိတ်ဆွေများရှင်ဘက်စေတသိက်ဘယ်နှပါးရှိပါသလဲတဘာစိတ်တာတာရဏစေတသိက်9ပါးရဲ့ပြီးတော့အကိန်းစေတသိက်တွေထဲကဒီကဲဝိဇာရအဒီမောခဒီမောခပီတိသန္ဒဝိရိယရှင်လားတော့မိတ်ဆွေများဝိရိယရှင်လားတွေးတန်တော့တွေးတန်တော့မရှင်ပါနော်ဝိရိယဒီတွေးတန်တော့တဲ့အကျင့်မှတ်ဆိုမနောတဲ့ဥပိ္ပခာတန်ဒီရဏစိတ်ကလေးလေးဥပိ္ပခာတန်ဒီရဏစိတ်ကလေးမှာဘာတွေရှင်လားဝိရိယရှင်မယ်ဝိဇာရရှင်မယ်ဆယ်ပါးရှင်လားဟုတ်လားဟုတ်ပါရဲ့ဝိဇာရရဲ့အတိမောက္ခရှင်တယ်မို့လားဓမ္မမိတ်ဆွေများအတိမောက္ခ
တွေးတန်တော့တဲ့အကျင့်မဲ့ဆိုတော့တွေးတန်တော့တဲ့ဝိရိယရှင်လားရမေးစင်များမရှင်ဘူးဟုတ်လားဟုတ်ပြီနော်ဝိရိယမရှင်ဘူးဒါတို့ကပီတိလည်းမရှင်ဘူးဥပိ္ခာမဟုတ်လို့နာစန္ဒလည်းမရှင်ဘူးနော်ရမေးစင်များမရှင်တဲ့စေတဲ့ဒိဋ္ဌိကပါရှိတယ်ရှင်ဆယ်ပါးပဲရှင်လေဆယ်ပါးပဲနော်ဝိဒ္ဓရဲ့ဝိဇာရရဲ့အတိမောက္ခရဲ့နော်ဒီမှာဟုတ်ရှင်မဲ့စေတသိက်၃မှ၃၀ပါးရှိတယ်ပေါ့နော်ဒါဆိုရင်ပဋိသင်္ဍေစိတ်ဒီဥပိ္ခာနော်အာဟုဇလဝိဘဥပိ္ခာတဏိရဏစိတ်ကလေးမှာရှင်ဖက်စေတသိက်၃၀ပါးရှိတယ်ဆိုရင်ဘဝင်စိတ်ဟာလည်းဒီစိတ်လို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့ရှင်ဖက်စေတသိက်ပါဘယ်နှပါးပဲရှိမှာလဲရှင်ရောမိတ်ဆွေများ၃၀ပါးပဲရှိမှာပေါ့ပဋိသင်္ဍေပါပြန်ဟုတ်တယ်နော်ပဋိသင်္ဍေစိတ်ဒီပဋိသင်္ဍေစိတ်ဒီပဋိသင်္ဍေစိတ်ဒီစေတသိက်၃၀ပါးနဲ့ရှင်နေဟိဆိုရင်ဘဝင်စိတ်ကလည်းဒီစိတ်လို့ပြောတော့စေတသိက်ပဲနှပါးနဲ့ပဲရှင်ရပါမလဲရှင်မမေးဆွေများ၃၀ပါးနဲ့ပဲရှင်မှာပေါ့သုတိစိတ်ဟာလည်းဒီစိတ်လို့ပဲပြောတာဖြစ်တဲ့အတွက်ကြောင့်မလို့ရှင်ဘောရှင်မဲ့စေတသိက်ဒီဘယ်နှပါးပဲရှိကြမလဲရှင်ရှင်ဖက်စေတသိက်၃၀ပါးစီပဲရှိကြမှာမဟုတ်ဘူးလားရမေးဆွေများရှင်ဖက်စေတသိက်ဒီဘယ်နှပါးပါလဲရှင်၃၀ပါးဘဝင်စိတ်မှာလည်းရှင်ဘောရှင်ဖက်စေတသိက်ဘယ်နှပါးပဲရှိမလဲ၃၀ပါးပဲရှိမယ်သုတိစိတ်မှာလည်းရှင်ဖက်စေတသိက်ဒီဘယ်နှပါးပဲရှိမှာလဲရှင်၃၀ပါးပဲရှိမယ်ဆိုတော့ပဋိသင်္ဍေစိတ်ဘဝင်စိတ်သုတိစိတ်ဆိုတာဟာတံပြုဒ္ဓဓမ္မလို့ဆိုတော့ရှင်ဖက်အားဖြင့်လည်းအတူတူပဲမဟုတ်ဘူးလားရှင်ရမိတ်ဆွေများရဲ့ရှင်ဖက်အားဖြင့်ပါဖြစ်တာတော့တူတယ်မဟုတ်ဘူးလားရှင်ဘောရှင်ဖက်အားဖြင့်လည်းတူကြရတယ်ဒါတံပြုဒ္ဓဓမ္မတူတယ်လို့ဒီလိုပြောတာဖြစ်ပါတယ်အဲ့တော့ဘုံအားဖြင့်လည်းအတူတူပဲဝိပတ်လို့ဆိုတော့ဇာမျိုးစားအားဖြင့်လည်းအတူတူပဲတံပြုဒ္ဓဓမ္မလို့ဆိုတော့ရှင်ဖက်အားဖြင့်လည်းအတူတူပဲနောက်တစ်ခုကဓမ္မမိတ်ဆွေများသင်္ခါရအားဖြင့်တူတယ်အဲ့တော့ဒီမှာတော့ဥပမာဥပမာအာဟုတလဝိပတ်နဲ့ပြောထားတာဆိုတဲ့အခါကျတော့အာဟုတလဝိပ္ပဥပိ္ခာတန္တိရဏဆိုတာဟာအာဟိတ်စိတ်ထဲမှာပါတာမဟုတ်လားရှင်ဒီမှာမိတ်ဆွေများဟုတ်တယ်လားအာဟိတ်စိတ်ထဲမှာပါအာဟိတ်စိတ်ထဲမှာပါတာဖြစ်တဲ့အတွက်ကြောင့်မလို့ပဋိသင်္ဍေစိတ်ဟာအာဟိတ်အမျိုးအစားဖြစ်တယ်ဆိုရင်เนาะအာဟိတ်အမျိုးအစားဖြစ်တယ်ဆိုရင်ဘဝင်နဲ့เนาะသုတိတည်လဲဘာပဲဖြစ်မှာလဲရှင်ဒီမှာမိတ်ဆွေများရဲ့သုတိဟာလည်းပဲအာဟိတ်အမျိုးအစားပဲဖြစ်တာပေါ့เนาะအဲ့တော့ဟိတ်လို့ဆိုတော့နော်ရှင်ဖက်ဟိတ်ကိုကြည်လိုက်တဲ့အခါမှာလည်းရှင်ဖက်ဟိတ်ဒီမှာမရှိဘူးဆိုရင်ပဋိသင်္ဍေစိတ်ဟာရှင်ဘောရှင်ဖက်ဟိတ်မရှိဘူးဆိုရင်ဘဝင်စိတ်နဲ့သုတိစိတ်ကလည်းရှင်ဘောရှင်ဖက်လို့ဆိုတဲ့အာဟိတ်စိတ်အာဟိတ်စိတ်အမျိုးအစားပဲဖြစ်ရတာပေါ့နော်အဲ့တော့ဒီမှာကျတော့ရှင်ဖက်ဟိတ်ရှိတယ်မရှိဘူးဆိုတာဒီမှာမသိတာဘူးပေါ့နော်အကယ်၍ဒရမိတ်ဆွေများဒီမှာကြည့်ကြည့်မယ်ပေါ့နော်ဒီလူဘုံမှာပဋိသင်္ဍေနေတယ်ဆိုတော့ဒရမိတ်ဆွေတို့ဣမွန်တို့ရဲ့ပဋိသင်္ဍေစိတ်ဒီဘယ်ဘုံမှာဖြစ်တော့လူဘုံမှာဖြစ်တယ်ဆိုရင်ဘုံအားဖြင့်လည်းအာပဋိသင်္ဍေဘုံဝင်သုတိစိတ်ဒီအားလုံးဟာဘုံအားဖြင့်လည်းအတူတူပဲဇာတိပေဒါအားဖြင့်လည်းအတူတူပဲအားလုံးဟာဝိပဿနာတွေမျိုးစားဖြစ်တယ်မဟာဝိပဿမဟာဝိပဿဆိုရယ်ဝိပဿမျိုးစားတွေဖြစ်ကြတယ်နောက်တစ်ခုကကြတော့ဟောဒီမဟာဝိပဿစိတ်ကလေးမှာနော်မဟာဝိပဿစိတ်ရှစ်ပါးမှာဓမ္မမိတ်ဆွေများရှင်ဖက်စေတသိက်ဒီ33ပါးရှိတယ်ပေါ့နော်ရှင်မဆေရှင်မရှင်မစေတသိက်33ပါးရှိတယ်ဆိုသုတိစိတ်မှာလည်းရှင်ဖက်စေတသိက်ဒီဘယ်နှပါးပဲရှိမှာပါလဲရှင်ဓမ္မမိတ်33ပါးပဲရှိမှာပဲဟုတ်ပြီနော်သုတိစိတ်ဘဝင်စိတ်ဒီအားလုံးပါလေရှင်ဘောရှင်ဖက်စေတသိက်ဒီဘယ်နှပါးပဲရှိကြမှာတော့ဆိုရင်33ပါးစီပဲရှိကြမှာဖြစ်တဲ့အတွက်ကြောင့်မလို့ရှင်ဖက်ဆိုတဲ့သံပြုဒ္ဓဓမ္မကလည်းအတူတူပဲဖြစ်ပါတယ်နောက်တစ်ခုကရမိတ်ဆွေများဟောဒီမဟာဝိပဿစိတ်မှာသင်္ခါရအားဖြင့်ရမိတ်ဆွေများဒီဘာသင်္ခါရကိုယူထားပါသလဲအသင်္ခါရလို့ယူထားရမဟုတ်လားအဲ့တော့ပဋိသင်္ဍေစိတ်ကအသင်္ခါရိကဖြစ်တယ်ဆိုရင်ဘဝင်စိတ်နဲ့သုတိစိတ်ဒီလည်းဘာသင်္ခါရိကပဲဖြစ်နေမှာပါလေရှင်အသင်္ခါရိကပဲဖြစ်နေမှာပေါ့ပဋိသင်္ဍေစိတ်ကအသင်္ခါရိကဖြစ်ပြီးတော့ဘဝင်စိတ်သုတိစိတ်ကြတော့မှတသင်္ခါရိကဖြစ်လို့ရလားဆိုရင်ဖြစ်လို့မရဘူးပါဒါကြောင့်မလို့ပဋိသင်္ဍေစိတ်ဒီအသင်္ခါရဆိုရင်ဘဝင်သုတိဟာလည်းအသင်္ခါရပဲပဋိသင်္ဍေစိတ်ဟာတသင်္ခါရိကဖြစ်တယ်ဆိုရင်ဘဝင်နဲ့သုတိဟာလည်းသာသင်္ခါရိကပဲဖြစ်ပါတယ်အဲ့တော့သင်္ခါရမျိုးစားလည်းအတူတူပဲဖြစ်ပါတယ်အဲ့ဒါကိုရမေးရှင်များတိုက်တွန်းနှိုးဆောင်မှုလို့ဆိုရဲသင်္ခါရအဖြစ်လည်းအတူတူပဲဒီလိုမျိုးပြောတာသင်္ခါရအဖြစ်လည်းဒါဟာတူတယ်လို့ဒီလိုပြောတာပေါ့နော်ဒါဆိုရင်ဒီမှာကလည်းတကယ်တော့သင်္ခါရအသင်္ခါရိကအတ္တသင်္ခါရိကမဟုတ်ဘူးဆိုရင်ဒါဟာသင်္ခါရအဖြစ်လည်းတူတယ်ဖြစ်ပါတယ်နော်ဒါဆိုသင်္ခါရဝိမုတ်တွေပေါ့နော်သင်္ခါရအဖြစ်လည်းတူတယ်နောက်တစ်ခုကနောက်ဆုံးတစ်ခုကကြတော့ဘာလို့ပြောတယ်လဲဆိုရင်အာရမဏလို့ဆိုရဲအာယုံအားဖြင့်လည်းအတူတူပဲဟုတ်တယ်အာယုံအားဖြင့်တူတယ်ဒီမိတ်ဆွေများပဋိသင်္ဍေစိတ်ဒီဘာကိုအာယုံပြုတယ်လဲဆိုတော့ဘဝအဟာမရဏဒါနဇောကယူပေးအပ်တော့ကံကံမနမိတ်ကတိနမိတ်ဆိုရဲသုံးပါးထဲကတစ်ပါးပါးကိုအာယုံပြုတာမဟုတ်ဘူးလားရှင်ဒီမိတ်ဆွေများအဲ့တော့ပဋိသင်္ဍေစိတ်ဟာကံကံမနမိတ်ကတိနမိတ်သုံးပါးထဲကတစ်ပါးပါးကိုအာယုံပြုတယ်ဟေးဆိုရင်လေဥပမာဆိုကြပါစို့ပဋိသင်္ဍေစိတ်က
干过阿勇就来收银。好比那不地带那些个，骨头干过阿勇就来收银。彭先生呢，说的这地来把个外阿勇比阿么？骨头皮多干过大人银，阿勇比阿勇比阿妈爹爹。白地带那些个，骨头干的那么一个阿勇就来收银。彭先生呢，说的这下嘞，骨头干的那么一个外阿勇比阿妈爹爹。把张龙说白地带那些呢，彭先生说的这些阿勇阿片嘞，阿都都外路表达阿片的多少么？那张龙白地带那些彭先生说的这些都的阿勇阿片嘞，阿都都外路。哎咯，白地带那彭先生说的这些都阿哈，这不阿对杜青的阿都嘛呗，杜梅的阿都嘛呗。哎，你杜梅的阿都嘛的，杜青阿片嘞，杜家嘞，巴林嘞，杜家的嘞。彭阿片嘞，嘟嘟呗；咱阿片嘞，嘟嘟呗；新派单票咋着嘛？阿片嘞，嘟嘟呗；邓卡拉阿片嘞，嘟嘟呗；阿勇阿片嘞，嘟嘟呗。所以，杜青、杜梅这些东吧，杜青本来票都表白的嘞，所以杜青阿票都一路没表达出来，谁软妹什么呀？啊，所以他们俩软妹什么呀？那玩意，哎，那里哈，少天嘛，表达啥事呢？少天嘛，都路表达的嘞，是咯。那这不嘛，对面的呀，都嘛出来哈。白天在内生，暑天在地下；白天生在暑天在地下，都固定在里面撇家呀的。啊，你路撇家的卡嘛，五百嘛阿片，六千美米的包裹哈。那六千美米的包裹也白天在内生呀，哎，古德拉五百五百卡在里面拿生撇的收银。喏，都也不会生地嘞，不提点你给啥的嘞，看嘛都哈，喏不提点你生路标比了，不会地也看嘛，所以把给啥有偏嘛咯，不会给啥的嘞，看嘛，第三地边你把生路标到嘛嘞，不会生路标拉偏吧嘞，土地也看走路线喏，把给啥的路咯，土地给啥的嘞，对账么路，哎你生狗呗，土地生路标拉偏吧嘞，大账么路嘞，这不阿妈嘞，不提点你不会土地给啥的地哈，阿米乖家到嘞呗，这米乌地大生意偏差嘞，给啥阿里要说，楼上嘞给啥宝马来比哦。把片多少龙出来看一下？哎，你的乖多少呗？七八的这地方没什么，要把我们拉伸。要把这先嘛？阿尊，哪里去啊？啊，有的伢呢，的伢的是家的帮大的对吧？喏，啊，给有的在大西的，阿的呢在帮过爷的，这边呢我讲过了，有不的在你这边哩，不的在你给啥大么个？那不问给啥呢？手机给啥的吧？楼上咋地的？哎，罗不地带的个，这边呢，我刚刚来啰嗦了，又不地带的撇带收银，阿天家在帮拿路的，又不地带的收银，都是嘛？又不问，又手机是啥事的？又嘛来哩？这个罗微信是啥事的？又微信是啥事的？那软没什么，哎，罗又微信是哪个？地差比大吧，喏，有个里的苦啊，可能我们那些在西龙属于，小款那些在西的，但是白村嘛对吧？啥比照片的来说，有个里也五百西没，零下过七七年的，比人那种白的七里啊，可能我们七里啊臭大，啥啥里啊都给到有问题呗，他们哎有问题啊，给到南问题呢，最起码有问题啊，没来拿不，喏，然后有的啊的嘛嘞。巴西龙，所以不会弄手机多是吧？不会的，看嘛，手机现在又不会录表了吧？手机一看，手机现在阿天在在边马基的，又手机被撇白了。那说阿天在在包裹里嘛嘞，这边呢我刚刚来又不的在那所以，除包裹了嘛，不会的一看的又不会，然后手机一看的又手机手机老的流失吧？哎，老的马卡的给到巴黎边在买太阳么东西？这不我嘛对面的阿都嘛的阿巴黎边买太阳老那边，巴黎来先玩没什么。不地带你谁也不问谁，不问谁也不要啦。然后中间的阿阿片，中间的阿阿片里啊，的确里点在他的所以老老味。那不地带你不问谁的谁都马路啊，中间阿片的容易加巴的，巴的来先玩没什么。不阿片来煮的，那阿片来煮的，不阿片来煮的，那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 不米阿片就包出来，拍他的所以老老比那软没什么。那不地带那些干干嘛不地带那撇的，所以不会那手的下来干嘛不会干嘛手的呗。然后说了，现在的话不地带那些干鲁邦谁鲁邦鲁邦嘛，所以不会那手的下来鲁邦嘛呗。不地带那些干别嘛邦嘛，所以不会那手的下来别嘛邦嘛呗。鲁表钱呐，喏。那咋地别家阿片就包？不地带那些的巴扎的巴塞巴嘞，先软没什么，五百塞。哦对，那尾巴路标那片的对讲是阿片水阿片个大字，阿片的，骨头是没阿骨头是没，骨头阿片来讲阿骨头阿片来讲，我们好早的第二个巴路口的来，所以阿片个大路口的吧，喏，哎，就是说
ပရိသတ်နဲ့ဆေးရအပြကတာဆက်ဖြစ်တယ်ဆိုရင်ဘဝင်းနဲ့သုတိစီလည်းဗာဇက်ပဲလဲရှင်ရမေရှင်များအပြကတာဆက်ပဲဖြစ်အာဇာတိပေတာအဖြစ်တူပေါ့နောက်တံပြေဥဒ္ဓဓမ္မအဖြစ်တူပုံဟာပရိသတ်နဲ့ဆိတ်သည်အကယ်၍ညာမဟာဝိဘညာနာတံပြေဥစိတ်ဖြစ်တယ်ဆိုရင်စေတသိက်ဘဏ္ဍပါနဲ့ရှင်ပါတယ်33ပါနဲ့ရှင်ကဲပရိသတ်နဲ့ဆိတ်ကစေတသိက်33ပါရှင်နေဆိုရင်ဘဝင်းနဲ့သုတိဟာလည်းစေတသိက်ဘဏ္ဍပါနဲ့ပဲရှင်ကြပါဘာနဲ့ပဲရှင်ပါမယ်ဒါဟာတံပြေဥဒ္ဓဓမ္မလို့ပြောတာဖြစ်တယ်နောက်သင်္ခါရအဖြစ်တူပုံကပရိသတ်နဲ့ဆိတ်ကအတ္တာရိကစိတ်ဖြစ်တယ်ဆိုရင်ဘဝင်းနဲ့သုတိစိတ်ကလည်းဘာပဲဖြစ်ပါမလဲအတ္တာရိကပဲဖြစ်မှာဖြစ်တယ်ဟာဘယ်တော့အဲ့ဒါဟာသင်္ခါရအဖြစ်ပုံပဲဖြစ်ပါတယ်เนาะနောက်အာယုံအားဖြင့်တူပုံအာယုံအားဖြင့်တူတာပဋိသင်္နေစိတ်ကကံကိုအာယုံပြုတယ်ဆိုရင်ဘဝင်နဲ့သုတိဟာလည်းကံကိုပဲအာယုံပြုတာဖြစ်တယ်ပဋိသင်္နေစိတ်ကကမ္မနိမိတ်ကိုအာယုံပြုတယ်ဆိုရင်ဘဝင်နဲ့သုတိဟာလည်းကမ္မနိမိတ်ကိုပဲအာယုံပြုတာဖြစ်တယ်ဟုတ်ပြီเนาะအဲ့တော့အဲ့ဒါဟာအာယုံအားဖြင့်တူပုံလို့ပြောတာဖြစ်ပါတယ်အဲ့တော့တူချင်းတရား၅ပါအဲ့တော့ဒီမှာရမင်းစိတ်များကဇမိပွဲအတွက်ချက်မှတ်ထားရမှာဒီအဓိကကပဋိသင်္နေ၄မျိုးဆိုတာကိုမေ့တတ်တယ်တူမြဲတရား၃ပါးမေ့တတ်တယ်ချင်းငါးဖြာဆိုတာဒီငါးချက်ကလေးကိုမေးတတ်ပါတယ်เนาะဒါမိတ်ဆွေများဇန်နာလေးတွေကတော့ဖတ်ထားတယ်ဆိုရင်လောလောပြီးဖြစ်ပါတယ်နောက်ဇာမျက်နှာ85မှာလူစင်မမီတဲ့သူ10ဦးပေါ့เนาะအဲ့တော့လူပုံမှာပဲဘာပုဂ္ဂိုလ်တွေတော့ဒါမိတ်ဆွေများသူကတိအာဟိတ်ပုဂ္ဂိုလ်လူပုံမှာနေတော့သူကတိပုံလားဒုက္ကတိပုံလားသူကတိပုံဒါပေမဲ့အဲ့ဒီမှာလေသူကတိအာဟိပုဂ္ဂိုလ်ရဲ့ပဋိသင်္နေစိတ်ကိုအပေါ်လေးမှာတို့ထားမယ်။သူကတိအာဟိပုဂ္ဂိုလ်ရဲ့ပဋိသင်္နေစိတ်ကဘာစိတ်လဲ။ဒါမိတ်ဆွေများရဲ့အာဟိကုသလာဝိပက်ဥစ္စာသတိရတနာနဲ့ပြန်စပ်တာ။အာဟိကုသလာဝိပက်ဥပိ္ခာသန္တိရဏစိတ်တပါးနဲ့နေတာမဟုတ်ဘူးလားရှင်။အဲဆိုရင်အဲ့ဒါဟာအာဟိစိတ်ကြီးမို့လား။ဒါမိတ်ဆွေများရဲ့ဟုတ်တယ်လားရှင်အာဟိစိတ်ဒါကြောင့်မလို့အာဟိကုသလဝိပတ်ဥပိ္ခာတန်လီရဏစိတ်ဆိုတာအာဟိစိတ်ထဲမှာပါတဲ့အတွက်ကြောင့်မလို့ဒီပဋိတန်တွေကိုဘာပဋိတန်တွေလို့ခေါ်တယ်လဲဆိုရင်အာဟိပဋိတန်တွေလို့ဒီလိုပြောတာဖြစ်ပါတယ်ဟုတ်ပြီနော်အာဟိပဋိတန်တွေအဲ့တော့လူပုံတော့လူပုံပဲဒါပေမဲ့လူပုံမှာမှာအာဟိပဋိတန်တွေနဲ့နေရတာဒါဆိုရင်ဘယ်ပုံမှာပဋိတန်တွေနေတာတော့ဆိုရင်ဒါဒီလူပုံမှာနော်လူပုံမှာပဲလူစင်မမိတဲ့သူဖြစ်နေပဋိတန်တွေအဲ့တော့လူပုံဆိုတော့ဘာသာဘာပုံသားတော့ဆိုရင်ကောင်းတဲ့လားရောက်ရပုံဖြစ်တဲ့ကြောင်လို့သူကတိပုံသားဒါပေမဲ့ပဋိသင်နေရာဘာဖြစ်နေတယ်လဲဒီမိတ်ဆွေများအာဟိပဋိသင်နေဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီပုဂ္ဂိုလ်ကိုဘာပုဂ္ဂိုလ်လို့ခေါ်တယ်လဲဆိုရင်သူကတိအာဟိပုဂ္ဂိုလ်လို့ဒီလိုခေါ်တာဖြစ်ပါတယ်ဟုတ်ပြီနော်သူကတိအာဟိပုဂ္ဂိုလ်ဒီလိုခေါ်တာဒါဆိုရင်သူကတိအာဟိပုဂ္ဂိုလ်ဖြစ်တော့နော်ဒီဇီစိတ်နဲ့ပဋိသင်နေနေတဲ့လူစင်မမီတဲ့သူဆိုတာဘာတွေတော့ဆိုရင်ပထမဦးဆုံးနံပါတ်1ဒီဇေဇာအန္တပဋိသင်တွေအဖြစ်ကန်းသူသကုပ္ပတာရာချို့လာတဲ့သူပေါ့နော်ပဋိသင်္တေအားဖြင့်ကဲသူဆိုတာကမွေးလာကလေးကိုကနော်သကုပ္ပတာရာရောဘိုက်ထဲမှာတဲ့ကိုကသကုပ္ပတာရာရောဖြစ်ရမယ့်အချိန်မှာမဖြစ်တာပေါ့နော်ဖြစ်တင်ဖြစ်ထိုက်တဲ့အချိန်မှာသကုပ္ပတာရာရောမဖြစ်တာချို့တဲ့သွားတာကိုပြောချင်တာဖြစ်ပါတယ်နော်အမွေးလာတော့ကတော့မျက်လုံးနှလုံးကမြင်ရတာပဲဒါပေမဲ့အပြင်ရောက်လာတော့မှအကြောင်းတစုံတစ်ခုတော့အကြောင်းကြောင်းကြောင်းဖြစ်လို့မှပိုးကောင်ကိုက်လို့မျက်စိကန်းသွားတာလို့တစုံတစ်ခုတော့မှဟိုငုံနဲ့ထိုးမိလို့စူးနဲ့ထိုးမိလို့မျက်လုံးကန်းသွားတာမျိုးကိုကြတော့စစ်စာအန်တာလို့မပြောရပါဘူးနော်ဒါမိတ်ဆွေများဟုတ်ပြီနော်စစ်စာအန်တာဆိုတာပဋိသင်္တေအားဖြင့်ကန်းသူဆိုတာမွေးလာကလေးကိုကသကုပ္ပတာရာချုပ်တယ်ပြီးတော့မွေးလာတဲ့သူမျိုးကိုပြောတာဖြစ်ပါတယ်နောက်နံပါတ်2ကဘာလို့ပြောတယ်လဲဇေဇဗတ္တိယဇေဇဗတ္တိယဆိုတာကပဋိသင်္နေအားဖြင့်နားထိုင်းသူသောတာပတ္တရာချို့လာတာမွေးလာကလေးကိုကသောတာပတ္တရာမပါလာတာပေါ့နော်ဒီပတ္တရာရုပ်ချို့တဲ့ပြီးမွေးလာခဲ့တာအသက်ကြီးလာလို့နားတွေထိုင်းသွားတာကိုဇေဇဗတ္တိယလို့ပြောလို့ရပါသလားဆိုရင်ပြောလို့မရဘူးနော်ဒါမိတ်ဆွေများဒီစုံတစ်ခုတော့အကြောင်းတရားကြောင့်မလို့သောတာပတ္တရာရုပ်ပြင်ရောက်လာပြီးသွားတော့မှသောတာပတ္တရာရုပ်ချို့သွားတာကိုတော့ဒါဇေဇဗတ္တိယလို့ပြောလို့မရဘူးဖြစ်ပါတယ်နော်မွေးလာမွေးကလေးကနော်နားမကြားတာမျိုးပြောတာဖြစ်ပါတယ်နောက်တစ်ခုကတော့ဇေဇဂာနာဇေဇဂာနာကပဋိသင်္နေအဖြစ်အ ਨੇ မသိသူဂာနာပတာရာချို့လာတာကိုပြောတာဖြစ်ပါတယ်အဲ့တော့ရမင်းရှင်များကာမဘုံသားတွေမှာချို့ကောင်းတာတွေရှိတယ်မို့လားရှင်သကုတို့သောတာတို့ဂာနာတို့ဟာချို့ကောင်းတယ်လीเนาะရမင်းရှင်များဟုတ်တယ်เนาะအဲ့ဒါတွေချို့ပြီးတော့မွေးဖွားလာခဲ့တဲ့သူတွေကိုဇေဇအန္တဇေဇဗတိယဇေဇဂာနာဒီလိုပြောတာဖြစ်ပါတယ်เนาะအဲ့တော့မွေးလာပြီးတော့မှအပြင်ရောက်တော့မှတစုံတစ်ခုတော့အကြောင်းကြောင့်ချို့ရင်းသားတာကိုပြောချင်တာမဟုတ်ဘူးเนาะနောက်နံပါတ်၄ကဘာလို့တွေ့တယ်လဲဇေဇမူကပဋိသင်္တေအားဖြင့်စကားမပြီးပဲထိအားအားဖြစ်သူ
မွေးလာတော့စပြီးတော့စကားတင်ပါပြီဆိုတဲ့ကိုကဟုတ်ပြီနော်စကားပြောတဲ့အခါမှာတော်တော်ကိုမှအမြင်မပြတ်ပဲနဲ့အားထက်အားထက်နဲ့ပြောတတ်တဲ့သူမျိုးကိုပြောတာဖြစ်တယ်နော်ဒါမိတ်ဆွေများတခါတရံကြရင်တော်တော်ဆွဆွရွရွထက်ထက်သူတွေကြုံဘူးတယ်ပေါ့နော်အဲ့တော့အပြင်ရောက်လာပြီးသွားတော့မှအခြားစကားထက်ထက်သူနဲ့စကားပြောရနေပြီးတော့သူများတကာကိုစနောက်ပြီးတော့ပြောင်းရင်းနောင်ရနေပြီးတော့ထစ်အားသွားတာကိုပြောချင်တာမဟုတ်ဘူးเนาะဘလို့မှပြင်မရတော့ပဲနဲ့မွေးရပါစကားထစ်အားအားစကားမပြေပဲထစ်အားအားဖြစ်တဲ့သူတွေကိုစကားစစ်စမှုကားလို့ဒီလိုပြောတာဖြစ်ပါတယ်နောက်တစ်ခုအကြတော့ဒီနေရာမှာဘာဖြစ်နေတုံးဆိုရင်စစ်စအစ်ထဖြစ်နေရယ်เนาะရာမိတ်ဆွေများအဲ့တော့ဒီထဝံပဲလေးကိုရာမိတ်ဆွေများပြင်ပါမယ်ဒီထောင်းမယ်လို့အေလာလို့ပြင်ပေးပါเนาะလာကြီးလေးနဲ့ပြင်ပေးပါเนาะရာမိတ်ဆွေများဒီဟာထဝံဘဲကလဲကြိတ်ကြီးပါနေရာတွေ့လားရှင်ပထန်းတို့ကမထန်းတို့ရဲ့ထဝံဘဲကြီးဖြစ်နေရယ်เนาะအဲ့ဒါလေးကိုဗာလေးနဲ့ပြင်မလဲလာကြီးလေးနဲ့ပြင်ပေးเนาะရာမိတ်ဆွေများစစ်စအေလာဖြစ်ပါတယ်เนาะစစ်စအေလာစစ်စာအေလာဆိုတာကပဋိသင်္ဍေအဖြစ်ထိုင်းမိုင်းဖြင်းအတူလို့ပြောတယ်။ဝေးလာတဲ့ကောကစာပေတင်ကြလို့မရဘဲနဲ့ဟိုတော့လေးလံထိုင်းမိုင်းပြီးတော့ဖြင်းအတူပေါ့နော်တော်တော်ကြီးကမှတိတ်တော့မမြင်ဘူးပါဘူးဒီလိုလူမျိုးတွေတော့ပေါ့နော်ဒါမှရှိကအောင်လည်းရှိမယ်ထင်ပါတယ်နော်ကျန်းနေတော့ဒီလိုပြဆိုထားတာဆိုတော့နော်စစ်စာအေလာပဋိသင်္ဍေအဖြစ်ထိုင်းမိုင်းဖြင်းအတူနော်နံပါတ်6ကကြတော့ဘာလို့ပြောမလဲစစ်စုံမတကလို့ဒီလိုပြောတယ်စစ်စုံမတကပဋိသင်္ဍေအပြင်ယူနန်းသူမွေးရပါမွေးလာကြတဲ့ကောအဲစသည်အပြင်ပေါ့နော်ဒီလိုမျိုးလေးယူနန်းနန်းပေါ့ပေါ့တက်တက်ကလေးမွေးလာတာမျိုးဖြစ်မှာပေါ့နော်အဲ့လိုမျိုးဒီဘက်နောက်ပိုင်းတော့တိတ်မမြင်ရတော့တော့ထင်ပါတယ်နော်စစ်စုံမတကလို့ပြောတယ်ပဋိသင်္ဍေအပြင်ယူနန်းသူလို့ပြောတယ်ကိုယ်ပဲမမြင်ဘူးလို့လားတော့မသိဘူးပေါ့နော်အဲ့လိုမျိုးတော့မတွေ့ဘူးကြီးလာတော့မှယူသွားတာပဲမြင်ဘူးတာလေတစုံတစ်ခုတော့အကြောင်းကြောင့်ဥမာသားသမီးကိုဆုံရှုံလာရလို့တစုံတစ်ခုတော့အပူချောင်းမို့လို့ဘာဖြစ်သွားတာတော့ဆိုရင်ကြီးကျယ်စိတ်ဖောက်ပြန်သွားတာမျိုးကိုတော့တွေ့ဘူးတယ်ပေါ့နော်အဲ့ဒါမျိုးကိုတော့စစ်စုံမတကလို့ပြောလို့မရအဲ့တော့အရှိမဘာလေးတွေပါနေတော့ဆိုရင်နာမဝိတေသနာဟာပဋိသင်္ဍေအဖြစ်လို့ပါနေတယ်နော်ရာမိတ်ရှင်များအဲ့တော့မွေးရပါယူတဲ့သူပေါ့နော်အဲ့လိုမျိုး wandering you လို့ပါတော့အဲ့လိုမျိုးကြားဘူးသလားတော့မသိပါအဲ့လိုလေးကြားဖို့မိတယ်နော်အဲ့လိုမျိုးနဲ့ထင်ပါတယ်အဲ့ဒါစစ်စုံမတကလို့ပြောမယ်နောက်နံပါတ်9ကတော့ပန်တကလို့ပြောတယ်ပန်တကဆိုတာကဘာလို့ပြောရဲဆိုရုံညံ့သောအမှုမျိုးကိုပြုလုပ်မှသာလေကာမဂုဏ်ကိုခံစားနိုင်သူကာမစည်းစိမ်ကိုရုံရုံညံ့ညံ့နေပြုလုပ်ပြီးသွားတော့မှကာမဂုဏ်စည်းစိမ်ကိုခြံသားရတာခံစားရတာဟာတင့်တယ်ရောင်ရဲနိုင်တဲ့သူမျိုးပေါ့အဲ့ဒီလိုမျိုးဟိုတဘာဝအတိုင်းမဟုတ်ဘဲနဲ့ပေါ့နော်တဘာဝအတိုင်းမဟုတ်ဘဲနဲ့ရုံညံ့တဲ့အမှုကိစ္စတွေပြုလုပ်ပြီးတော့မှနော်တင့်တယ်ရောင်ရဲနိုင်တဲ့သူမျိုးကိုတော့ပန်တကလို့ဒီလိုပြောတယ်ဒါတွေကတော့ဒီဘက်ခေတ်တော့မသိပါဘူးနော်မြတ်စွာဘုရားရှင်လက်ထက်တော်တော့ငါတော့ရှိခဲ့တယ်ဆိုတော့ဒီဘက်ခေတ်မှာလည်းရှိမှာပါကိုလက်လန်းကိုမသိတာလည်းဖြစ်နိုင်တာပေါ့နော်နောက်နံပါတ်၈ကတော့ဥပရောပြင်စနကလို့ဒီလိုပြောတယ်ဥပရောပြင်စနကပြင်စနကပေါ့နော်ဥပရောပြင်စနကမိမတက်လက်ယောက်ျားတက်လက်ဖြစ်တဲ့သူလို့ပြောတယ်ဟုတ်ပြီเนาะမျိုးသမီးဖြစ်လာမျိုးသားဖြစ်လာပြီပေါ့အဲ့ဒါကတော့အပြင်လောကမှာရှိတယ်เนาะဒါမိတ်ဆွေများအိမ်မွန်တွေ့ဘူးတယ်အိမ်မွန်တို့နယ်ဘက်မှာဆိုလို့ရှိရင်လေတကယ်တော့ तू อ่ะလေအမျိုးသားပဲဒါမဲ့အမျိုးသားပဲဆိုပေမဲ့ तू อ่ะလေအမျိုးသားတလှဲအမျိုးသမီးတလှဲဖြစ်နေတာတလှစီဖြစ်တာတော့ तू อ่ะတလှစီဖြစ်တာဒီတလှဟာ तू อ่ะအမျိုးသားဆိုရင်အမျိုးသမီးနဲ့ပေါင်းတင်းနေထိုင်နေနောက်တလှကျရင် तू อ่ะအမျိုးသမီးဖြစ်သွားပြီဟေးဆိုတဲ့အခါကျရင် तू အဲ့အမျိုးသမီးနဲ့အတူမနေတော့ပြန်ဘူးအဲ့လိုမျိုးသူမိဘအိမ်သွားပြန်နေတာမျိုး तू อ่ะနဲ့ तू အိမ်ခွဲနေတာမျိုးအဲ့လိုမျိုးတွေရှိတယ်တော့မိတ်ဆွေများအဲ့တော့သူရဲ့စိတ်ကဘာဖြစ်နေရအောင်ဆိုရင်မိမဖြစ်လာရဲ့ယောက်ျားဖြစ်လာပေါ့နော်အဲ့ဒီလိုမျိုးအဲ့ဒါအဲ့ဒီလိုပုံကူမျိုးကိုတော့ဥပရောပြင်စနကလို့ဒီလိုမျိုးပြောတာဖြစ်ပါတယ်။နောက်နံပါတ်9ကတော့နှပုံတကနှပုံပန်တုပ်လို့လည်းမျိုးလို့ခေါ်ရဲပေါ့နော်။စာထဲမှာတော့ကျမ်းထဲမှာတော့နှပုံပန်တုပ်လို့ဒီလိုပြဆိုထားတယ်။မိမအင်ကလည်းမထင်ရှားဘူးယောက်ျားအင်ကလည်းမထင်ရှားတဲ့သူအဲ့တော့ဆိုလိုချင်တဲ့သဘောကယောက်ျားလည်းမဟုတ်မိမလည်းမဟုတ်ပေါ့နော်။အင်ကနှစ်ခုစလုံးမပါလာတဲ့သူမျိုးကိုပြောတာဖြစ်ပါတယ်။မထင်မရှားပါလာတာပေါ့နော်အဲ့ဒါလို့အဲ့တော့ရှိပါတယ်နော်ရာမိတ်ဆွေများနှပုံပန်တုပ်ဆိုတာလည်းရလေတကယ်တော့သူလည်းပြင်လောကမှာရှိတတ်တယ်။ကိုမသိတာပဲဖြစ်မှာပေါ့နော်။နောက်နံပါတ်10ကတော့မန်မဆိုတာကမန်းဆွဲသူစကားပြောလို့အမြင်မပြတ်ပဲအမြင်မပြတ်ပဲဒရိုဆွဲ၍ပြောရသူလို့ပြောတယ်။ဟုတ်တယ်တရေတွေအများကြီးကြပြီးတော့လေစကားပြောတဲ့အခါကျပိပိသားသားလည်းစကားမပြောနိုင်ဘူးဒရိုကြီးဆွဲပြီးတော့ဘာပြောသလဲဆိုတာလည်းသူ့ကိုနားမလည်နိုင်တာသူပြောတာတွေနားမလည်နိုင်ဘူးလေနော်ရာမိတ်ဆွေများအဲ့ဒီလိုပုံကုံမျိုးမန်မလို့ဆိုရဲမန်းဆွဲသူလို့ဒီလိုမျိုးပြောတာဖြစ်ပါတယ်ဒါဆိုရင်လူပုံမှာ
နော်အလူပုံမှာဒီပုဂ္ဂိုလ်ဆက်ဦးကိုသူကတိအာဟိပုဂ္ဂိုလ်လို့ဒီလိုပြောတာဖြစ်ပါတယ်ထိုပုဂ္ဂိုလ်ဆက်ဦးတို့ဒီဘာစိတ်နဲ့ပဋိတန်နေနေတလဲလို့မင်းရင်အာဟိကုသလဝိပဲအံဥပိ္ပခာအတန်တီရဏစိတ်ကလေးတစ်ပါးနဲ့ပဋိတန်နေနေတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒီပုဂ္ဂိုလ်ဆက်ဦးရဲ့ပဋိတန်နေစိတ်ဒီစိတ်ဖြစ်ပါတယ်အာဟိပဋိတန်နေဘာပုဂ္ဂိုလ်လို့ခေါ်မလဲဆိုရင်ဓမ္မေဆွေများသူကတိအာဟိပုဂ္ဂိုလ်လို့ဒီလိုပြောမှာဖြစ်ပါတယ်နော်ဟုတ်ပြီလားရှင်ရပါမလားအကြက်စရာမလိုဘူးဖတ်ထားရဲဆိုရင်လုံလောက်ပြီနောက်ဇာမျက်နှာ86ကိုကြည့်ရအောင်ဇာမျက်နှာ86ကတော့ဒါမဖြစ်မနေပဋိတန်နေစတော့ကရဲ့အရေးကြီးဆုံးသောဇာတ်ကွက်ပဲဖြစ်တယ်ဒီကိုသိရမှာပါနော်ဓမ္မေဆွေများဒါဆိုရင်စောစောကတော့ငါဓမ္မေဆွေများဒီပဋိတန်နေစိတ်လို့ပြောလားဘယ်နှပါရှိတယ်လို့သိခဲ့ရအောင်19ပါလို့ရှိရဲ့ပါနော်အခုဒီမှာပဋိသင်တွေကိုစုစုပေါင်းမှန်တော့သိလိုက်လို့ရှင်ပဋိသင်တွေကဘယ်နှပါလို့ပြောပါသလဲ20ပါပဋိသင်တွေစိတ်နဲ့ပဋိသင်တွေဆိုတာနဲ့မတူဘူးเนาะဒရမိတ်ဆွေများပဋိသင်တွေစိတ်ဆိုရင်19ပါပဲပဋိသင်တွေဆိုရင်ဘယ်နှပါဖြစ်မလဲရှင်20ပါเนาะအဲ့ဒီလိုခွဲမှတ်ထားရမယ်ဒါဆိုရင်လေဒရမိတ်ဆွေများပဋိသင်တွေ20ပါကိုဦးမွန်တော့နှစ်ပိုင်းခွဲပြီးလေ့လာနော်နှစ်ပိုင်းခွဲပြီးလေ့လာမယ်အဲ့တော့ပထမဦးဆုံးကာမကိုအရင်ဦးဆုံးလေ့လာမယ်เนาะအဲ့တော့ပဋိသင်တွေ20ပါးကိုပဋိသင်တွေ20ပေါ့เนาะပဋိသင်တွေ20ကိုအရင်ဦးဆုံးရမိတ်ဆွေများခြာရေးကြည့်เนาะအဲ့ဒါလေးကိုဒီခြာလေးရှင်းပြပေးမယ်เนาပဋိသင်တွေဘယ်နှပါလို့တွေ့ပါသလဲ20ပါ20ပါအဲ့ဒီ20ပါမှာအပေပဋိသင်တွေကဘယ်နှပါလို့တွေ့ပါသလဲရှင်တပါဟုတ်ပြီเนาะအပေပဋိသင်တွေကတပါပြီးတော့ရာမိတ်ဆွေများကာမတုကတိကာမတုကတိပဋိသင်တွေက9ပါလို့ဒီလိုမျိုးတွေ့ရတယ်ဟုတ်ပြီเนาะအဲ့တော့ဒီ10ပါကိုအရင်ဆုံးလေ့လာပါမယ်เนาะဒါစုစုပေါင်းဘယ်နှပါဖြစ်မလဲရှင်ရာမိတ်ဆွေများ10ပါဟုတ်ပြီเนาะဒီ10ပါအဲ့ဒီ10ပါကိုကြည့်လိုက်ရင်အပေပဋိသင်တွေတပါးဆိုတာဒီเนาะအတေအပေပဋိသင်တွေဆိုတာလေးဒီဘယ်ပုံမှာပဲဖြစ်တာတော့ဆိုရင်အပေပုံမှာပဲဖြစ်တာဘယ်ပုံမှာပဲဖြစ်တာဟုတ်ပြီเนาะဘယ်ပုံမှာလဲရှင်ဒီမိတ်ဆွေများဘယ်လေးပုံမှာပဲပုံမှာပဲဖြစ်တာဟုတ်ပြီเนาะအပေလေးပုံမှာဖြစ်တယ်အပေလေးပုံမှာဖြစ်တဲ့အတွက်ကြောင့်မလို့စိတ်တရုပ်အားဖြင့်ဆိုရင်အပေပဋိသင်တွေဆိုရင်အာကုတလာဝိပက်ဥပိ္ပခာတန်တီရဏစိတ်ကလေးရတယ်ဟုတ်ပြီเนาะဥပိ္ပခာတန်တီရဏစိတ်ကလေးတပါးရတာဖြစ်ပါတယ်အဲဆိုရင်အဘယ်ပဋိသင်နေတပါးဆိုတာဘာစိတ်တုံးဆိုရင်အာကုတလာဝိပက်ဥပိ္ပခာတန်တီရဏစိတ်တပါးဘယ်ပုံသားလဲလို့မေးတဲ့အခါကြလို့ရှိရင်เนาะအဘယ်လေးပုံသားဖြစ်ပါတယ်ဟုတ်ပြီเนาะဘာပုံသားပါလဲရှင်ဓမ္မမိတ်ဆွေများအဘယ်လေးပုံသားဖြစ်ပါတယ်เนาะအဲ့တော့နောက်တစ်ခုအားကြတော့ရာမိတ်ဆွေများကာမတုကတိပဋိသင်တွေ9ပါးပေါ့เนาะအဲ့တော့ကာမတုကတိပဋိသင်တွေ9ပါးကိုကြတော့ရာမိတ်ဆွေများကနှစ်အုပ်စုခွဲပြီးလေ့လာရမယ်ကာမတုကတိပဋိသင်တွေ9ပါးဆိုတာဟာဘာစိတ်တွေလဲလို့မေးရင်အာဟေကုတလာဝိပက်ဝိပက်ဒီခာတန်စိတ်ဒီရဏစိတ်ကလေးတပါးရဲ့နောက်တစ်ခုကဘာပါလဲရှင်ဓမ္မိတ်ဆွေများမဟာဝိပက်စိတ်တပါးစစ်စပါလိုက်ဘယ်နှပါးပါလဲရှင်5ပါ5ပါဟုတ်ပြီเนาะဟောဒီအာဟိကုသလဝိပက်ဥပိ္ပခာတန်တိရဏစိတ်တပါးဆိုတာစောစောကဓမ္မိတ်ဆွေများကိုပြောခဲ့တယ်ဘယ်ဘုံမှာပဋိသင်နေနေတယ်လဲဆိုရင်လူဘုံဟုတ်တယ်เนาะလူဘုံမှာဆိုလို့ရှိရင်လူစင်မမိတဲ့သူနောက်တစ်ခုကဓမ္မိတ်ဆွေများဘယ်ဘုံတော့ဆိုရင်သာဓုမဟာရေဟုတ်ပြီเนาะသာဓုမဟာရေဘုံဒါပလာရှင်ဓမ္မိတ်ဆွေများလူဘုံနဲ့သာဓုမဟာရေဘုံသားပဲဖြစ်ပါတယ်လူဘုံမှာဆိုလို့ရှိလို့ရှိရင်ဘာစင်မမိတဲ့သူတုံးဆိုရင်လူစင်မမိတဲ့သူသာဓုမဟာရေဘုံမှာဆိုရင်နတ်သေးနတ်ဘွားဟုတ်ပြီเนาะနတ်အလက်ကနတ်ငယ်စားဟုတ်ပြီเนาะနတ်ငယ်စားတွေပြောတာဖြစ်ပါတယ်ဟုတ်ပြီเนาะအဲ့တော့
လူပုံမှာဆိုရင်စောစောကလူစင်မမီတဲ့သူဘယ်နဲ့ဥတွေ့ခဲ့ပါသလဲရှင်ဆယ်ဥတွေ့ခဲ့တယ်ဟုတ်လားလူစင်မမီတဲ့သူဆယ်ဥဒီလဲပဲလူပုံမှာဘာစိတ်နဲ့ပဋိသင်နေနေပါသလဲအာဟိကုတလာနဲ့ဥပိ္ပခာတန်ဒီရနာလေးနဲ့ပဋိသင်နေတယ်စာဓုမဟာရိပုံမှာဆိုရင်နေသေးနံမွားနဲ့အငယ်စားနေသေးနံမွားနဲ့အငယ်စားဆိုတာလေဘုံဘိမ့်မှန်အားဖြင့်လဲမရှိဘူးပေါ့နော်ဘုံမိမ့်မှန်အားဖြင့်လဲအတိအကျမရှိဘူးအဲ့ရနေရဘုံမိမ့်မှန်အားဖြင့်လဲမရှိဘူးနောက်တစ်ခုကနော်အစားအစားအစားရှိတရားဖြင့်တကူအားဖြင့်လဲငယ်ပဲပေါ့နော်နေပါလေမရှိတဲ့နတ်တွေကိုဘာလို့ပြောသလဲဆိုရင်နတ်သိန်းနံမွားနတ်အငယ်စားလို့ဒီလိုပြောတယ်ဘုံမိမ့်မှန်ရှိတဲ့ဘုံမဲဆိုးရုပ်ကဆိုးအဲ့ဒီနတ်ကြီးတွေကိုမှီခိုခက်ရပြီးတော့နေကြရတယ်ပေါ့နော်ဝိနိပါတိကအတုရာလို့လည်းပြောတယ်အဲ့လိုအတုရာတွေကိုဘာလို့ပြောသလဲဆိုရင်เนาะဒါအောင်နှက်စင်မမိတဲ့သူလို့ပြောပါပေါ့နော်နှက်စင်မမိတဲ့သူသူရဲ့ပဋိသင်နေစိတ်ဟာလည်းဘာပဲလဲရှင်ရာမိတ်ဆွေများအာဟိကုတလာဝိပဲဥပိ္ပခာတန်ဒီနာစိတ်ပဲဒါဆိုရင်ကာမတုကတိပဋိသင်နေကိုးပါးကိုကြည်လိုက်တဲ့အခါမှာအာဟိကုတလာဥပိ္ပခာတန်ဒီရနာစိတ်တပါးဒီလူပုံနဲ့ဇာတုမဟာရိပုံမှာဒီပုံသားတွေဒီလူတွေဖြစ်နေဒီလိုပုံကိုယ်တွေဖြစ်နေပဋိသင်နေနေရတာကိုဒါကိုပြောတာဖြစ်ပါတယ်နောက်တစ်ခုကတော့မဟာဝိပဿစိတ်ရှင်းပါမဟာဝိပဿစိတ်ရှင်းပါနဲ့ဆိုလို့ရှိရင်တော့ဘယ်ပုံမှာပဲတော့ဆိုရင်ကာမတုကတိခုနှစ်ပုံပေါ့နော်ကာမတုကတိနော်ကာမတုကတိဘယ်ပုံသားတော့ခုနှစ်ပုံသားဖြစ်ပါတယ်လူကောင်းနဲ့ကောင်းနေဖြစ်နေပဋိသင်နေနေရမှာလူကောင်းနဲ့ကထုံရင်းချက်မရှိဘူးပေါ့နော်ရာမေရှင်များမွေးရပါချွင်းချက်မရှိဘူးချုံရင်းချက်မရှိဘူးလူပုံကိုရောက်တဲ့ဟင်းဆိုလဲရမေးဆွေတို့လိုအီမွန်တို့လိုလူကောင်းနေဖြစ်နေနော်ဉာဏ်ပညာတွေနော်အသိဉာဏ်နိုင်တဲ့သူတွေဖြစ်နေပဋိသင်နေနေပြီးတော့မွေးဖွားလာကြတဲ့သူတွေနေပြည်ကိုရောက်တဲ့ဟင်းဆိုလို့ရှိလို့ရှိရင်လဲဇာတုမဟာရဲဒါရင်သာယာမှာအစားရှိတဲ့နေပြည်၆တက်ကိုသွားတဲ့အခါမှာလဲပဲတကိုးတော်အတန်ရှိကြတော့နတ်တွေဖြစ်နေပေါ့နော်တကိုးအတန်အတန်ရှိကြတော့နတ်တွေဖြစ်နေနတ်ကောင်းတွေဖြစ်နေပဲနော်ပဋိသင်နေနေကြရတာမျိုးဖြစ်ပါတယ်ဒါဆိုရင်လူကောင်းနဲ့ကောင်းနေရဲ့ပဋိသင်နေစိတ်ကတော့ဗာစိတ်ပါလဲရှင်နော်မိတ်ဆွေများမဟာဝိပဿစိတ်ဖြစ်ပါဟုတ်ပြီနော်ဒါဆိုရင်ဒီကြည့်ဒီဟာတွေကိုကြည့်လိုက်တဲ့အခါမှာအဘယ်ပဋိသင်နေတဲ့ပါနော်စိတ်တရုပ်အပြင်ပါကိုရပါမလဲအာကုတလဝိပဿဥပိ္ပခာတန်ဒီရနာစိတ်တပါဘယ်ပုံသားလဲရှင်နော်မိတ်ဆွေများအဘယ်လေးပုံသားလေးပုံသားအဘယ်လေးပုံလို့ပြောတဲ့အခါကျတော့အဘယ်လေးပုံဒီကာမရူပအရူပလို့ဆိုရဲဘုံသုံးပါးအနေနဲ့ကြည့်တဲ့အခါကျရင်ဘယ်ဘုံထဲမှာပါပါသလဲရှင်ရမိတ်ဆွေများကာမဘုံထဲမှာပဲပါတယ်ဟုတ်တယ်ဟုတ်ကာမ17ဘုံထဲမှာပါတာမဟုတ်ဘူးလားရှင်ဟုတ်တယ်เนาะဒါကြောင့်မလို့ကာမဘုံထဲမှာပါတယ်လို့ဒီလိုပြောရမယ်နောက်ကာမတုကတိပဋိသင်နေ5ပါးဆိုလို့ကြည့်လိုက်တဲ့အခါမှာလည်းပဲအာခိကုတလာဝိပဲဥပိ္ပခာတန်ဒီရဏစိတ်တပါးနဲ့ပဋိသင်နေနေတယ်လူဘုံနဲ့ဇာတုမဟာရိဘုံမှာဆိုတော့ကာမဘုံပဲမဟုတ်ဘူးလားရှင်လူဘုံနဲ့ဇာတုမဟာရိဘုံဆိုတာဟာကာမတုကတိဘုံထဲမှာပါတာကာမဘုံပဲမဟာဝိပဿစိတ်ရှင်းပါဟာလေကာမတုကတိခုနှစ်ဘုံဆိုတော့ကာမ17ဘုံထဲမှာပဲပါတာမဟုတ်ဘူးလားရှင်ဘာမေးရှင်ဟုတ်ပါတယ်ဟုတ်တယ်เนาะအဲ့တော့ဒီစိတ်10ပါးကိုကြည့်လိုက်တဲ့အခါမှာဒီပဋိသင်ဒီ10ပါးကိုကြည့်လိုက်တဲ့အခါမှာဒီပဋိသင်ဒီ10ပါးကိုဘာ10ပါးလို့ခေါ်တယ်လဲဆိုရင်ကာမဘုံမှာပဋိသင်ဒီနေတဲ့စိတ်မဟုတ်လို့သူ့ကိုကာမပဋိသင်ဒီလို့ဒီလိုပြောမှာဖြစ်ပါအဲ့တော့ကာမပဋိသင်ဒီဘယ်နှပါးရှိတုံးဆိုရင်10ပါးရှိတယ်ပေါ့เนาะဆိုပါလို့ရှင်များ10ပါးကာမပဋိသင်္ဍေ10ပါးလို့ဒီလိုပြောတာဖြစ်ပါတယ်เนาะဟုတ်ပြီเนาะဒါဆိုရင်ပဋိသင်နေ20ပါးတဲ့ကနံပါတ်1ဖြစ်တဲ့အဘယ်ပဋိသင်နေတဲ့ပါးနဲ့နောက်နံပါတ်2ဖြစ်တဲ့ကာမတုကတိပဋိသင်နေ5ပါးအဲ့တော့တနည်းအားဖြင့်ပြောမယ်ဆိုရင်ဒီ5ပါးစလုံးတည်ဘယ်ဘုံမှာပဲပဋိသင်နေကိုအကျိုးပေးတာတော့ရှင်ရမိတ်ဆွေများကာမ17ဘုံမှာဟုတ်ပြီเนาะကာမ17ဘုံမှာဘာအကျိုးကိုပေးတာပါလဲရှင်ပဋိသင်နေအကျိုးကိုပေးတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီပဋိသင်နေကိုဘာပဋိသင်နေလို့ခေါ်တယ်လဲဆိုရင်ကာမပဋိသင်နေလို့ပြောတာ။ဒါဆိုရင်ကာမ17ဘုံကိုပဋိသင်နေအကျိုးပေးနိုင်တဲ့ပဋိသင်နေဟာဘယ်နှပါးရှိတယ်လဲဆိုရင်10ပါးရှိပါတယ်။ကာမပဋိသင်နေ10ပါးလို့ဒီလိုမြှတ်ထားရမယ်။ဟုတ်ပြီเนาะဒါကြောင့်မလို့ကာမပဋိသင်နေ10ပါးဆိုဒီမှာ
အဘေဘတိတန်တိတဘာအာကုသလဝိဘဥပိ္ခာတန်တိရဏစေဘေဘုံသားပါလဲရှင်အဘေလေးဘုံသားဟုတ်ပြီနော်ကာမတုကတိပတိတန်တိကိုးပါကတော့အာဟိကုသလဝိဘဥပိ္ခာတန်တိရဏစေတဘာလူဘုံနဲ့ဇာတုမဟာရဘုံနာလူစင်မမိသူများနော်နဲ့သိဉဏ်မွားနဲ့အငယ်စာဟုတ်တယ်နော်ရာမေရှင်ဘုဝေတာဒါလေးနော်မဟာဝိဘစိတ်ရှိပါကာမတုကတိခဏဘုံသားဘာတွေဖြစ်မလဲရှင်ရာမေရှင်များလူကောင်းနဲ့ကောင်းများဟုတ်ပြီနော်အားလုံးဒီကာမဘုံပါပဲအဲ့ဒါပုဂ္ဂိုလ်အနေနဲ့ကြည်လာရအောင်ပုဂ္ဂိုလ်အနေနဲ့ကြည်လိုက်တော့ဟောဒီအာကုသလဝိဘဥပိ္ခာတန်တိရဏစိတ်တပါးဆိုတာဘယ်ဘုံသားလဲရှင်ရမိတ်ဆွေများရဲ့အဘယ်လေးဘုံသားအဲ့တော့အဘယ်လေးဘုံသားလို့ပြောတာဖြစ်တဲ့အတွဲကြောင့်မှတ်လို့ဒုက္ခတိဘုံလားဒုက္ခတိဘုံလားရှင်ရမိတ်ဆွေဒုက္ခတိဘုံဒုက္ခတိဘုံလားဒုက္ခတိဘုံလားဒုက္ခတိဘုံဟုတ်ပြီနော်ဒုက္ခတိဘုံသားအဲ့တော့ဒုက္ခတိလို့ပြောတာဖြစ်တဲ့အတွဲကြောင့်မလို့ဒုက္ခတိဒုက္ခတိပဋိသင်္ဍေစိတ်ကိုကြည်လိုက်တဲ့အခါမှာအာကုသလဝိဘဥပိ္ခာတန်တိရဏစိတ်ဆိုတာအဟိတ်ကြီးမဟုတ်ဘူးလားရှင်ရာမေရှင်များဟုတ်ပါတယ်အားဒါမလို့ဒုက္ခတိဘာပုဂ္ဂိုလ်လို့ပြောပါမလဲအဟိတ်ပုဂ္ဂိုလ်ဟုတ်ပြီနော်ဒုက္ခတိအဟိတ်ပုဂ္ဂိုလ်နောက်တစ်ခုကအာဟိကုသလဝိဘဥပိ္ခာတန်တိရဏစိတ်တဲ့ပါဘယ်ဘုံသားပါလဲရှင်ရာမေရှင်များလူဘုံနဲ့ဇာတုမဟာရိဘုံလားလူဘုံနဲ့ဇာတုမဟာရိဘုံလို့ပြောတော့ဒုက္ခတိဘုံလားဒုက္ခတိဘုံလားရှင်ရာမေရှင်များဒုက္ခတိဘုံဟုတ်ပြီနော်ပဋိသင်္ဍေရာဘာဖြစ်နေတယ်လဲအာဟိပဋိသင်္ဍေဖြစ်နေလို့ဆိုလို့လာတော့ဘာပုဂ္ဂိုလ်လို့ခေါ်ပါမလဲရှင်ဒုက္ခတိအာဟိပုဂ္ဂိုလ်ဟုတ်ပြီနော်ဒုက္ခတိအာဟိပုဂ္ဂိုလ်နောက်တစ်ခုရာမိတ်ဆွေများဟောဒီမဟာဝိပဿစိတ်၈ပါးကိုကြည်လိုက်တဲ့အခါမှာဒီမဟာဝိပဿစိတ်၈ပါးအแทမှာညာနာတံပယုတ်စိတ်၄ပါး၄ပါးဟုတ်တယ်နော်ညာနာတံပယုတ်စိတ်ညာနာတံပယုတ်မဟာဝိပဿစိတ်ကဘယ်နှပါးရှိပါသလဲ၄ပါးရှိတယ်ဟုတ်တယ်နော်ရမေးစေမြာညာနာဝိပယုတ်မဟာဝိပဿစိတ်ကဘယ်နှပါးရှိပါသလဲရှင်၄ပါး၄ပါးပါနော်ညာနာတံပယုတ်မဟာဝိပဿစိတ်ဆိုတာဟာအလောဘရောအာဒေါသရောအာမောအမောဟရောဆိုရဲဟိတ်ဗန်နဲ့ပါနေရှင်တာပါလဲရှင်ပါလဲရှင်တာရဲ့ပါလဲဟိတ်သုံးပါနဲ့ဟိတ်သုံးပါနဲ့ရှင်တယ်ဟုတ်တယ်နော်ဟိတ်သုံးပါနင်းရှင်တယ်ဒါကြောင့်မလို့သူ့ကိုဘာလို့ပြောပါသလဲရှင်ဟိတ်သုံးပါနဲ့ရှင်တာဖြစ်တဲ့အတွက်ကြောင့်မလို့တိဟိတ်လို့ဒီလိုပြောတယ်ညာနာဝိပယုကြတော့အာလောဘနဲ့အာလောဘအာဒေါသဆိုရဲဟိဗန်နဲ့ပါနေပဲရှင်ပါသလဲရှင်ပါနေဟိနဲ့ပါနေရှင်တာဖြစ်တဲ့အတွက်ကြောင့်မလို့ဘာလို့ပြောပါသလဲရှင်ဒီဟိကိုဒီလိုမျိုးတောင်းတယ်ဒါဆိုရင်မဟာဝိဘညာနာတံပြုတ်စိတ်၄ပါးနဲ့ပဋိသင်္ဍေနေတဲ့ဟိသုံးပါးနဲ့ပဋိသင်္ဍေနေတဲ့ပုဂ္ဂိုလ်ကိုကြတော့ဘာပုဂ္ဂိုလ်လို့ပြောပါမလဲဒီဟိပုဂ္ဂိုလ်လို့ပြောပြီးတော့မဟာဝိဘညာနာဝိပယုတ်စိတ်၄ပါးထဲကတစ်ပါးပါးနဲ့ပဋိသင်္ဍေနေတဲ့သူကတော့ဟိနှစ်ပါးနဲ့ပဲရှင်တာပဋိသင်္ဍေကဟိနှစ်ပါးနဲ့ပဲရှင်တာဖြစ်တဲ့အတွက်ကြောင့်မလို့ဘာလို့ပြောပါမလဲရှင်ဒီဟိပုဂ္ဂိုလ်လို့ပြောမှာဖြစ်ပါတယ်ဒါဆိုရင်ပုဂ္ဂိုလ်ကြီးကလည်းကြက်စရာလိုလားဒါမိတ်ဆွေများမလိုဘူးနော်သူတို့ရဲ့ပဋိသင်္ဍေစိတ်ကိုလိုက်ပြီးတော့ပဲပုံကိုယ်လေးပါဖြစ်သွားတာတော့အပဲလေးပုံသားဆိုရင်ဒုက္ခတိပုံမှာဖြစ်လို့ဒုက္ခတိသူရဲ့ပဋိသင်္ဍေစိတ်ကအာဟိမို့လို့အာဟိဒုက္ခတိအာဟိလူပုံနဲ့ဇာတုမဟာရပုံမှာအာဟိကုသလဝိဘနဲ့ပဋိသင်္ဍေနေတဲ့သူကြတော့ဒုက္ခတိပုံသားမလို့ဒုက္ခတိဒါပေမဲ့ပဋိသင်္ဍေရာဘာဖြစ်နေတယ်လဲအာဟိပဋိသင်္ဍေဖြစ်နေလို့ဒုက္ခတိအာဟိမဟာဝိပဿစိတ်၈ပါးကြတော့ညာနာတံပြုတ်ဆိုရင်ဟိဗန်နဲ့ပါနေရှင်တော့ဟိတ်သုံးပါနေရှင်လို့ညာနာဝိပယုတ်ဆိုရင်ဟိတ်နှစ်ပါးနေရှင်လို့အဲ့တော့ဟိတ်သုံးပါနေရှင်ရင်ဒီဟိတ်ဟိတ်သုံးဟိတ်နှစ်ပါးနေရှင်တော့ဒီဟိတ်ဆိုပြီးတော့ဒီဟိတ်ပုဂ္ဂိုလ်ဒီဟိတ်ပုဂ္ဂိုလ်ဆိုပြီးတော့ဒီလိုမျိုးပြောသားတာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ရမေးစေညာဒါလေးကိုနားလည်သွားပြီဆိုရင်တမန်နာရှင်းစဲချောင်းရဲ့ကာကြီးခါခွေးကိုနားလည်သွားပြီဖြစ်ပါတယ်ဇာတ်လေးကိုပြန်ကြည့်လိုက်မယ်နော်အဲ့တော့အဘယ်ပဋိသင်္ဍေတပါစေတယုတ်ကဘာဖြစ်မလဲအာကုသလဝိဘဥပိ္ခာတန်ယူနာစိတ်တပါဖြည့်ရာဘုံဌာနကဘာဖြစ်ပါမလဲအဲဒီဘုံဒီဘုံပုဂ္ဂိုလ်အားဖြင့်ဆိုရင်ဘာပုဂ္ဂိုလ်ပါလဲရှင်ဘုရားရှင်ဘုရားဟိပုဂ္ဂိုလ်ပါကဲကာမတုခတိပတိတန်နေကိုပါနော်အာဟိကုသလဝိဘဥပိ္ခာတန်တိရဏစိတ်တပါဘယ်ဘုံမှာလဲရာမိတ်ဆွေများလူဘုံမှာဆိုရင်ဘုရားအန္တာအစရှိသောဒုစမမိတ်တွေများသာဓုမဟာရဘုံ၌ဘုံမန္တိကဝိနိပါတိကအတုရာများအဲ့တော့ဘုံမန္တိကဝိနိပါတိကအတုရာဆိုတာဘုံမန္တိကဆိုတာဘုံမစုနဲ့တွေကိုနော်မိကက်ပြီးတော့နေရတဲ့ဝိနိပါတိကအတုရာတွေဆိုတာနဲ့သိဉ္ဏမောနဲ့အငယ်စားကိုပြောတာဖြစ်ပါတယ်နော်ရာမေရှင်များသူတို့ကိုဒီဘုံသားတွေပ
ဘာပုဂ္ဂိုလ်လို့ပြောပါမလဲရှင်သူကတိအာမေပုဂ္ဂိုလ်နော်မဟာဝိပဿနာပါဘာလို့ပြောပါမလဲဓမ္မသူကတိအာမေပုဂ္ဂိုလ်ဒုက္ခနဲ့ကောင်းများဘာပုဂ္ဂိုလ်နဲ့ဘာပုဂ္ဂိုလ်ပါလဲရှင်ညီမမင်းရှင်များရဲ့ဒီဟေပုဂ္ဂိုလ်ဒီဟေပုဂ္ဂိုလ်ဟုတ်ပြီလားရှင်ညီမမင်းရှင်များဟုတ်ကဲ့ဒါမယ်เนาะဒါဆိုရင်အဲ့ဒါလေးရရင်ကာမပဋိသင်္ဍေ5ပါးကိုရပြီ sorry 10ပါးကိုရပြီပေါ့เนาะကာမပဋိသင်္ဍေ10ပါးကိုရပြီဆိုရင်အောက်ကိုဆက်ကြည့်မယ်ယူပပဋိသင်္ဍေဘယ်နှပါးလို့ပြောပါသလဲ6ပါးဟုတ်ပြီเนาะယူပပဋိသင်္ဍေ6ပါးဆိုတာကယူပဘုံဘယ်နှဘုံရှိသလဲရှင်တို့မိတ်ဆွေများ16ဘုံရှိပါတယ်ဟုတ်တယ်เนาะ16ဘုံရှိတယ်အဲ့ဒီယူပဘုံ16ဘုံကိုပဋိသင်္ဍေနေနိုင်တဲ့ပဋိသင်္ဍေပေါ့เนาะအဲ့တော့နံပဋိသင်္ဍေကအဲ့ဒီမှာ5ပါးရှိတယ်။ရုပ်ပဋိသင်္ဍေက2ပါးရှိတယ်။ဟုတ်တယ်။ဘာဖြစ်လို့တော့ဆိုယူပဘုံ16ဘုံကိုသွားကြည့်လိုက်ရင်အတ္တဉာဏ်တဲ့ဘုံမှာဘာမရှိဘူးလဲရှင်တို့မိတ်ဆွေများစိတ်မရှိပါဘူး။စိတ်စိတ်တည်းဆိုရဲနံတရားမရှိဘူး။ဘာပဋိသင်္ဍေတော့အတ္တဉာဏ်တဲ့ဟာရုပ်ပဋိသင်္ဍေကိုဟုတ်လားရှင်တို့မိတ်ဆွေများ။ဟုတ်ပြီเนาะဒါဆိုရင်အတ္တဉာဏ်တဲ့ဖယ်လိုက်ကျင်းတဲ့ယူပဘုံဘယ်နှဘုံရှိမလဲ15ဘုံ15ဘုံ15ဘုံအဲ့ဒီ15ဘုံဒါကတော့ရုပ်နံပဋိသင်္ဍေဖြစ်ပါတယ်เนาะရုပ်တရားလည်းရှိတယ်နံတရားလည်းရှိတယ်ဒါကြောင့်မလို့နံပဋိသင်္ဍေလို့ဆိုရဲစိတ်စိတ်တသိတည်းနံပဋိသင်္ဍေနေနိုင်တယ်ဒါဆိုရင်အဲ့ဒီမှာကြည့်ရင်ယူပမြန်မာ16ဘုံကိုကြည်လိုက်တဲ့အခါမှာပထမဇံက3ဘုံဒုတိယဇံက3ဘုံတတိယဇံက3ဘုံစတုထဇံက9ဘုံရှိတယ်မဟုတ်လားရှင်ဟုတ်တယ်နော်အဲ့လို9ဘုံရှိတဲ့အခါမှာသရုပ်ထဆံ9ဘုံမှာအတ္တညတ်တဲ့ကိုဖယ်လိုက်ရင်နန်တရားလို့ဆိုရယ်ပဋိသင်္ဍေစိတ်နဲ့ပဋိသင်္ဍေနေနိုင်တာစိတ်နဲ့ပဋိသင်္ဍေနေနိုင်တာဒီအတ္တညတ်တဲ့ချင်းသရုပ်ထဆံဘယ်နှဘုံသားပဲကြံမလဲရှင်6ဘုံသားပဲကြံမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါကြောင့်မလို့ယူပပဋိသင်္ဍေ6ပါးရှိတဲ့နေမှာယူပါဝဆရဝိပဿိတိဘယ်နှပါးရှိပါသလဲတော်မိတ်ဆွေများ5ပါးရှိတယ်မဟုတ်ဘူးလားရှင်ဟုတ်တယ်เนาะယူပါဝဆရဝိပဿိဘယ်နှပါးရှိပါသလဲ5ပါးရှိတယ်အဲ့တော့ပထမဇံဝိပဿိနဲ့ဆိုရင်ဘယ်ပုံသားလဲရှင်တော်မိတ်ဆွေများပထမဇံပုံသားဒုတိယဇံကိုရောက်တာပြောခဲ့ပြီးသားเนาะဒုတိယဇံဆိုတာဘာနဲ့ဘာနဲ့ပေါင်းထားတာလဲဒုတိယဇံနဲ့တတိယဇံနဲ့ပေါင်းထားတာဟုတ်တယ်เนาะဒါကြောင့်မလို့ဒုတိယနဲ့တတိယဇံဝိပဿိနှစ်ပါးဒုတိယဇံဘယ်နှပုံသားပါလဲရှင်သုံးပုံသားဟုတ်ပြီเนาะသရုပ်ထဇံဝိပဿိတပါးဘယ်ပုံသားပါလဲရှင်တတိယဇံသုံးပုံသားဉာဏ်ဇံဇံဝိပဿိတပါးကြတော့သရုပ်ထဇံကိုသွားမှာမို့လားဒါပေမဲ့အတ္တညတ်သက်ဆိုတာဟာစိတ်နဲ့ပဋိသင်္ဍေနေတာမဟုတ်ဘူးလေ။ဘာနဲ့ပဲပဋိသင်္ဍေနေတာ။ရုပ်နဲ့ပဋိသင်္ဍေနေတာ။ဒါဆိုပထမဇံပြင်းစံမဇံဝိပဿိနဲ့ပဋိသင်္ဍေနေနိုင်နေဆိုတာအတ္တညတ်သက်ဖယ်လိုက်တော့ကျွင်းတဲ့သရုပ်ထဇံဘယ်နှပုံသားပဲရပါမယ်ရှင်။ชาบုံตาได้ยามเนาะราเมย์เสียเนี่ยถ้าจังมะลุเปญสัมมาสันวิปัสสิฐะบาอะติญญะตะจินสรุฑาเสมะบုံตาบาเลยสิชาบုံตาโลดีโลပြောတာဖြစ်ပါဟုတ်ပြီလားราเมย์เสียยาပါမလားရှင်ดีๆได้มั้ยเนาะถ้าဆိုရင်ยุบาวิปัสสิ5บากုံตาบีหมดล่ะအတ္တဉာဏ်တဲ့တပုံသားကြတော့ဘာနဲ့ပဋိသင်္ဍေနေပါသလဲဇီဝိတာနဝကကလည်းရုပ်ပဋိသင်္ဍေဖြစ်ပါအဲ့တော့ဇီဝိတာနဝကကလည်းရုပ်ပဋိသင်္ဍေတပါအတ္တဉာဏ်တဲ့တပုံသားပေါ့အဲ့ဆိုရင်ယူပပြန်မှာဘယ်နှပုံတော့ရှင်တော်မိတ်ဆွေများဒါ16ပေါ့16ပုံအဲ့ဒီ16ပုံကိုကြည့်လိုက်တဲ့အခါမှာဟောဒီပထမဇံရဲ့ဒုတိယတတိယရဲ့သရုပ်ထရဲ့ပြင်စမဏ္ဍရဲ့ဟာဒါနံပဋိသင်္ဍေမလားရှင်တော်မိတ်ဆွေများယူပဝိပဿိငါးပါးဒီငါးခုဒီယူပဝိပဿိငါးပါးဇီဝိတနဝကကလပ်ဆိုရယ်ရုပ်ပဋိသင်္ဍေကတော့ဘာပဋိသင်္ဍေပါလဲရှင်ရမယ်ရှင်ညာရယ်ရုပ်ပဋိသင်္ဍေဟုတ်ပြီနော်ရုပ်ပဋိသင်္ဍေဖြစ်ပါတယ်အဲ့တော့ဒီပဋိသင်္ဍေယူပပဋိသင်္ဍေဒီစုစုပေါင်းဝိပဿိက၅ပါးနဲ့ရုပ်ပဋိသင်္ဍေတစ်ပါးပေါင်းလိုက်တော့ယူပပဋိသင်္ဍေဘယ်နှပါးဖြစ်သွားတော့ဆိုရင်6ပါးဖြစ်သွားတယ်အဲ့တော့ယူပပဋိသင်္ဍေ6ပါးယူပဘယ်နှပုံသားတော့ဆိုရင်16ပုံသားဖြစ်ပါတယ်ရှင်6ပုံသားဟုတ်ပါလားရမိတ်ဆွေများယူပပဋိသင်္ဍေ6ပါးယူပဘယ်နှပုံသားပါလဲရှင်16ပုံသား16ပုံသားဟုတ်ပြီเนาะပထမဆံဝိပဿိတပါပထမဆံ3ဘုံသာသရှိသည့်အဖြစ်ဆိုတော့ယူပပဋိသင်္ဍေသည်ဝိပဿိက5ပါးနဲ့ရုပ်ပဋိသင်္ဍေတပါဆိုတော့စုစုပေါင်းယူပပဋိသင်္ဍေ6ပါးမှာဟရိယယူပဘယ်နှဘုံသာရပြီးတော့16ဘုံသာစလုံးရသွားပြီဖြစ်ပါတယ်။အဲ့ဒီ16ဘုံသာကိုကြည့်လိုက်တဲ့အခါမှာဟရိပထမဆံဝိပဿိဒုတိယဆံဝိပဿိသရုပ်ထတတိယဆံဝိပဿိသရုပ်ထဆံဝိပဿိပြင်စမဆံဝိပဿိဆိုတော့ယူပဝဆရဝိပဿိတွေမဟုတ်ဘူးလားရှင့်ဟုတ်ပါတယ်
ဘာစိတ်တွေလဲဓမ္မမိတ်ဆွေများရဲ့ယူပါဝဆရာဝိဘစိတ်တွေယူပါဝဆရာဝိဘစိတ်တွေဆိုတာအာလောဘဟိအာဒေါသဟိအာမောဟဟိဆိုတဲ့ဟိဗနပါဆိုတာရှင်တယ်ဘာနဲ့ရှင်ပါသည်သုံးပါးစလုံးနဲ့ရှင်တယ်နော်ဇန်နေရဖို့မတ်တေဖို့တွေရဖို့ဆိုတာဟာတိဟိပတိတန်နေဖြစ်မှာဇန်နေရအောင်အားထုတ်နိုင်တာမတ်ဖို့ရအောင်အားထုတ်နိုင်တယ်လို့ပြောခဲ့တယ်မဟုတ်ဘူးလားရှင်ဘာမိတ်ဆွေများပါတယ်ဒါဆိုရင်ယူပပဋိတန်နေယူပပုံတွေကိုပဋိတန်နေနေနိုင်တယ်ဆိုတာဟာဇန်နေရလို့ပဋိတန်နေနေနိုင်တာလေဇန်ကုသူတို့ဤအကျိုးကြောင့်မလို့ဝိပဿနာတွေရလာတာမဟုတ်ဘူးလားအဲ့တော့ဇန်နေရတယ်ဆိုတော့ကွာတို့ရဲ့ပဋိတန်နေဒီဘာဖြစ်နေပြီလဲရမေးစင်ညာတိဟိတ်ဖြစ်နေပြီရောဒါမေးစင်ဒါကြောင့်မလို့ပထမဇန်ဝိပဒုတိယဇန်ဝိပသတုထဇန်ဝိပတွေအားလုံးဒီဘာပုဂ္ဂိုလ်တွေကြီးပဲလဲရှင်ရမေးစင်ညာရဲ့တိဟိတ်ပုဂ္ဂိုလ်တိဟိတ်ပုဂ္ဂိုလ်တွေကြီးပဲเนาะဒါဆိုရင်ပထမဇန်3ပုံသားတည်လေဒီဟိပုတ်ကိုပထမဇန်3ပုံသားဟာလေဒီဟိပုတ်ကိုပဲဒုတိယဇန်3ပုံသားဟာလေဒီဟိပုတ်ကိုပဲเนาะသရုပ်ထတတိယဇန်3ပုံသားဟာလေဒီဟိပုတ်ကိုပဲအတညာတက်ခြင်းသရုပ်ထဇန်6ပုံသားဟာလေဒီဟိပုတ်ကိုပဲအဲ့ဒီမှာဘယ်ပုတ်ကိုပဲတော့ဆိုရင်အတညာတက်တပုံသားအတိညာတ္တဆိုတာဟာဘာပဋိသင်နေလို့ရှိမှသိခဲ့တော့ယုတ်ပဋိသင်နေလို့ပြောတယ်ဟုတ်တယ်နော်ယုတ်ပဋိသင်နေယုတ်ပဋိသင်နေလို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့အာလောဘအာဒေါသအာမောဟဆိုရဲဟိတ်တွေရှင်းနိုင်သလားဆိုရင်မရှင်းနိုင်ဟုတ်ပြီနော်အာလောဘအာဒေါသအာမောဟဆိုတာဟာစေတသိက်တွေမို့လားရှင်ဓမ္မမိတ်ဆွေဟုတ်ပါတယ်ဟုတ်ပါတယ်နော်အာလောဘစေတသိက်အာဒေါသစေတသိက်အာမောဟဆိုတာပညာတွေကိုပြောတာပညာစေတသိက်ကလေးကိုပြောတာဆိုတော့အလောဘအာဒေါသအာမောဟဆိုတာစေတသိက်ဆိုတဲ့နံတရားတွေဖြစ်တယ်။စေတသိက်ဆိုတဲ့နံတရားသည်ရှင်မေဟိဆိုရင်ဘယ်မှာပဲရှင်လို့ရတာတော့ဆိုရင်စိတ်ဆိုတဲ့နံတရားမှာပဲရှင်လို့ရတာ။ရုပ်တွေမှာရှင်ဖဲဟိဆိုတာဖြစ်ပါတယ်နော်ဒါမှမဟုတ်ရှင်များဒါကြောင့်မလို့ရုပ်ဆိုတာဟာတန်ပြုတ်တာဒီနဲ့ထီလို့ဒီလိုဟောတာလေရှင်ဖဲဟိမရှိဘူးတဲ့ရုပ်မှာနံတရားမှာသာလင်တန်ပြုတ်တာဓမ္မဆိုတာရှိနိုင်တာဆိုတော့အခုအသင်္ညတ်ဘုံသားရဲ့ပဋိသင်္ဍိစိတ်ဟာရုပ်ပဋိသင်္ဍိဟာရုပ်ပဋိသင်္ဍိလို့ပြောထားတော့ကိုယ်နဲ့တရားဖြစ်တဲ့အာလောဘအာဒေါသအာမောဟဆိုတဲ့စေတသိက်တွေဒီယုတ်ပတိတန်တွေကြီးမှာလာရှင်နိုင်ပါသလားမရှင်နိုင်ဘူးဟုတ်ပြီနော်အဲ့တော့ရှင်ဖက်ဟိတ်မရှိသည့်အတွက်ကြောင့်မို့လို့ယုတ်ပတိတန်တွေဒီဘာဖြစ်သွားရတော့ဆိုရင်အာဟိတ်ဖြစ်သွားရပါတယ်ဟုတ်ပြီနော်ယုတ်ပတိတန်တွေဟာဘာဖြစ်လို့အာဟိတ်ဖြစ်သွားရတယ်လဲရှင်ဖက်ဟိတ်မရှိသည့်အတွက်ကြောင့်အဲ့တော့ရှင်ဖက်ဟိတ်မရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့သူဒီအာဟိတ်မြည်သည့်ဟိတ်တစ်ပါးနဲ့များမရှင်လို့အာဟိတ်ပတိတန်တွေအသင်ညာတဲ့ဘုံသားဆိုတာဟာယမဘုံထဲမှာပါတာလေဟုတ်တယ်ဟုတ်ဒရမိတ်ဆွေများယမဘုံဆိုတာဟာဒုက္ကဋိဘုံလားဒုက္ကဋိဘုံပါလားရှင်ဒုက္ကဋိဘုံပါဒုက္ကဋိဘုံဒုက္ကဋိဘုံထဲမှာပါတယ်เนาะဒါကြောင့်မလို့ဘုံကိုကြည့်လိုက်တဲ့အခါကျရင်တော့ဒုက္ကဋိဘုံပဲဒါပေမဲ့ပဋိသင်္ဍိဟာဘာပဋိသင်္ဍိဖြစ်နေတယ်လဲအာဟိတ်ပဋိသင်္ဍိဖြစ်နေတာမို့လို့အတင်ညက်တဲ့တဘုံသားကတော့ဘာပုဂ္ဂိုလ်ဖြစ်သွားပါသလဲရှင်ဒရမိတ်ဆွေများဒုက္ကဋိအာဟိတ်ဘုံကိုဟုတ်ပြီเนาะအတင်ညက်တဲ့တဘုံသားဒီဘာပုဂ္ဂိုလ်ပါလဲရှင်ဒုက္ကဋိအာဟိတ်ဘုံပါလို့ဒီလိုပြောတာဖြစ်ပါတယ်ဟုတ်ပြီနော်ဒုက္ကဋိအာဟိတ်ပုဂ္ဂိုလ်ဒါဆိုရင်ကြည့်လိုက်ရင်ပဋိသင်္ဍိယူပါပဋိသင်္ဍိဘယ်နှပါးပြီးသွားပြီးတော့6ပါအဲ့တော့ကြက်တဲ့ခါကျရင်ရမေးရှင်များပထမဇန်ဝိပဿနာစိတ်တပါပထမဇန်၃ပုံသားဒီဟိတ်ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဆိုကြည့်ပါအောင်ဒုတိယနဲ့ဒုတိယနေ့တရားတော်ကိုသိတဲ့ပါဒုတိယဇန်ဝိပဿနာစိတ်တရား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 ကိုသိတဲ့ပါဒီဝိဒနာဝကံဒီကံကပါနေအတ္တနာပါဒီကံကပါနေပုဂ္ဂိုလ်ဟုတ်ပြီနော်โอเคဒါဆိုရင်အဲ့တော့ဆိုရင်ယူပပဋိသင်္ဍိ6ပါးရပါပြီလားရှင်ရမေးညာရပါပြီရှင်နောက်အရူပပဋိသင်္ဍိ4ပါးတော့လွှဲတယ်အရူပဝိပဿနာဘယ်နှပါးလဲရမေးစင်ညာ4ပါး4ပါးဘာတွေလဲရှင်အာဂါသနေစာအာဂါသနေစာဘယ်နှပါးလဲနောက်ဝိပဿနာဘယ်နှပါးလဲနောက်ဝိပဿနာဘယ်နှပါးလဲအာဂါဒာနေစာယတနာဝိပဿနာဆိုရင်
အဂါရဏိသာယနာရဏဘုံသာတိဟိတ်ဘုကိုအဲတိဟိတ်ဘုကိုပဲနော်ဇန်နေရတယ်ဆိုတော့ကွာဘာပုဂ္ဂိုလ်ပဲလဲရှင်တိဟိတ်ဘုကိုဘာမှမရှိများဟုတ်ပြီနော်အဲ့တော့ဝိညာဉ်သာယနာဆိုရင်လေဝိပဿိဆိုရင်လေဝိညာဉ်သာယနာဘုံသာတိဟိတ်ဘုကိုအာဂိဉ္စညာယတနာဝိပဿိတပါအာဂိဉ္စညာယတနာဘုံသာတိဟိတ်ဘုကိုမြဝဒနာတေယယတနာနာတေယယဝါဒိနာနာဒိနာယတနာဘုံတာတိဟိဘုံဟုတ်ပြီနော်အဲဒါဆိုရင်အာရူပပဋိသင်နေဒီဘယ်နှပါပါလဲရှင်၄ပါ၄ပါအာရူပဘုံ၄ဘုံတာပုဂ္ဂိုလ်တွေကတိဟိပုဂ္ဂိုလ်တွေကြီးပဲဒါဆိုရင်ဟောဒီပဋိသင်နေ၄မျိုးမှာတကယ်တော့ကာမပဋိသင်နေဆိုတာဟာအဘယ်ပဋိသင်နေတပါးနဲ့ဘာပဋိသင်နေပါလဲရှင်ယူပါအစရိကာမတုကတိပဋိသင်္တိကိုပါပါကုစုပါဒါဥကာကြီးနဲ့ခါကိုကာမပဋိသင်္တိ10ပါလို့ဒီလိုပြောတယ်10ပါနောက်တစ်ခုရာမိတ်ဆွေများယူပါပဋိသင်္တိ6ပါနဲ့အရူပပဋိသင်္တိ4ပါပေါ့နော်ဒါကြတော့ယူပါအရူပဆိုတာဟာမဟာကုပဋိသင်္တိတွေနော်ရာမိတ်ဆွေများဟုတ်ပြီနော်မဟာကုဆိုတာယူပါဘုံအရူပဘုံနေမှာပဋိသင်္တိနေတယ်ဆိုတာဟာရူပဘုံအရူပဘုံဆိုတာမဟာကုဟုဆိုအပ်တော့မြင့်မြတ်တဲ့ဘုံဒီကာမဘုံထက်ပါဖြစ်တာတော့ရှင်မြင့်မြတ်တာเนาะမဟာကုဆိုတဲ့အမည်ကိုရထားတာဖြစ်တဲ့အတွက်ကြောင့်ဒါကိုမဟာကုပဋိသင်္တိလို့ဒီလိုပြောတာဖြစ်ပါတယ်ဒါဆိုရင်ဒီပဋိသင်္တိ20ပါးမှာကြီးလိုက်တဲ့အခါမှာစိတ်လို့ဆိုတဲ့ပဋိသင်္တိစိတ်အနေနဲ့ကြည့်ရင်တော့19ပါးပဲရှိတာမဟုတ်ဘူးလားဟုတ်ပါတယ်ဟုတ်ပါတယ်အကုသလဝိပယဥပိ္ခာတန္တိရဏစိတ်ကလေးတပါးရဲ့အာဟိကုသလဝိပယဥပိ္ခာတန္တိရဏစိတ်ကလေးတပါးရဲ့မဟာဝိပယစိတ်၈ပါးရဲ့အဲ့ဒီယူပဝိပယစိတ်၅ပါးရဲ့အာရူပဝိပယစိတ်၄ပါးရဲ့သုစုပံပဋိတန်နေစိတ်၃၉ပါးအဲ့ဒီမှာယုတ်ပဋိတန်နေပါလေးထည့်ရတယ်ဇီဝိတနဝကကရလေးထည့်လိုက်တော့ပဋိတန်ဒီသုစုပံ20ပါး20အဲ့ဒီပဋိသင်္တိ20ပါးမှာနံပဋိသင်္တိနံတသက်ပဋိသင်္တိနံပဋိသင်္တိလို့ပြောရင်19ပါးယုတ်တိနဲ့ပါလို့ပြောရင်20ပါးเนาะအဲ့ဒီပေါ့ပါဟုတ်ပြီเนาะ20ပါးအဲ့ဒါဆိုရင်ပဋိသင်္တိစိတ်လို့ပြောရင်တော့ဘယ်နှပါးပဲရပါမလဲ19ပါးပဲရပါမယ်ပဋိသင်္တိလို့ပြောရင်တော့ဘယ်နှပါးရပါမလဲ20ပါးရပါမယ်ဒါဆိုရင်ပုဂ္ဂိုလ်တတ္တဝါတိုင်းပုဂ္ဂိုလ်တတ္တဝါတိုင်းဒီဟောဒီပဋိသင်္တိ20ပါးတဲ့ကတပါးပါးနဲ့ပဲဘာဖြစ်ကြမှာတော့ဆိုရင်ပဋိသင်္တိကြာမှာတယ်အဲ့တော့30ပုံမှာမိတင်းနေထိုင်ကြတဲ့ပုဂ္ဂိုလ်တတ္တဝါတိုင်းပုဂ္ဂိုလ်တတ္တဝါတိုင်းဒီဒီပဋိသင်္တိ20ပါးတဲ့ကတပါးပါးနဲ့ပဲပဋိသင်္တိနေတယ်အဘယ်၄ပုံသားတွေဆိုရင်အာကုသလဝိပယ်ဥပိ္ခာတန္တိရဏစိတ်တပါးနဲ့ပဋိသင်္တိနေတယ်ကာမတုက္ကတိ9ပုံကိုကြည့်လိုက်တဲ့အခါမှာလူပုံနဲ့သာဓုမဟာရိပုံမှာနော်လူစမမီတဲ့သူတွေနဲ့နော်နတ်သေးနံမနဲ့အငယ်စားတွေဆိုရင်နော်တုက္ကတိအာဟိတ်ဆိုတော့အာဟိတ်ကုသလဝိပယ်ဥပိ္ခာတန္တိရဏစိတ်တပါးနဲ့ပဋိသင်္တိနေတယ်လူကောင်းနဲ့ကောင်းနေဆိုရင်တော့မဟာဝိပဿနာ၈ပါးတဲ့ကတပါးပါးနဲ့ပဋိသင်္တိနေတယ်ဒါဟာကာမသူကာမစက်တဲ့ပုံမှာဆိုရင်ကာမပဋိသင်္တိဘယ်နှပါးနဲ့ပဋိသင်္တိနေတော့ဆိုရင်၁၀ပါးနဲ့ပဋိသင်္တိ၁၀ပါးတဲ့ကတပါးပါးနဲ့ဒါကာမစက်တဲ့ပုံသားတွေရဲ့ပဋိသင်္တိစိတ်ဆိုတော့ဒါမှမဟုတ်ရှင်တို့ဣမွန်တို့ရဲ့ပဋိသင်္တိစိတ်ဒီဒီကာမပဋိသင်္တိထဲမှာပဲရှိနေပါတယ်နော်ယူပါအရူပလို့ဆိုရယ်ဗြဟ္မာဘုံ20ကိုသွားကြည့်လိုက်ရင်တော့ယူပပဋိသင်္တိ6ပါအရူပပဋိသင်္တိ4ပါဆိုရယ်အဲ့ဒီမဟာကုပ္ပဋိသင်္တိဘယ်နှပါးနဲ့သွားမှာတော့ဆိုရင်9ပါမဟာကုပ္ပဋိသင်္တိ10ပါပေါ့နော်6ပါရယ်6ပါရယ်အာ4ပါရယ်ဆိုတော့10ပါဒီ10ပါနဲ့ဆိုရင်ဗြဟ္မာဘုံ20မှာဒါပဋိသင်္တိနေကြရမှာဖြစ်တယ်ဆိုတော့စုစုပေါင်းလိုက်ရင်31ပုံမှာပြည်တင်းနေထိုင်ကြတဲ့ပုဂ္ဂိုလ်တတ္တဝါတို့ဘဝအစပထမအဦးဆုံးဖြစ်တဲ့ပဋိသင်္တိဒီ20ပါမှအပအခြားမရှိဘူးဒီ20ပါတဲ့ကတပါးပါနဲ့ပဲပါဖြစ်ကြမှာတော့ဆိုရင်ပဋိသင်္တိနေကြရမှာပဲဖြစ်တယ်ဟုတ်ပြီနော်အဲ့တော့အဓိကကပဋိသင်္တိစတုကတိဒေသမျက်နှာ86ကိုလေးကိုသိချာနားလည်ထားဖို့လိုအပ်တာဖြစ်ပါတယ်နော်ရမေဆွေများရပါလားရှင်ဒါလေးကိုဟုတ်ပါပြီ။ဒါပြီနော်။โอเค။အဲ့တော့ဇာမျက်နှာ88ကစစ်ဆန်ထားဟူ၍မခေါ်ဆိုတိုက်သူများဒါလေးကတော့မမိတို့ဖက်သူဖက်ကြည့်လိုက်ရင်ရပြီ။နောက်ဇာတုမဟာရိပုံမှာဒုက္ကတိအာဟိပုဂ္ဂိုလ်ခေါ်နတ်သိနံမွားနဲ့အငယ်စားများလို့ပြောထားဟုတ်ပြီနော်။โอเค။မက်ပင်ဝါဝါဦးပူဇော်ကြည့်ရအောင်။ဟုတ်ကဲ့ပါဆရာမ။ဇာတုမဟာရိပုံမှာသူကတိအာဟိပုဂ္ဂိုလ်ခေါ်နတ်သေးနတ်မွားနတ်အငယ်စားများဘုံမတိတာဘုံမဇိုးတို့ကိုမိခို၍နေရသောစီစိန်ဥစ္စာအိယာနေရာကောင်းစွာမရှိဘဲချမ်းသာဒုက္ခမှပေါက်ပြန်ပျက်စီးလျက်အောက်ကြနောက်ကြနေရသောဝိနိပါတိကအသူရာခေါ်နတ်သေးနတ်မွားနတ်အငယ်စားများမြေကြီး၌မိနေသောမြေဆောင်နှင့်မြေကြီးနှင့်ဆက်ဆက်လျက်ရှိသောသစ်ပင်တောတောင်များကိုဆောင်း
Nito, Tipping Sound, Door Sound, Down Sound Namiani, Azound Ne, Gozound Nesati, Go, Bomezo, Bomezina, who Coso Yabati. How be? Edward Dimali, Ramay Zimia, and our Azound Nadu, and our Azan, Obana, Nizan Ne. Nijin has a son, it at the bin, door down, yako, some shout at the bin sound, that door sound, that down sound net. You know, a sound that goes on at the agono, the pen, and you started at Ramazon, a bomazon, and you started, no? Papi, no, bomazon, and you started. So that car, Dara, Winnie Party got a duras, or any bomazon, that you go, me cab in the yard, eh? Nadine and one hand is out of your amola. As a sound that goes on at Dosuraha, Winnie Party got a durare, my badala. Mababo. Mababu. Mabau no, Ramesina, Mabau no, Hobby no, Nagan and Mabar and all Ramesina. I don't. So there's another boy. Bomezulu corre. D. Nizanet, Dosanet, Dosanet, Dipinsanet, Azanet goes on as ready. Bomezone, Dilu, Mikabid on the yare, Nadine and one and Nazarigo, Babalu corralation, Minibatica, Adura, no, Ramesina. Hobby no, okay. That's why now the Kujia, Dibaga Hali Ali. But it then in a save out quaid, not Ramazinia. A robbery then in a save out, Gamma and Mahago Quemezo in Gamma, but it then even a ballet, save us, save us. Mahago, but it then even a ballet, save us. Gamma, but it then is a bass or Gamma, don't get it, but it then is about your arms, a baby then he go your up the day. No Gamma, don't get it, but it then he go about my da Gamma, but it then is a bar. Mahago Badi then is Raga Rubabri then is Havane, Arubabri then is Liba, Rao Mahago Badi then, Edo Gaman and Mahago Nequay, no said the says Yabi Robri then in a seba. Now the good Ramay Zimia, the Madon Lady Piamen, no? The Madon and Melly. But he then is Sailu Piani with the Lashi. Oh, I remember says Rally go, Cheba, no, but he then in a seba. A Robri then in a seba, ma. Nobody then they loop your in Benababale, Sagova. You know, if we don't have a gaggle, lose it, nobody then they did a bath, you bang, but he then even a baba, let's say, bath. And I'll just say, Lou, Piabiam, and all Ramay Zimia. How we not, Chatala? That's happy, Chataman, okay. Now, Namely, my lady, and I may, but he then he says, Rao, Chabano, Chabat, but he then did not say, Balu, where you are, but he then he say, Lou, you're in Sagova, where Tramano. But he then did look your man as ever. And all Gamane, Mahago Nequeda, Benabab and Abab him, Malaysian. Galidi Yamala Ramay Zimia. Oh, men, no, Quen, I may know. Now the Gua Ramay Zimia, anybody then in a Sebar and Mali. I hate but he then did the Benabashi the lay. Don't mash it, Molashi. Okay. Marile, Ramay Zimia, I hate but he then did Domas Raha. I could allow we bet Udala and he ran as they buy it. I could allow we bet Udika and he ran as they buy it. Paris, we can have a couple of years and everybody can have a party. Eh, Eddie Domaha, I hate but he then did not Ramay Zimia, me the hate of Animia machine. Dadamlo, I hate but he then did Doma, a baby then did a buy it. Gamma took a detail, but he then did a bars or a dali, a bali, yomle. I hate good allow, we bear, who be hard and you ran out of the bar, Tedena, Ramay Zimia. Hope you know at all. Gamma took a debit then did a bars or any ali, my say the Euclid car as you tell me, but say don't. I hate good allow, we bear, who be hard and you ran out of the bar. Being ye, see, we done our galos rejo, but he then did a bar. Araha, I hate but he then did. That's when June and second about by hey, look your mless and da hey, look your mother, no? I hate net, da hey, that's right, she out, Jora. Hey, did she the hey, did she never did any, ah? Da hey, but he then is raw. Sadoma, sorry, Nessa Barrega, Domaga, I hate so June and second about the Babia Bam Leshing. Da hey, bong, I da hey, a bale. Gamma to get it, but he then he, she bar. Gamma to get it, but he then he, she bars or a hammer. How we best say she bar, go out to bar, no? Brother Carre, Polly Maduta. No, maha, we best say she bar, Jora. Mahawi Pesay Shaba, Hate Nation and Mola, D. Hay left your day, now, D. Hay left your day, no, D. Hay net, D. Hay petty then did it, no. Mahawi Pesay Shaba, that's Amlo da Hay. Now, we baby then in our bars rod, D. Hay Mopulashin,
How then, no? Now, I do Babadi, then he leave us ragale, babele, de hate, no, ramisima. That I'm hello, hating nation, vido, chede, or no, but he then he go, da he did then he garo, saquana palo, did your apple. Now, Namakuni, nobody then did a bass rabago, your delation, ziwida, no gagale, nobody then did a bar. Hobino? Now, Nemeshima, never did any leave us with the Teddy Ali, my Ramis, and Yabaluli, ye didn't also, and then that there, but he then he looked your arm up to bar, no? Then that there, but he then he. Nobody then he a come up, but he then he says it the day, Pieta, Gamzayo, Mapipu, no? Arabaron, so he, Aruba, we best say, leave up your body, Aruba, but he then he leave up. Aruba, we best say, leave us, Rahabe, Boma, Pedele. Aruba lebo ma be pete. Aruba lebo ma pete, so in Aruba boma, yo machine, redamolo, yo pisia, she the last, do the god rape, yo pisia, yo machine. Dadamolo, Aruba lebo ma pete, Aruba, but he then deliva go, nan that there, but he then te lo, de lo, your apiabari, no ramusina. Now the quarrel, yo nan, your body dandy. Now yo nan, your body dandy, loop your be his, so in. Yo on, and or she de bony, my bono, at all. Gamma, but he dandy, say Basalon Bame, a bear bone daddy, a pretty dandy, Gamma to goody corner bone daddy, a pretty dandy, eh? Now to call you Babadi dandy, ah, by a susubam, but a baron, so a sang harbour. A bear label daddy, my yodi hour, and eddy hour, she them hopula rammy swim ya. She body. How then, no? Miss our walk around, so can up and a ballon she aron, so can our Basalon she yano? But he dandy says it that they do buy your babjet aron, so in Gamazayo babjello, yo ne. Yobody then he looted up your abjet and your net a bounty then he looted up your air. Now Gamma to get it, then he go by a jar, Gamma to get it cornable. Gamma to get it cornable, Nari Alam Hale, Joe on and your canangaba abjit and mobula, canangaba abjit, he say. But he then says it that they don't need a quabayo, but a giant head jarro, Gamazayo, but a giant head resemble, Nayo, a job, then he looted up your abjet. Now, you baba did then in Abasura, are Adinia there, you ba Jen had or you bass and abonda of your amola. Adinia there, you bass and abonda in Magale, Jodiao, Nandiao, Canan Abasalon, a PC, a Pinsa Walker, Abona Ben or Ramazina, Canan Abasalon, a PC, eh? Dadamlo, no, any bomb, daddy had, any bomb, my pizza, but he then is a hale, Jonah, a bomb, but he then he babes your bar, no, at all, no, you're bound, and but he then it is Susuam and a baron, so in Sanghaba. Robert, he then he never say, Bahoo, the Lumuli, the Balo like Aaron, so he quite happy, Rob, yat had up your bar. A pet had it, so in long love with Mammy Zimia, these are just the arm low, no, made on a meat devil. I'm a nalle tabu low at it. Nalle tabu, I let it get all. These are men, I just said, Chowla. Okay, now she's a chaga, dizzy alley, who, the loshi loshi, and Ramis in Nagangang, Pina and Ellie. How then, not beha, da hele, beha, ahele, beha, gamabadi, denny, le beha, mahagobadi, denny, le quelu yani ave. How the hell, Ramis in ya? Nale babi lashing. Okay, vale babi. Nale meno. Oh, nene, luedo other labadi, denny, said Ogaga, could be and then like the kajaro. Okay. Okay, ya ba, pisiama. เลยตั๋วบาเลยดิเจ้เลยวาพี่เนาะสแกนแบชมาอะเดทแท้ๆๆตัวนี้เรามาบาละอูแท้นะเวอะสรอนักเข้าหลอกเต็นไลท์ได้เฉยมาตลอดลีน้าเลยตั๋วเลยโหลเต็นนะโกแลเต็นอ่ะนะเนี่ยอ้าเรมาฉิเนตัวอ้าฉิเนอ๋อบาเลยดิเจ้โหวินิปัตติกาอตุราละอตุราละเสียมาอตุราลุยิงแลแม่เนอตุราลุยิงแลแม่เน นำยูลงยีลงยาเลยนำยูลงยีลงยาเลยดิเจ้โหสามนี่น่ะ86มาจ้ารอลิไอ้วินิปาติกะอตุรากะบုံมติตะဆိုတာอตุรู้ပဲဗောเนาะบုံมติตะဒီดูပဲဟုတ်อตุรู้ပဲบုံมติตะဗောเนาะဟုတ်ๆบုံมติตะဆိုတာบုံเบ้แม่ရှိတာကိုပြောတာบုံเบ้แม่ရှိတယ်ဆိုတော့บုံมะซูน่ะကိုပြောချင်တာပဲအဲ့လိုမျိုးဟုတ်ဟုတ်บုံมะซูอ่ะจ้ารอบုံมะซูอ่ะจ้ารอวินิปาติกะမဟုတ်ဘူးเนาะမဟုတ်ဘူး ဘုံဘက်တကူတော်တယ်ရှိတယ်နဲ့တိဟုတ်ဘုံမတိတာကြတော့ဝိနိပါတိကဟာဘုံမတိတာဝိနိပါတိကအတူရာပေါ့အဲ့လိုပုံစံမျိုးဟုတ်ဆက်တယ်ဟုတ်ကျမဟိုလူစင်းမမေသူဆယ်ဦးကတော့တိထားရုံလောက်ပဲရတယ်တိထားရုံမမေဘူးတခါမမေဘူးနော်โอเคမိကမေးထားတယ်ရှင်လက်ဆရာမေးထားလားဘယ်နှစ်ကလားမေးထား
မနေ့ကဘယ်နေရာလေးမှာပါတော့နင်းပြန်ကြည့်ပေးမယ်မိကုံးလေး2020เนาะ2020လူစင်မမီတဲ့သူစဲဦးကတော့ပုံမှန်အားဖြင့်ဆိုမမီတတ်ပါဘူးတစ်ချက်တော့ပြန်ချက် check လုပ်ပေးမယ်เนาะဒီကမေးခွန်းလေးမှာမတွေ့မိဘူးတော့ဟုတ်တခြားကြည့်ပေးပါမယ်မိကုံးလေးအစင်သိမရှိဘူးတော့2022ကလေပြန်ကြည့်ပေးမယ်เนาะအဲ့ဒါလေးကိုတော့မေးတော့မမေးဘူးသူကလေမေးခဲတယ်ဒါလေးကဒါပေမဲ့အဲ့ဒီလူစင်မမီတဲ့သူရဲ့ပဋိတန်နေစိတ်တွေကိုတော့မေးတတ်တယ်ပုံသားတွေကိုတော့မေးတတ်တယ်လူစင်မမီတဲ့သူဆယ်ဦးကိုတော့တဦးချင်းစီ list လောက်ခိုင်းတာမျိုးတော့မမေးတတ်ဘူးပေါ့เนาะလူစင်မမီတဲ့သူတွေရဲ့ပဋိတန်နေစိတ်ကတော့မေးတတ်တယ်နော်သူကတိအားဟိပုဂ္ဂိုလ်လူပုံနဲ့ဒါလူပုံမှာပေါ့နော်အလူစင်မမီတဲ့သူရဲ့ပဋိသင်နေစိတ်ဆိုတာအဲ့ဒါလေးတွေကတော့မေ့တတ်ပါတယ်လူစင်မမီတဲ့သူစေဦးကတော့မမေ့တတ်ဘူးဖြစ်ပါတယ်နော်โอเคဒါဆိုရင်ဇာလေးနည်းနည်းဆက်သွားရအောင်ဒီထဲထဲမှာရာမိတ်ဆွေများ32ပုံပုဂ္ဂိုလ်တို့ဤတက်တန်းဆိုတဲ့ခေါင်းစဉ်လေးပေါ့နော်အဲ့တော့ကာမဘုံသားတွေရဲ့တက်တန်းကာမဘုံသားတွေရဲ့တက်တန်းဆိုတော့ကာမ12ဘုံသားတွေရဲ့တက်တန်းကိုပြောတာပေါ့အဲ့တက်တန်းလေးတွေကတော့ဒီတစ်ချက်ကမေးတတ်ပါတယ်ခဏခဏမေးတယ်ဒါလေးရလေအဲထက်ခါတလဲလဲမေးတဲ့ထဲထဲမှာပါတယ်အဲ့တော့ရမိတ်ဆွေများဘာလေးဝိုင်းလိုက်လောက်ထားမလဲတက်တန်းကာလအတိတကြားတတ်မှတ်မရတော့ကာမဘုံသားများဆိုတာကိုဟိုင်လိုက်လောက်ထားပါမယ်နော်အဲ့တော့တက်တန်းကာလအပြင်အတိအကျမရှိတဲ့အတိတကြားမရှိတဲ့တတ်မှတ်မရတဲ့နော်ကာမဘုံသားတွေဟာဘယ်ဘုံသားတွေတုံးဆိုရင်သုံးချက်ထွက်လာမယ်။ဘာတွေတုံးဆိုရင်အဘယ်လေးဘုံသားတွေရဲ့လူဘုံသားပေါ့နော်။အဲ့တော့လူဘုံသားလို့ပြောတဲ့အခါမှာရမိတ်ဆွေများလက်ဒီရပါတဲ့နဲ့ဇဘူဒီပါလက်ရတောင်ကျွန်းသားများဇဘူဒီပါလက်ရတောင်ကျွန်းသားများလူဘုံဆိုရင်မို့တော့ကရှေကျွန်းနောက်ကျွန်းမြောက်ကျွန်းတောင်ကျွန်းဆိုပြီးကျွန်းကြီးဘယ်နဲ့ကျွန်းရှိသလဲ။လေကျွန်းရှိတယ်အဲ့ဒီကျွန်းကြီးလေးကျွန်းရှိတဲ့နေရာမှာတောင်ကျွန်းသားတွေရာပဲတက်တဲမမြဲတာအရှိကျွန်းရဲ့အနောက်ကျွန်းရဲ့မြောက်ကျွန်းသားတွေရာကြတော့ဘာဖြစ်တော့ဆိုရင်တက်တဲမြဲတယ်ဒါပါမိတ်ဆွေများဒါကြောင့်မလို့တက်တဲမမြဲတဲ့ဘုံသားလူဘုံသားတွေကဆိုလို့ရှိရင်ဆရာမမင်းကနံပါတ်9ပါမေးထားတယ်ဆရာမလူဖြစ်တော်လဲလူစင်မပြီသူတွေကိုပေါ်ပြခိုင်းတယ်ဟုတ်လားလူဖြစ်တော်လဲလူစင်မပြီသူများကိုပေါ်ပြပြီးတော့သူတို့ရဲ့ပြဋ္ဌာန်းတွေစိတ်တွေကိုပေါ်ပြခိုင်းနံပါတ်9ပါဟုတ်လားအဲ့ဒါဆိုရင်တော့လူစင်မမီတဲ့သူတွေကိုဖော်ပြခိုင်းတဲ့ဟေးဆိုရင်ဒါ10ခုစလုံးကို list လုပ်ပေးရမှာပဲတို့ရဲ့ပဋိတန်နေစိတ်ဆိုရင်တော့အာဟိကုတလာဝိပဲဥပိ္ပခာတန်တိရဏစိတ်ပေါ့ဒါဆိုရင်ဖြည့်ကြရအဲ့မနစ်ကမေးထားရင်တော့ဒီနေ့မမေးနိုင်တော့ဒီနေ့တော့မကြည့်တော့ဘူးလေမနစ်ကမေးထားရင်တော့ဒီနေ့မမေးနိုင်တော့ဟုတ်ပြီနော်ဆရာမနက်ကားလို့ပါတယ်ဆရာမမနစ်ကမေးကောင်တွေ့ရဒီနေ့ရောမေးကောင်ဒီနေ့ငါကံကောင်းနေဆိုတာပါဒီနေ့ငါကံကောင်းတယ်လို့ပြောတာဒီနေ့ငါကံကောင်းတယ်လို့ပြောဆိုလို့ရှိရယ်ကံမျိုးစားကိုကိစ္စအားဖြင့်အမြင်မြဝေဖန်ပြပြီးဒေါသဟူသောအရင်းအမြစ်ကြောင့်ဖြစ်သောအကုသိုလ်တို့ကိုလည်းစီစစ်ပြပြီးအဲ့ဒီဟာပါဇိဇန္နာမဟုတ်ဘူးအမှဘယ်အဟာကိုပြောတာလဲအဲ့ဒီမှာဟိုဟာလေးမင်းကပို့ပေးထားတဲ့တယောက်ကအဲ့မှာနံပါတ်9မှာသူရှင်းတယ်အဘိဓမ္မာဖြစ်ရမှာအဘိဓမ္မာဖြစ်ရမှာတခြားတခြားဒီကကျော်တို့ဘာတို့တွေကသွားမေးနေအောင်မယ်ကိုကောင်မျိုးကြီးပြီကိုကောင်မျိုးကြီးဖြေတယ်မင်းကအဲကိုကောင်မျိုးဒီနေ့ငါကံကောင်းတယ်မလားကိုကောင်မျိုးဖြေတာကိုကောင်မျိုးဖြေတဲ့ထဲထဲမှာတာကြည့်လိုက်ကိုကောင်မျိုးမေကွန်ရှိသေးလားအဲ့ဆိုမင်းကဒီချက်ချက်ထားလာလားမသိဘူးဒီနေ့ငါကံကောင်းတယ်ဆိုပြီးတော့အဲဟုတ်တယ်ဒီနေ့ငါကံကောင်းတယ်ဟုတ်တယ်နော်နံပါတ်4ရနေစပြီးတော့ဒါဝီထိမဟုတ်ပါဖြစ်တယ်။ဟိုသူစာတွေတော့အများကြီးတော့ဖြည့်တာပဲတော့ဒီလား32ပုံမှာသူသာအလားဆုံးဟိုတင်စားပြောဆိုကြရအပယ်လေးပုံတို့ဤဘုံဌာနအဲ့ဒီအဲ့တော့အပယ်လေးပုံတို့မှာအပယ်လေးပုံတို့တွင်နဲ့ဘုံဌာနအတိအခြားရှိသောပုံတို့ကိုထုတ်ပြပြီးသင်ဆိုတာငရဲကြီးရှစ်ထက်ကိုမေးသွားတာတွေ့လားအပယ်လေးပုံတို့တွင်ဘုံဌာနအတိအခြားရှိသောပုံဆိုတာဒါဘာကိုပြောတာတော့ဆိုငရဲကြီးရှစ်ထက်ကိုငရဲပုံတခါတည်းပြောမယ်เนาะအဲ့ဒါဆိုရင်ခဏလေးဂျန်တဲ့သူတွေလည်းတွေ့ရအောင်စိတ်ညံနေเนาะကိုအောင်မျိုးမနစ်ကသူစိတ်နာနေရနဲ့ထဲနဲ့ဒုတိယဇင်ဟုတ်လားညမမနစ်ကနားမလဲလူချန်ပြီးချန်နေခဲ့တာအကုန်လုံးဆီယမတင်နေတော်မြတ်အခုမှလွတ်ရတာလीအ
အဲ့တော့ဒီမှာလေမိခွန်းနံပါတ်400နေစားကြည့်မယ်အဘယ်လေးပါအဘယ်လေးပါတို့တွင်နဲ့ဘုံဌာနအတိချရှိသောဘုံဆိုရင်အဘယ်လေးဘုံကငရဲတိရစ္ဆာန်ပြိတာသူရကဲလေးဘုံအဲ့ဒီလေးဘုံမှာဘုံဌာနအဖြစ်အတိချရှိတယ်ဆိုရင်တိရစ္ဆာန်ပြိတာသူရကဲကဘုံဌာနအဖြစ်အတိချမရှိဘူးဆိုတော့ဘုံဌာနအဖြစ်အတိချရှိတာပါပဲရှိမလို့ငရဲကြီးရှစ်ထက်ကိုမေးသွားတာတွေ့တာနော်အဲ့တော့တင်ဇိုကာလာတန်ခါတာနှစ်ရောရူဝါနှစ်တာပန်နှစ်ဖြစ်လေအဝီစီဆိုရက်ရေကြီးရှစ်ထက်ကိုဖြေရမယ်။နောက်တရားမင်းနေထိုင်ရာတာရိန်တာဘုံမှနေတူဤတက်တန်းဆိုတော့တာရိန်တာဘုံသားတွေရဲ့တာရိန်တာနေတူဤတက်တန်းကိုမေးတာဖြစ်ပါတယ်။အဲ့တော့နန်းနှစ်နဲ့ဆိုရင်ဘယ်လောက်တုံးဆိုတဲ့အခါကျရင်36တန်းနော်ဒါရိနာဘုံမှာနတ်တို့ဤတက်တန်းကိုနတ်သက်လူသက်အားဖြင့်ဘာလောက်ခိုင်းတာတော့ဖြည့်စော်ခိုင်းတာအဲ့နတ်သက်က1000လူသက်က36ပဲเนาะအဲ့ဒါလေးကိုဖြည့်ရမှာဖြစ်တယ်။အော်နံပါတ်5ကဒီနေ့တော့ငါကံကောင်းတဲ့ဟူပြောဆိုလေးရှိကြရတယ်။ကံမျိုးသားတို့ကိုကိစ္စအားဖြင့်အမိမြဝေဖန်ပြပါဆိုရင်ဒါကကိစ္စစတုကကိုပြောတာကံမစတုကထဲကနော်ကိစ္စအားဖြင့်ဆိုရင်အာပါကsorry ကိစ္စအပြင်ဆိုရင်ဟုတ်တယ်ကိစ္စစတုကနော်ဇနကကံဥပထံဘကကံဥပပိလကကံဥပကဥပဃာတကကံဆိုရဲအဲအဲ့ဒီကံလေးမျိုးကိုဖြေခိုင်းတာဖြစ်တယ်နာမည်လေးတွေနဲ့နောက်ဒေါသဟူသောတဲ့အရင်းမြစ်ကြောင့်ဖြစ်သောအာကုတုဆိုရင်ဒေါသကြောင့်ဖြစ်တဲ့အာကုတုဆိုရင်ကာမဖရုပြပါစုဟုတ်တယ်နော်အဲ့ဒါဒေါသကြောင့်ဖြစ်တဲ့အကြောင်းတရားတွေပဲနော်မနောတုဇယိုက်သုံးပါးကိုလည်းဖော်ပြရပါဆိုရင်မနောတုဇယိုက်သူဇယိုက်ထဲကပြောတာမနောတုဇယိုက်ဆိုတော့ဘာတွေဖြစ်မလို့ရမိတ်ဆွေများမနောတုဇယိုက်သုံးပါးကာယတုဇယိုက်ကသုံးပါးရှိတယ်ဝစီတုဇယိုက်က၄ပါးရှိတယ်မနောတုဇယိုက်သုံးပါးကဘာတွေရောရမိတ်ဆွေများကောမပြောတာနာအနာဘိဇာအနာဘိဇာရေအပြာပါဒရေတမ္မာဒိဋ္ဌိရေအင်းနော်တမ္မာဒိဋ္ဌိရေမနောတုဇယိုက်ကသုံးပါဒီနေ့ဘာနေ့ပါလဲဒါမိတ်ဆွေများဒီနေ့ဘာနေ့ပါလဲအဒီနေ့စနေနေ့နော်ဟုတ်ပါ Wi-Fi ဘာလို့မမီးရဲ့အော်ခဏလေးနော်ဒါမိတ်ဆွေများဟိုဘက်မှာဝိသုဒ္ဓိမတ္တတရားစဉ်အတန်ဘုရင်ပေးဖို့လေးရှိလို့ဟာနာကြီးလေးစံအလန်းကអော်နေတာဘာဖြစ်လို့အလန်းអော်နေပါလဲလို့အဲ့လိုလေးတင်းတန်းနေရမိမ့်မိသွားမှာဆိုလို့လေအလန်းကိုပေးထားရတာဟုတ်ပြီနော်အဲ့တော့နံပါတ်5ကအဲ့ဒါမေးထားတယ်နံပါတ်6ကိုကြည့်လိုက်တော့ပုံညာကရိယာဝတ္ထု10ပါကိုရဲလူတို့နားလည်ပြီးဖြစ်တော့ဒါနသီလဘာဝနာ၌သွင်းပြရွေးဆိုတော့ပုံညာကရိယာဝတ္ထု10ပါကိုဒါနသီလဘာဝနာတဲ့ကိုသွင်းခိုင်းတာအဲ့ဒါကဒီကမ္မစတုကအခဲကြရင်သင်ရလိမ့်မယ်ပြီးတော့ရင်ဒရိဟိတ်ဩမကကံကြောင်းနဲ့ပဋိတန်တိအခါရရှိသောအကျိုးအဲ့ဒါကလည်းကမ္မစတုကအထဲမှာပဲပါမှာเนาะပါကဌာနထဲမှာပါမှာဆိုတော့အော်ဒါနံပါတ်6ကလည်းမသိရသေးတဲ့အပိုင်းပေါ့နော်နံပါတ်9တေခာနိအခါထဏတတ်သောနမိတ်3ပါဆိုရင်ဒါသိတယ်ကံကမ္မနမိတ်ကတိနမိတ်ပေါ့နော်အဲ့တော့ဝိတိမုတ်ပိုင်းနေဇာမျက်နှာတော့ဘယ်နှပိုင်းဘယ်နှပုတ်မေးတုံးဆိုရင်4 5 6 9ရက်တဝက်အထိမေးတာအဲ့တော့9ရက်တဝက်အထိမေးတာမှာဓမ္မိတ်ရှင်များဒီထဲထဲမှာပဋိသင်္ဒီစတုကထဲကမေးတာဆိုလို့ဘာပဲမေးတော့ဆိုတဲ့အခါကြလို့ရှိရင်လေတာဝရိန်တာဘုံသားတို့ဤနတ်တို့ရဲ့တက်တန်းကိုပဲမေးသွားတယ်နတ်တို့ရဲ့တက်တန်းကိုနတ်သက်လူသက်အပြင်ခွဲခြားပြခိုင်းတာဒါပဲမေးသွားတယ်တွေ့လားဂျန်နဲ့ပဋိတန်ကြီးရှုပ်ရှုပ်ရှက်ရှက်ဒီမမေးဘူးဖြစ်ပါတယ်နော်ဟုတ်ပါရဲ့ဆရာမနံပါတ်400ကျတော့ဘုံမိစတုကထဲကဟိုမေးခိုင်းတာเนาะ30တော့ဘုံမှာသူသားတော့ငယ်ချင်းရှိတဲ့ကိုမေးတယ်တရားမင်းတို့နေထိုင်ရာတော့ဒါရိနက်တို့ဤတဲ့တဲ့ဆိုတော့ဘုံမိစတုကထဲကဆိုရင်ဟိုဟာထဲကိုမေးတာငယ်ချင်းရှိတဲ့ကိုမေးသွားတယ်ပေါ့เนาะအဲ့လိုပေါ့ဆက်ဆိုတော့သူသားလာဆုံးလို့ပြောရတယ်30တော့ဘုံရည်တွေ့ပြဆိုအစအစဆုံးရည်တွေ့ပြတဲ့ဘုံလေးပါသေးတဲ့ချက်ရည်တွေ့ခိုင်းတာအော်30တော့ဘုံကိုရည်တွေ့ပြရေအော်ဟုတ်ပြီဟုတ်ပြီအဲ့တော့30တဘုံကိုရေထွက်ပြခိုင်းနေဆိုရင်ကာမ sorry အပယ်လေးဘုံကာမတိတိခွန်းနေဘုံဂျူပါစကြောက်ဘုံအရူပလေးဘုံဘာလေးဘုံအောင်တော့ဟုတ်တယ်ဟုတ်ဟုတ်ကဲ့ဆိုရင်အဲ့ဒါဖြေနိုင်ပါတယ်မနစ်ကတော့ကောင်မျိုးစားချက်ဖို့အချိန်မရတော့လို့ဖြစ်မယ်နော်ပြောတယ်ဦးရှင်ကနားမလည်ရလဲပါတယ်မေကောမေကောနားလည်ဖို့လိုအပ်တယ်နော်ဟုတ်တယ်မေကောကရေးကြည့်တယ်မေကောနားလည်ဖို့လိုအပ်တယ်ဟောစာရီရတဲ့တော်တော်များကိုမရလေပါလေဆရာမ။ဟိုပထမပိုင်းမှာသူစိတ်လွတ်နည်းနည်းလွတ်ချလိုက်ပြီးတော့လေနောက်ကျမှပြန်ကောက်တယ်ဆိုမမီတော့မမီတော့
ခဏလေးနော်ဒီဘက်ကဟိုဝိသုဒ္ဓိမအတန်လေးဝင်ပေးလိုက်ပါအောင်တော်နေချာဝင်မဲ့သူတွေဝင်မရဖြစ်နေမှာဆိုโอเลยมัมมัมมาหาเลยอภิธรรมอาเชกันหมดอภิอภิธรรมกงดูส่องสันมวยเว้ยเออဟုတ်တယ်กงดูส่องอยู่ปို့ไปไล่ตาอันติโมอ่ะอะล่ะปို့ไปปို့ไปมากงดูส่องอะล่ะเชกันแม้สิเด้ติกาจอติกาจออกูมาเปลี่ยนชื่อมิดา तू อ่ะกงดูส่องไปไล่ตาโหอ่ะเบโกโลมะนิดก็เบโกปို့ไปบาซู तू อะล่ะปို့ไปဘိဓမာဂုံဒူးဆောင်ဆိုတာတိကာကျော်ပြောတာမဟုတ်လားဆံမဟုတ်ပါတယ်မမိုးကြီးကသူ့ပြင်မဲ့ဟာကြီးကိုပို့ပေးလိုက်တာအေးအဲ့ဒါအဲ့ဒါအဲ့တိကာကျော်ကြာရင်တော့ကြက်ရအောင်မယ်ပေါ့ဝိသုဒ္ဓိမတ္တတရားစစ်ခုနကဘေးကိုလေဂရုတဲ့ပြန်ပို့ပေးပါအောင်ဝါဝါကြည့်လားဆရာဘုရားကဒီပြားတဲ့ဟာဒီမှာပို့တာဟုတ်ပါမထင်ဘူးဖြစ်အော်ကောင်မျိုးကြီးကောင်မျိုးကြီးထပ်ပြီးတော့ជីជីလေးជីជីလေးရိုက်ပြီးတော့ပို့လိုက်ပါအောင်ဟုတ်ကဲ့ဟုတ်ကဲ့အော်ကောင်မျိုးကြီးပို့ထားတာမထင်ဘူးဖြစ်တယ်ဒီဘက်ဟုတ်ပြီနော်။ရပါပြီ။ဒါဆိုရင်အဲ့တော့ဆောဆောကဘယ်နာကိုရောက်သွားတာတော့ဆိုတော့တတန်းကာလာအတိတကြားတမန်မရတဲ့ကာမဘုံသားတွေဆံမွေးဖြစ်ဆိုကြမဲ့သူတွေအတွက်ဆိုရင်ဒါမိတ်တက်တယ်ဘသူတွေတော့နာမိတ်ရှင်များအပယ်လေးဘုံသားတွေနောက်လူဘုံသားဆိုရင်ဗာလေးပါရမလဲဇဘူဒီပါလဲရာတောင်ကျွန်းသားဇဘူဒီပါမပေါင်းနိုင်တော့ရင်နောက်တောင်ကျွန်းသားဆိုတာလေးထည့်ပြီးနော်နာမိတ်ရှင်များတောင်ကျွန်းသားဆိုတာလေးထည့်ပြီးရမယ်နောက်နံပါတ်3ကတော့ဝင်းနီပါတီကအသူရာများပေါ့နော်နော်နဲ့သေးနံပါတ်နဲ့ငွေစားတွေကိုပြောတာဖြစ်တယ်သူတို့တွေကတတန်းကာလာအတိတကြားတမန်လို့မရအောင်အချို့ကတနန်းနဲ့များတာတက်ရှိတယ်တချို့ကတော့တရက်လောက်ပဲအသက်ရှိတယ်တချို့ကတော့နှစ်ပေါင်းတင်ချေတောင်အသက်ရှိနိုင်ကြ။ဒါကြောင့်မို့တက်တန်းကာလာဒီတကြားတတ်မှတ်မရဘူးလို့ဒီလိုပြောထားတာဖြစ်ပါတယ်နော်။အဲ့တော့ဒီဟာဒီမှာကဒါပဲကြည့်ရပါမယ်။တော့တက်တန်းမြဲတဲ့ကာမဘုံသားတွေတက်တန်းမြဲတဲ့ကာမဘုံသားတွေဆိုရင်လူဘုံသားတွေဘသူတွေတော့ရမေးစင်များရဲ့ရှေ့ကျွန်းသားရဲ့အနောင်ကျွန်းသားရဲ့မြောက်ကျွန်းသားရဲ့ရှေ့900နောက်900မြောက်မှာ1000မြဲဟူသည့်အတိုင်းနဲ့အရှေ့ကျွန်းသားတွေအားတက်တန်းအားဖြင့်900နောက်ကျွန်းသားတွေအားတက်တန်းအားဖြင့်900မြောက်ကျွန်းသားတွေအားတက်တန်းအားဖြင့်1000ဟာတက်တန်းတွေမြဲကြတယ်ပေါ့နော်အဲ့ဒါတက်တန်းမြဲတဲ့ကာမဘုံသားတွေနောက်တစ်ခုကနံပါတ်2ကနတ်ဘုံသားတွေပေါ့နော်နတ်ပြည်6တဲ့တို့ရဲ့တက်တန်းနတ်ပြည်6တဲ့နတ်ဘုံသားတွေကလည်းတက်တန်းမြဲတယ်နော်နောက်တစ်ခုကဒီဟာလေးတွေကတော့ဖတ်ထားတယ်ဖတ်ထားဖို့ပဲ draw main ရှင်များတိဖို့ပဲလိုအပ်တာဒါတွေကဆောင်းမွေးပွဲမှာလုံးဝမမေ့ဘူးပေါ့နော်အဲ့တော့နတ်ဘုံသားတွေရဲ့တက်တန်းကိုကြည့်လိုက်တဲ့အခါမှာတက်တန်းကနော်ဒီမှာစာတုမဟာရစ်ဆိုလို့ရှင်နတ်နှစ်ဘလောက်လို့တွေ့ရလဲ900တာရင်းသားဆိုရင်ဘလောက်လဲ draw main ရှင်များတက်ထားနှစ်ဆနှစ်ဆစီတက်တာမဟုတ်လားရှင်။ယာမတုတိတာနော်နေမာနာရတီပရနေမီတာဝေတာဝတိဆိုတော့နှစ်နှစ်ကဘယ်လောက်စီတက်သွားပါသလဲရှင်။နှစ်ဆနှစ်ဆစီတက်သွားရတယ်နော်။လူနှစ်နဲ့ကိုကြည့်လိုက်မယ်နော်။စာတုမဟာရနှစ်နှစ်900တီလူနှစ်နဲ့ဆိုရင်အနှစ်ဘယ်နှစ်တန်းရှိတော့ရာမေရှင်များ9တန်း။ဟုတ်ပြီနော်9တန်းရှိတယ်။အနှစ်9တန်းရှိတယ်။တာဝရင်သာနဲ့နှစ်တထောင်လို့ပြောရင်လူနှစ်နဲ့ဆိုရင်ဘယ်လောက်ရှိတော့ဆိုရင်36တန်း36ရာမာနဲ့နှစ်2000ဆိုရင်ဘယ်လောက်လဲရာမေရှင်များ144တန်းလူနှစ်ကြတော့ဘယ်နှစ်ဆတက်တာတော့ဆိုရင်ရာမေရှင်များ4ဆတက်သွားတယ်
เนาะแล้วนี่ก็บรรณาซาตัดอ่ะเนาะ2ซาตัดเด้นี่ก็จ้าတော့4ซาตัดตัดอ่ะဖြစ်ပါไอ้ห่านี้กูเปลี่ยนชินท่าราဖြစ်ပါတယ်เนาะဒီเนาะแน่ๆณဘုံมา4ซาตัดရေณတ်တ်ด้วยဘုံဆိုတော့ณဖြီ6တက်ရေတက်တန်းหาတယ်4ซาตัดဘုံมาดาวรินดาซาရှိတော့แท้ๆณဘုံတို့ဒီอ้าวๆณဘုံတို့တက်ยัลลาเนี่ยอาဖြင့်ဘယ်လောက်ကြီးတော့ณซาကြီးတယ်ဟုတ်တယ်เนาะ900 1000 2000 4000ဒီလိုမျိုးတက်တန်းတက်တန်းอาဖြင့်ဘာဖြစ်လဲဆိုတော့ရှိတယ် sorry တက်တန်းအားဖြင့်ဒီဘာလို့တုံးဆိုတဲ့အခါကျရင်အထက်ထက်နဲ့ပုံတို့ဒီအောက်အောက်နဲ့ပုံတို့တဲ့ရက်လာနှစ်အားဖြင့်နှစ်ဆကြီး၍ရက်လာနှစ်အားဖြင့်နှစ်ဆကြီး၍တက်တန်းအားဖြင့်နှစ်ဆတာလွန်တော့ကြောင့်လေးစားတက်စတုကဟနီးလို့ဒီလိုပြောအဲ့တော့ sorry เนาะအောက်အောက်နဲ့ပုံတို့တဲ့ရက်လာနှစ်အားဖြင့်နှစ်ဆကြီးတယ်ဆိုတာဟာဘာလို့ပြောတာတော့ဆိုရင်ဟဲ့เนาะလူရုအနှစ်90ဒီစာတုမဟာရင်းနဲ့နှစ်အနေနဲ့ကြည့်မယ်ဆိုရင်ဘယ်နှစ်ရက်ပဲရှိတော့ဆိုရင်24နာရီတစ်ရက်ပဲရှိတယ်လူရုအနှစ်တရာဒီတာရိန်တာနဲ့နှစ်အနေနဲ့ကြည့်မယ်ဆိုရင်တာရိန်တာမှာဆိုရင်24 sorry လူရုရဲ့24နာရီတစ်ရက်ဒီတာရိန်တာနဲ့နှစ်နဲ့ဆိုလို့ရှိရင်ဘယ်လောက်ကြာတော့နာမိတ်ဆွေများနှစ်ပေါင်း100ကြာတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မဟုတ်လို့တာရိန်တာနဲ့တို့ဒီစာတုမဟာရင်းနဲ့တို့ထဲဆိုင်ရက်လာနှစ်အပြင်ဘယ်လောက်ဘယ်နှစ်ဆတာနေတော့ဆိုရင်နှစ်ဆတာနေတယ်ဟုတ်ပြီနော်အဲ့တော့လူနှစ်90စာတုမဟာရင်းနဲ့တက်နေဆိုလို့ရှိရင်ဘယ်လောက်ပဲရှိလဲဒီမှာမိတ်ဆွေများလူတို့အနှစ်90ဒီစာတုမဟာရင်းနဲ့နှစ်နဲ့ဆိုရင်တရက်တရက်လူတို့အနှစ်100ဆိုရင်ဒါရင်းသာနဲ့နှစ်နဲ့ဆိုရင်ဘယ်လောက်လဲတရက်အဲ့လိုဆိုလို့ရှင်တဲ့သဘောကဘယ်လိုဖြစ်သွားမလို့ဆိုရင်လူဘုံမှာနော်အနှစ်100နေမှာဒါရင်းသာနဲ့ပြီမှာအနှစ်ဘယ်လောက်တုံးဆိုရင်တရက်ပဲရှိတယ်ဒါဆိုရင်အဲ့ဒီမှာဒရမိတ်ရှင်များတာရိန်တာနဲ့တက်နဲ့မတွေ့ဖဲနဲ့เนาะစာတုမဟာရိန်နဲ့တက်နဲ့တွေ့မယ်ဆိုလို့ရှိရင်လူပြည်မှာအနှစ်200နေတာဒီအဲ sorry ဘယ်လိုဖြစ်ရမလဲဘယ်လိုတွေ့ရမလဲအာလူပြည်မှာမဟုတ်ဘူးလူပြည်မှာအနှစ်90ဒီစာတုမဟာရိန်နဲ့နှစ်နဲ့ဆိုရင်ဘယ်လောက်ဖြစ်မှာတော့တရက်တရက်နော်လူပြည်မှာအနှစ်100နေရင်စာတာရိန်တာနဲ့ပြည်မှာ24နာရီတရက်ဆိုတော့တာရိန်တာနဲ့စာတုမဟာရင်းနဲ့ကိုနှိုင်းချကြည့်လိုက်တဲ့အခါမှာတာရိန်တာမှာအနှစ်90ဆိုလို့ရှိလို့ရှိရင်လူပြည်မှာလူပြည်အနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဘယ်နှစ်နာရီပဲရှိသေးလဲ။ဟာလူပြည်မှာ24နာရီအနှစ်90ပဲရှိသေးတာဗောဟုတ်တယ်မှတ်လား24နာရီတရက်လူပြည်မှာ24နာရီအ sorry နတ်တာရိန်တာနတ်ပြည်မှာ24နာရီတရက်ဒီလူပြည်မှာဘယ်လောက်တော့လူပြည်မှာအနှစ်100ဒီဟုတ်ပြီနော်တာရိန်တာနတ်ပြည်မှာအနှစ်100ဒီလူပြည်မှာ24နာရီတရက်ဟုတ်တယ်နော်24နာရီတရက်ဒါဆိုရင်လူပြည်မှာ17နာရီဆိုရင်တာရိန်တာနတ်နှစ်နဲ့ဆိုရင်190ပဲရှိတာပေါ့ကျွန်မဗျောင်းမြန်နေပြောကုန်ဗျောင်းမြန်နေတယ်ဗျောင်းမြန်နေတော့နေရလားဟုတ်တယ်ဒီကျလူပြည်မှာနှစ်တရာဆိုရင်တာရိန်တာနဲ့ဒီပါတယ်ဟုတ်ပြီတာရိန်တာမှာတဲ့လူပြည်မှာအနှစ်90ဆိုရင်တာရိန်တာမှာ12နာရီရှိသေးတာဟုတ်တယ်နော်24နာရီတည်းရဲ့အစားတဝက်ဝက်လိုက်တော့12နာရီပဲရှိသေးတာပေါ့နော်ရောမေးစင်များအဲဒါဆိုရင်လူပြည်မှာအနှစ်90ဒီတာရိန်တာနဲ့နှစ်နဲ့ကြည့်လိုက်လို့ရှိရင်12နာရီတည်းရဲ့ပဲရှိသေးတာဒါပေမဲ့လူပြည်မှာအနှစ်90ဒီစာတုမဟာရိန်းနဲ့ဆိုရင်ဘယ်နှစ်ရက်တော့တရက်မို့လားရှင်သွားမိတ်ဆွေများဒါဆိုရင်တာရိန်တာဒီစာတုမဟာရိထက်ရက်လာနှစ်အားဖြင့်ဘလောက်ကာနေတော့နှစ်ဆကွာနေတာဟုတ်တယ်နော်နှစ်ဆကွာနေတာလူပြည်မှာအနှစ်တရာဒီတာရိန်တာနဲ့တက်နဲ့သွားကြည့်လိုက်လို့ရှင်24နာရီတရက်ဒါဆိုရင်လူပြည်မှာအနှစ်90ဆိုရင်တာရိန်တာနဲ့နှစ်နဲ့ဆိုရင်12နာရီပဲရှိသေးတယ်တကယ်တော့လူပြည်မှာအနှစ်90ဆိုတာစာတုမဟာရိနဲ့ဆိုရင်24နာရီတရက်ရှိနေပြီမဟုတ်ဘူးလားရှင်ဟုတ်တယ်နော်ဇာတုမဟာရင်းအနေနဲ့ဆိုရင်လူပြည်မှာအနှစ်90ဒီဇာတုမဟာရင်းအနေနဲ့ဆိုရင်24နာရီတည်းရဲ့လူပြည်မှာအနှစ်90ဆိုရင်တာရိန်တာအနေနဲ့ကျင့်17နာရီပဲရှိသေးတယ်ဆိုတော့17နာရီပဲကြာသေးတာဆိုတဲ့အခါကျတော့တာရိန်တာနဲ့ဇာတုမဟာရင်းနဲ့ကိုနှိုင်းချင်လိုက်တဲ့အခါမှာတာရိန်တာဒီဇာတုမဟာရင်းတဲ့ရက်လာနှစ်အားဖြင့်ဘယ်နှစတာနေတော့ဆိုရင်နှစ်ဆတာနေတယ်ရက်လာနှစ်အားဖြင့်နှစ်ဆတာတယ်နောက်တစ်ခုဟာကြာတက်တန်းအားဖြင့်ကြည့်လိုက်တဲ့အခါမှာစာတုမဟာရင်းနဲ့နှစ်က900ဆိုရင်တာရိန်သားရဲ့နှစ်ကဘယ်လောက်လို့ပြောတယ်လဲတထဆိုတဲ့အခါကျတော့တာရိန်သားဒီစာတုမဟာရင်းရဲ့စာတုမဟာရင်းထက်တက်တန်းအားဖြင့်လည်းဘယ်နှစတာနေတော့ဆိုရင်နှစတာနေတယ်အဲ့ဒါကိုပြောတာဖြစ်ပါတယ်เนาะနှစတာအဲ့တော့ရလာနှစ်အားဖြင့်ကလည်းနှစတာတယ်တက်တန်းအားဖြင့်လည်းနှစတာတာကို၄ဆတက်တယ်လို့ဒီလိုပြောတာဖြစ်ပါတယ်เนาะ၄ဆတက်တယ်ပြောတာဖြစ်တယ်เนาะလူကနေဖာအဖက်ရှိဟာ
ဟုတ်ပြီနော်မနစ်ကမင်းလေဒီကျဲမနစ်ကမနစ်ကလေနံပါတ်၄မှာဟုတ်တယ်တရားမင်းနေထိုင်ရာတာဝရင်သာဘုံမှနတ်တို့ဤတဒန်းကိုနတ်သက်လူသက်အားဖြင့်ဖြည့်ဆို့ပြပါတဲ့နံပါတ်၄မှာမေးသွားဟုတ်တယ်အဲ့ဒါကကြတော့ဒီဟာလေးကိုမေးတာတော့မဟုတ်တာဝရင်သာရဲ့နတ်သက်ဆိုရင်မဟုတ်တော့ဘလောက်ဖြစ်မလဲတထလူလူတဒန်းနဲ့ဆိုလို့ရှိရင်အဲ့ဒါလေးကဓမ္မိတ်ဆွေများဘယ်ဟာလေးကိုကြည့်ချားရမှာတော့ဆိုရင်ဒီဇာကွက်လေးတွေ့လားရှင်အစားအထဲမှာလည်းနောက်ထပ်ဇာတစ်ခွက်ရှိပါလိမ့်မယ်စာတုမဟာရင်းနဲ့နှစ်900ဒီလူလူအနှစ်နဲ့ဆိုရင်ဘယ်လောက်တုံးဆိုရင်9000အခြေခံလေးကိုပဲကြက်ထားမှာစာတုမဟာရင်းနဲ့နှစ်ဒီဘယ်လောက်တုံး900နှစ်ကိုယ်တိုင်လည်းအောင်ဆုံးပါရှင်900လူတို့အနည်းနဲ့ဆိုရင်အနည်း900ဝန်းကျက်လာကျက်လာပြီးသွားရင်နတ်နှစ်ဒီနှစ်စားတက်မယ်လူနှစ်ကဘယ်နှစားတက်သွားမှာတော့4စားတက်သွားတာဟုတ်တယ်နော်ကိုကို4နဲ့မြောက်လိုက်36တန်းဒီအရာတာရင်တာနတ်နှစ်ပဲလူတာရင်တာနတ်ကိုလူတို့အရဲ့အနည်းနဲ့မြောက်တက်တန်းနဲ့တွက်လိုက်တာပေါ့လူတို့တက်တန်းနဲ့ဆိုရင်36တန်းအဲ့တော့လူပြည်မှာအနှစ်ပေါင်း36တန်းနေမှာတာရင်တာနဲ့နှစ်တစ်ထောင်နဲ့ညီမျှတာလို့ပြောတာပေါ့နော်ရမိတ်ဆွေများဟုတ်ပြီလားရှင်အဲ့ဒါလေးကိုချက်ထားလိုက်တဲ့ဟိဆိုရင်တမီးတို့စောစောဟာပြေနိုင်တယ်တရားမင်းနေထိုင်ရာတာရင်တာနဲ့ပြည်ရဲ့နတ်သက်လူသက်ကိုတွက်ခိုင်းနေဆိုရင်နတ်သက်လို့ပြောရင်တစ်ထောင်လူသက်လို့ပြောရင်ဘယ်လောက်ကိုတွက်ရဘယ်လောက်ဖြည့်ပြရမလို့ဆိုရင်36တန်းလို့ဖြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ဒါလေးကဖတ်ထားတယ်ဆိုရင်လုံလောက်ပြီเนาะရာမေးဆွေဒါတော့36တန်းဆိုကြည့်နတ်နှစ်ကတစ်ထောင်ကပါတစ်ထောင်တန်းကိုပြောဟမ်တာဝရင်တာနတ်သားတွေနတ်သားနတ်တို့ရဲ့နတ်နှစ်ဟုတ်ပြီเนาะနတ်နှစ်ဒီတာဝရင်တာနတ်ဘုံတာဝရင်တာနတ်ပြည်မှာနေတဲ့နတ်ဘုံသားတွေရဲ့တက်တဲ့နတ်ဘုံသားတွေရဲ့နတ်သက်ကိုတာဝရင်တာတစ်ထောင်နှစ်တစ်ထောင်ကျွန်တော်တို့လူတွေကအနည်းငယ်ရရှိတယ်တစ်ထောင်36တာဝရင်တာနတ်ရာသူတို့သူတို့အစင်းနဲ့အနည်းငယ်ရရှိတယ်တာဝရင်တာနတ်နှစ်မှာငရဲနှစ်လို့ပြောတယ်ဆိုပါတော့ကွယ်တင်ဆုံးငရဲလို့ပြောရင်ငရဲနှစ်ဘယ်လောက်လို့သိခဲ့တော့900လို့သိတယ်မဟုတ်လား900အဲ့တော့တင်ဆုံးငရဲကိုကြပြီဆိုရင်နှစ်ပေါင်းဘယ်လောက်နေရမှာလဲငရဲနှစ်နဲ့တွက်ရင်အနည်း900နေရမယ်အဲ့လိုပဲသမီးတို့ကတာဝရင်တာနတ်ဘုံကိုရောက်ပြီဆိုရင်တာဝရင်တာနတ်ဘုံမှာထိုနတ်တို့ဤအနှစ်နဲ့နေဆိုရင်အနှစ်တစ်ထောင်နေရမယ်လို့ပြောချင်တာအဲ့တော့တာဝရင်တာနတ်ဘုံမှာအနှစ်တစ်ထောင်ဒီလူရဲ့အသက်နဲ့တွက်မယ်ဆိုရင်ဘယ်နှစ်တန်းတောင်กว่าလို့ဆိုရင်အနှစ်36တန်းရှိတယ်လို့ပြောချင်တာဘာလို့တော့ဆိုတော့ဒါရိန်တာရဲ့24နာရီတည့်ရဲ့ဒီလူတို့အသက်နဲ့ဆိုရင်နှစ်ပေါင်း100ကြာတယ်အဲ့တော့လူပြည်မှာနှစ်ပေါင်း100နေပြီးသွားနေတော့မှနှစ်ပေါင်း100ကြာတော့မှလူသက်နှစ်ပေါင်း100အသက်100ဒီဥမာဆိုကြပါဆိုသမီးကအသက်100နေရတယ်ဆိုရင်ဒါရိန်တာနဲ့သက်နဲ့ကြည့်မယ်ဆိုရင်ဒါရိန်တာမှာဘယ်နှစ်ရက်ပဲရှိသေးတာတော့24နာရီတည့်ရဲ့ပဲရှိသေးတာအဲ့လိုနော်အဲ့တော့ဒီလိုသူတို့ကရော365ရက်ပဲလား24 นาทีเลยล่ะ 24 นาทีเลยล่ะเออแล้วไม่ใช่ป่ะอ๋อคิดว่าอ้าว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 คิดว่าอ้
်ပိုင်းလောက်ပဲကြာတာလေနော်3မိနစ်နဲ့20စက္ကန့်လောက်သမီးတို့ကလူပြည်မှာကြတော့ဝါရင်3လလုံးလုံးဟုတ်ပြီနော်မလှုပ်မရှက်ဖဲနဲ့ဟိုမစားမသောက်ဖဲနဲ့ဘာမှမလှုပ်ဖဲနဲ့မှမနေနိုင်တာလေဟုတ်တယ်အဲ့တော့နတ်သက်လူသက်ခြားနာလို့ပေါ့နော်နတ်သက်လူသက်ခြားနာလို့ပေါ့ဟုတ်တယ်24နာရီနဲ့တွက်ထားတာလားအဲ့ဒါဆိုတဲ့နတ်ပြည်မှာနတ်ပြည်မှာနာရီရှိလားလူနာရီနဲ့တွက်တယ်လူနာရီလူနာရီနဲ့စဉ်တကယ်မှာ24နာရီအနည်းမှာ365ရင်းနဲ့နှစ်ပေါင်း9ပန်းတို့ကကျွန်မနိုင်မသိလေတို့ကသိမှာပေါ့နော်တို့ကသိမှာပေါ့နော်အဲတကယ်တော့ကျတော့စဉ်းစားရင်ရှုပ်ကုန်မယ်နော်ရှုပ်ကုန်ပါဟုတ်တယ်အဲအဲ့လိုမျိုးကြီးမစဉ်းစားဘူးတော့အဲ့တော့ကလေးတွေနဲ့လာတွေ့တဲ့အချိန်မှာဆရာမလည်းသဘေနေပါထောင်သွားတာပဲစဉ်းစားတယ်ဒီချက်ကြီးတချို့ဟာတွေဆိုလို့ရှိရင်မေးမကောင်းဘူးမမေးတာစဉ်းစားတာအများကြီးပဲဆက်ဥစ္စာဒီချက်မေးမကောင်းဘူးဆိုလို့လေမင်းကမေးလေဆိုတော့ကြောက်နေတာပေါ့ပဋိတန်တွေစိတ်စုတိစိတ်ဘဝင်စိတ်လို့မေးတယ်ဟုတ်အခုတော့ဆိုလို့ရှိရင်ဘဝတို့ကဒါလူကောင်းနဲ့ကောင်းဆိုတော့မဟာဝိပဿနာ၈ပါးနဲ့နေတယ်ဝိပဿနာကလည်းမဟာဝိပဿနာ၈ပါးဖြစ်တယ်သေးလို့ရှိရင်ဆိုတော့အချိန်မှာမေးတဲ့အချိန်ကျတော့ဒီဝိပဿနာ၈ပါးနဲ့သေသလားဆိုတော့မသေးဘူးဘာလို့ဆိုတော့လူဒီဘဝမှာကံတွေပြုလို့အောင်မှာအဲ့ကံတွေရဲ့အကျိုးပေးနေဖြစ်တယ်ဒါပေမဲ့သေရင်တော့အ
ไอ้วิบัติเสียไปตัวที่ยากะตีได้ขามาเลยพี่เด็กเส้นยาเลยใช่ไหมว่ากูบ้าไม่ไรเลยสุดหรอกโอ้พากันเลยจ้างหัวเตียนเลยมาละพาลียาเลยดาสุนีตัวหาอาหารไปดีแต่เนี่ยพาลีตีได้สามพี่บุ๊กพี่อาชีพแต่เราจะไปเตะบีบนับบีมันนะตาพี่เด็กสุดหรอกอะไรเช่นองเดียวสุดแล้วก็สาวฟ้าบีเช่นแม่ลูกจะอะไรอ่ะวะเนาะไอ้ตอนเราดีบีจะมาเลยไปเลยองเลยมันตีสุดหรอกยังไม่พี่ได้ดอกวะเนาะตัวเมียได้พ่อแม่สุดที่ใจดีอากูตลาวีแบบไปแล้วแม่ไอ้ที่พ่อไม่ได้เข้ามาเมื่อนาแต่น่าจะสอนเรื่องมาไอ้ยาแต่งหน้าทางนี่เรากูตัวเมื่อนาแต่น่าจะสอนเรื่องตัวยาดูที่ยาบัวมาเนี่ยเนี่ยก็ไอ้ที่ลูกชิ้นไม่เป็นไรเลยดาสอนยังพ่อพี่ลูกตัวก็บอกน้องพี่ตรงไอ้ที่ยาที่สั่งพี่ไปแล้วน้าตาพี่เดือดร้อนตาน้าตาสูรุ่งลูกที่ทำมีวันดีเดือดลูกบางที่ทำมีวันดีเดือดตาพี่เดือดไอ้ที่ที่สั่งเนี่ยพ่อเลยบอกน้องไม่รอเลยไอ้ก็ได้အပြီးတော့လေးပါလဲအောင်မရှင်းတော့လေဒီဘယ်လဲပရိတန်ဒီစုတီဘဝင်စိတ်ကိုလေအိုးတိရမှာကိုမကိုတော်မလို့ပြန်ဟိုးဟိုးလာသူပေးသူမေးလိုက်တဲ့အချိန်မှာပဲဟုတ်တော့ဟုတ်အဲဆိုမမမဝါပြန်မေးရမှာဒါဆိုရင်ဖားဆိုတဲ့ဒုတိယဆန်တည်လို့ရှိရင်ဖားပဲဖြစ်ရမှာလားဒုတိယဆန်မဖြစ်ရမှာလားပေါ့ဟုတ်တယ်ဝါအဲ့လိုပြောတယ်ဘယ်လိုမျိုးလဲနော်သူသူရဲ့ရှင်ရရှင်ရလည်းလို့စဉ်းစားဘူးလေဒီလားအဲ့လိုစဉ်းစားဘူးသူကတော့ဖြစ်တာတည်ဆန်တယ်ဘဝင်သုတိယဒီဘဝမှာလည်းဒါပဲနောက်ဘဝလည်းကူးသွားတယ်ဆိုတော့ तू ကလေတသံတရာလုံးဒီစိတ်ကြီးနဲ့နေရမှာလားလို့တွေးမိတယ်နောက်ကျမှတေခါနီးမရဏတဏ္ဍာဇောက तू ကပြောင်းပေးမှာနော်ဟုတ်တယ်အဲတေခါနီးသုတိစိတ်မတိုင်းခင်မှာဖြစ်တဲ့ဘာဇောကတောင်မရဏတဏ္ဍာဇောကတာလေဒုတိယဘဝကိုရောက်စေဖို့ရန်အတွက်ကုသိုလ်အကုသိုလ်အဲ့မှာဒါကြောင့်မလို့ကုသိုလ်နိမိတ်တွေထင်ဒုက္ခတိဘုံကိုသွားမှာပဲအကုသိုလ်နိမိတ်တွေထင်ဒုက္ခတိဘုံကိုသွားမှာအဲ့လိုဒါတသံတရာလုံးသာတရိစ္ဆာန်နဲ့တည်လို့တရိစ္ဆာန်ဒီသုတိစိတ်ကနောက်တစ်ခုရဲ့ပဋိသင်နေစိတ်ဆိုရင်ဘဝမပြတ်မချင်းဟာဘာလေးစီပဲဖြစ်နေမှာလူဟာလည်းတည်ပြီးရင်လူပဲဖြစ်နေမှာနတ်ကလည်းတည်ပြီးလူပဲဖြစ်နေမှာတရိစ္ဆာန်လည်းတည်ပြီးရင်တရိစ္ဆာန်မထရတော့မဲ့သဘောဖြစ်နေတာပေါ့ဟုတ်မှာမဟုတ်တာအဲ့ဒါကြောင့်မလို့ဖြစ်ပါတဲ့တဘာကြောင့်ဟာဘာလဲဒါဒီလူတည်လူဖြစ်ခိုင်းကဂိုင်းလာမသိဘူးလေလူတည်ရင်လူပဲပြန်ဖြစ်မှာဘာမှမဖြစ်ဘူးဆိုပြီးတော့လေအဲ့လိုအဲ့ဒါတွေအပြီးတမာတွေနဲ့သွားပြီးတော့ခြေချပြရမှာပေါ့နော်ဖြစ်နိုင်မကွင်းရမှာပဋိသင်္ကေသိမ့်နဲ့ဘဝင်စိတ်နဲ့တူပြီးတော့သုတိစိတ်မှာကွဲသွားနိုင်တယ်ပေါ့နော်ဆင်မဟဲသုတိစိတ်လည်းမကွဲဘူးလေမကွဲဘူးစိတ်လည်းမကွဲဘူးပဋိသင်္ကေရဲ့ဘဝင်စိတ်ရဲ့သုတိစိတ်ရဲ့အဲ့ဒါလည်းဒါပဲဒါမှမဟုတ်သေဆုံးချိန်မှာဖြစ်တဲ့ဇောကပဲကွဲတာပေါ့ဇောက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 နောက်ဆုံးစိတ်ကလေးအဲဇောမှာရှိတော့ဘာနဲ့ကွာတော့ဆိုတဲ့ခါကျရင်မရဏတဏဝီထီဆိုတာရှိတယ်ဒရမိတ်ဆွေများရဲ့เนาะမရဏတဏဝီထီဆိုတာဘဝတစ်ခုမှာနောက်ဆုံးဖြစ်တဲ့စိတ်ဒီဘာစိတ်တုံးတည်ထားပြီးသားအရာဟာဘာစိတ်တုံးဆိုရင်သုတိစိတ်เนาะသုတိစိတ်အဲ့ဒီသုတိစိတ်လေးချုပ်ပြီးသွားတော့မှဒါဘဝဟောင်းဘာဖြစ်သွားတာတော့ပြီးသွားပြီးတော့သုတိစိတ်ချုပ်ပြီးသွားမှဘာစိတ်ဖြစ်တိတ္တေစိတ်ဖြစ်မယ်ဘာဘဝနဲ့ဘာစိတ်ဖြစ်တာတော့ဆိုရင်တိတ္တေစိတ်ဟဲ့ဖြစ်တာမဟုတ်ဘူးလားဒါဘဝအသစ်ဖြစ်သွားပြီเนาะဘဝအသစ်ဘုံမတံမရှိဘူးเนาะဒါကဘာပါလဲဒါမိတ်ဆွေညာဒါဘဝအဟာဟုတ်တယ်เนาะဒါဘဝဟာဒါကဘာဖြစ်သွားပြီလဲဒါမိတ်ဆွေညာဘုံမတံအဲ့တော့တကယ်တော့လေဟောဒီသုတိစိတ်မတိုင်ခင်ဟောဒီဘဝဟောင်းရဲ့သုတိစိတ်ကလေးမချုပ်ခင်မှာဒီအရှိမဘာရှိတော့ဆိုတော့ဒါမိတ်ဆွေများဒီအရှိမနော်မရဏမရဏနာတဏဆိုနော်မရဏတဏဝီထီဆိုတာဖြစ်ပါတယ်နော်ဘာဖြစ်တယ်လဲဆိုရင်မရဏတဏဝီထီဖြစ်ပြီးသွားတော့မှဘာစိတ်ဖြစ်တာတော့သုတိစိတ်ချုပ်တယ်အဲ့တော့အဲ့ဒီမရဏတဏဝီထီကိုကြည့်လိုက်တဲ့အခါမှာမရဏတဏဇောဆိုတာရှိတယ်ဘယ်မရဏတဏဆိုတဲ့အချိန်မျိုးရှိတော့5ချိန်အော်မရဏတဏဇောတို့ဒီ5ချိန်သာရှိတယ်အဲ့ဒီမရဏတဏဇောမှာဇောကြီးသွားတော့မှဗာစိတ်ကြတော့ဆိုရင်သုတိစိတ်သုတိစိတ်ကြမရဏတဏဇော5ချိန်ဆိုပြီးသွားတော့ဘုံဝင်လေးတစ်ချက်ခံပြီးသွားတော့မှသုတိစိတ်ကြတာလည်းရှိတယ်ပြီးရင်မရဏတဏဇောချိန်ဆိုပြီးသွားတော့တရားယုံဘဝင်တိဒီလိုမျိုးကြတာတွေလည်းရှိတယ်ပေါ့နော်မရဏတဏဝီထိတရားတော့များစွာရှိတယ်အဲ့ဒီထဲတဲ့ခါမှာဆိုကြပါစို့ဇောနောင်သုတိစိတ်ကြတဲ့မရဏတဏဝီထိဆိုရင်ဟောဒီမရဏတဏဇောဒီ
ဘာကိုအာယုံပြုနေမှာတော့ဆိုရင်ကံကမ္မနမိတ်ကတိနမိတ်တဘာဘာကိုအာယုံပြုနေမှာပဲဖြစ်တယ်ဟုတ်ပြီနော်ဒီမရဏတဏဝီထိမှာဘယ်ဇောကလဲဆိုရင်ဒီမရဏတဏဇောဒီဘာကိုအာယုံပြုနေမှာတော့ဆိုရင်ကုသိုလ်အကုသိုလ်ကံကမ္မနမိတ်ကတိနမိတ်တဘာဘာကိုအာယုံပြုနေပြီးတော့ဘဝအဟောင်းကို sorry ဘဝအတ္တမှာမိမိလာရောက်ရမယ်ဘဝအတ္တကိုဘာဖြစ်နေပြီးတော့ဆိုရင်ကိုင်းညွတ်နေတဲ့သဘောရှိတယ်မြုပ်ကိုင်းနေတဲ့သဘောရှိတယ်ဒါဆိုရင်အဲ့ဒီမရဏတဏဇောတို့ဒီကုသိုလ်နိမိတ်တွေထင်လာခဲ့ရင်တော့ဘဝအတ္တမှာနော်ဖြူစင်ကြည်လင်တဲ့စိတ်အစဉ်ဖြစ်ပြီးတော့ဒုက္ခတိဘောကိုလာရောက်ရမယ်မရဏတဏဆောကအာကုသိုလ်နိမိတ်တွေထင်လာခဲ့ပြီဆိုရင်တော့မကောင်းတဲ့ညင်ွဲနဲ့အာကုသိုလ်စိတ်အစဉ်တွေဖြစ်နေပြီးတော့ဘယ်ဘုံမှာသွားပြီးပဋိတန်နေနေရမှာတော့ဆိုရင်ဒုက္ခတိဘုံနေမှာသွားပြီးတော့ပဋိတန်နေနေရမှာပဲဖြစ်တယ်အဲ့တော့ဒီမရဏတဏဆောစောပြီးသွားပြီးတော့ဒီမရဏတဏဆောကယူပေးအပ်သောအာယုံဒီဘာဖြစ်လာမှာတော့ဒီမှာမိတ်ဆွေများဘဝအတ္တမှာပဋိသင်္ဍိစိတ်ဖြစ်ပေါ်လာတော့မှာပဲဒါဆိုရင်ဒီသုတိစိတ်ဒီเนาะဒီဇောလဲပြီးလဲပြီးတော့သုတိစိတ်ကလေးကျသွားတာ ਨੇ ဘာချုပ်သွားပြီးတော့ဆိုရင်ဒီတဘဝအတွက်ဘဝအဟောင်းဟာချုပ်သွားပြီးဆိုရင်ဘဝအတ္တပဋိသင်္ဍိစိတ်ဒီဖုံမရဏတဏဇောကယူပေးအပ်တော့ကံကမ္မနမိတ်ကုသိုလ်ကံကမ္မနမိတ်အကုသိုလ်ကံကမ္မနမိတ်တဘာဘာကိုအာရုံပြုပြီးတော့ဘဝအတ္တမှာပဋိသင်္ဍိစိတ်တို့ဒီဖြစ်ပေါ်လာရဲဆိုတော့သုတိစိတ်နဲ့ဘဝအတ္တမှာဖြစ်မဲ့ပဋိသင်္ဍိစိတ်ဟာလောကကိုမတူဖြစ်ပါတယ်။ဘဝအတ္တမှာဖြစ်မဲ့ပဋိသင်္ဍိစိတ်ဒီဘာနဲ့ပဲဆိုင်နော်။ဘဝအဟောင်းသုတိစိတ်မှန်ခင်မှာဖြစ်တဲ့မရဏတဏ္ဍဇောနဲ့ပဲဆိုင်တယ်။ဟုတ်ပြီနော်။အဲ့တော့ဒီသုတိစိတ်ကဘာပဲတုံးဆိုရင်ဘာမိတ်ဆွေများဘဝအစပထမဦးဆုံးချိန်မှာဖြစ်ခဲ့တဲ့ပဋိသင်္ဍိစိတ်ဒီပင်လေးသုတိကာလရောက်တဲ့အခါမှာဘာစိတ်လို့ခေါ်တာတော့ဒါကိုသုတိစိတ်လို့ခေါ်တာဖြစ်တယ်နော်။ဘာမိတ်ဆွေများ။ဟုတ်ပြီနော်။ဒါဆိုဖားကလေးရဲ့သုတိစိတ်ဒီဘာစိတ်ပဲတုံးဆိုရင်အာဟုတလဝိပဲဥပိ္ခာသရဏစိတ်ပဲ။ဒါပေမဲ့အဲ့ဒီဖားကလေးမသိခင်ရှေ့မှာဘာဇောတွေဇောနေတော့မရဏတဏ္ဍဇောတွေဇောနေတယ်။အဲ့ဒီမရဏတဏ္ဍဇောစီဖျားရှင်တိဟုဆိုအဲ့တော့တရားတန်ကိုအာယုံပြုနေတာဆိုတော့ကုသိုလ်နိမိတ်အာယုံပြုရဲ့အဲ့ဒီကုသိုလ်နိမိတ်ပြင်လေးဒုတိယဘဝမှာဘယ်ဘုံကိုရောက်စေလိုက်တာတော့သူကတိဘုံကိုရောက်စေလိုက်တာပဲဖြစ်တယ်เนาะဒါမိတ်စေဟုတ်ပြီเนาะအဲ့လိုမျိုးနားလည်ထားရမှာเนาะသုတိစိတ်ကလောကမပြောင်းเนาะပဋိသင်္ဍိဘဝင်သုတိဆိုတာအတူတူပဲဒါကြောင့်မလို့တတ္တဝါတွေဟာမရဏတဏ္ဍဇောကယူပေးအပ်သောအာယုံအားလျော်စွာသူကတိဒုက္ခတိဘုံနေမှာဘာဖြစ်နေကြရအောင်ဆိုတာလဲနေကြရတာเนาะဒါမိတ်စေအဲ့တော့လူသေးလို့လည်းလူမဖြစ်ဘူးတရိစ္ဆာန်သေးလို့လည်းတရိစ္ဆာန်ဖြစ်စေရတယ်တရိစ္ဆာန်သေးပြီးသွားရင်လည်းဘယ်ကိုရောက်ထိုင်တာပဲတော့သူเนาะသူယူတဲ့ကုသိုလ်နိမိတ်တွေယူနေခဲ့မယ်ဟေ့ဆိုရင်ဒါသူကတိဘုံနေကိုသူရောက်ထိုင်တာပဲလေเนาะဒါမိတ်စေများဟုတ်ပြီလားရှင်ဒီမှာမရဏတဏ္ဍာဇောဖြစ်တဲ့ဇောနဲ့ပဲဆိုင်တာတော့ဆရာမဇောနဲ့ပဲဆိုင်တယ်ဆောက်ဖို့တကနော်အဲ့ရနဲ့ပဲသွားမှာမရဏတဏ္ဍာဇောကယူထားတဲ့အာယုံနဲ့ပဲဆိုင်တယ်အာယုံမယ်အာယုံနမိတ်ကလေးကံကံမနမိတ်အဲ့ဒါကြောင့်မလို့မရဏတဏ္ဍာဇောတွေဒီသုတေခာနီးကြပြီဟေးဆိုတဲ့အခါကျရင်နော်နိမိတ်၃ပါးဟာထင်ကိုထင်တယ်ကုသိုလ်အနောက်ကံရဲ့ကံမနိမိတ်ရဲ့ကတိနိမိတ်ရဲ့နိမိတ်သုံးပါးဒီထင်ကိုထင်တယ်နော်ဖြိုးခနဲ့ပဲတည်တည်ဖြတ်ခနဲ့ပဲတည်တည်နိမိတ်သုံးပါးဟာထင်ကိုထင်ပါတယ်နိမိတ်သုံးပါးမထင်နိုင်တဲ့သူတွေဟာဖရာယဟန္တာတွေနဲ့အဲနော်ဘာတွေပဲဖရာယဟန္တာတွေပဲရှိမှာပေါ့နော်ဖရာယဟန္တာတွေကတော့ဒုတိယဘဝမရှိတော့ဒီအတွဲကြောင့်မလို့သုတိစိတ်ကြတော့မဟေဆိုရင်မရဏတဏ္ဍဇောလို့မစောနိုင်တော့ဘာကြောင့်လဲဘဝပြတ်သွားပြီဖြစ်တဲ့အတွဲကြောင့်ပေါ့ဒုတိယဘဝမရှိတော့လို့ဒုတိယဘဝရှိနေသေးတဲ့ပုံကိုယ်တွေတိုင်းဒီဖြတ်ခနဲ့ပဲတည်တည်ဘလို့သုံးဆိုင်မဲ့လူပုံစံနဲ့ပဲတည်တည်တော်မိတ်ဆွေများမရဏတဏဝီထိတို့ဒီဖြစ်ကိုဖြစ်တယ်လို့ပြောချင်တာအဲ့တော့မရဏတဏဝီထိဆိုတာတကယ်အားဖြင့်ဆိုရင်စိတ်ကလေးကဘယ်နှလုံးမှမရှိဘူးတော်မိတ်ဆွေများပကတိရိုးရအခါမှာဆိုရင်စိတ်ဆက်ခွန်လုံးရှိတယ်ဆိုရင်မရဏတဏဝီထိဖြစ်ရင်စိတ်ဒီအနည်းဆုံး73လုံးကနေ14လုံးထိပဲရှိနိုင်တယ်အဲ့ဒါတွေမပြောတော့ဘူးဘာလို့တော့ဆိုရင်မရဏတဏဝီထိဆိုတာကလေအလုံးအင်မတန်မှအကျယ်ဝန်းတယ်သူကလေတင်တန်းတစ်ခုလောက်ကိုဖွင့်ပြီးတော့ဘာလို့တော့ရတော့ဆိုတဲ့အခါကျရင်တင်လို့ရတဲ့ပြောစရာတွေမှာအများကြီးပဲမရဏတဏ္ဍဝီထိတိအနှစ်ချုပ်အားဖြင့်၄ဝီထိပဲရှိတယ်လို့အဲ့ဒီ၄ဝီထိကိုအကျယ်ချလိုက်လို့ရှိရင်ဝီထိတွေအများကြီးဖြစ်လာနိုင်တယ်တပါမိတ်ဆွေများအဲ့ဆိုပြောရင်အကျယ်အားကြီးပဲဖြစ်သွားလိမ့်မယ်เนาะအဲ့တော့ကိုကဟိုပေါ့ပေါ့ပါပါနားလေသဘောပေါက်ထားရမှာကတဘောမှာဖြစ်တဲ့ပဋိသင်္ဍိဘဝင်သုတိစိတ်ဟာအတူတူပဲဘာကိစ္စတွေလှုပ်တဲ့အချိန်တွေမှာတော့ဆိုရင်ပဋိသင်္ဍိကိစ္စဘဝင်ကိစ္စသုတိကိစ္စလှုပ်တဲ့အချိန်မှာပဲဘာဖြစ်သွားတာတော့ဆိုရင်အမီနာမတွေခွဲပြီးတော့ခေါ်သွားရတာဟုတ်ပြီနော်ဒါကြောင့်မလို့ပဋိသင်္ဍိစိတ်ကလူပဋိသင်္ဍိမလို့သုတိစိတ်ကလူသုတိဆိုလို့ရှိရင်ဟိုဘက်ဘဝမှာလူပဲဖြစ်ရမယ်လို့မှတ်လို့ရသလားမရဘူးပါမင်းရှင်များလူသုတိပဲလေအဲ့ဒီလူသုတိစိတ်မကြခင်မှာဘာဇောစောနေတော့မရဏတဏဇောစောတယ်အဲ့ဒီမရဏတဏဇောမရဏတဏဝီထိမှာဖြစ်တဲ့အာယုံအားလျော်စွာပဲကုသိုလ်နိမိတ်တွေထင်းရင်ဖြူစင်ကြည်လင်တဲ့တန်ရှင်းတဲ့စိတ်အစဉ်ဖြစ်နေပြီးတော့ဒုက္ခတိဘုံကိုလာရမယ်အကုသိုလ်စိတ်အစဉ်တွေဖြစ်နေခဲ့လို့ရှိရင်တော့ညင်နွဲနဲ့sorry အကုသိုလ်နိမိတ်တွေထင်းနေရင်တော့ညင်နွဲနဲ့အကုသိုလ်စိတ်အစဉ်တွေဖြစ်နေပြီးတော့ဒုတိယဘဝမှာဒုက္ခတိဘုံတွေကိုလာရောက်ရမှာပဲဖြစ်တယ်ဆိုတော့အဲ့ဒုတိယဘဝဘဝအတိတ်မှာပဋိသင်္ဍ
ီနေတယ်ဆိုတာဘဝဟောင်းသုတိစိတ်မတိုင်ခင်မှာဘာနဲ့ဆိုင်ခဲ့တော့ဆိုရင်မရဏတဏ္ဍဇောနဲ့ဆိုင်တယ်ဆိုတာမရဏတဏ္ဍဇောကယူပေးတဲ့အာယုံကိုဆိုင်တယ်ဆိုတာဒါကြောင့်ပြောရတာဖြစ်တယ်ဒါကြောင့်မလို့ဘဝအတိပဋိတန်နေစိတ်ဒီဘာကိုအာယုံပြုနေတယ်လဲဆိုရင်ဘဝဟောင်းမရဏတဏ္ဍဇောယူပေးအပ်တော့ကံကံမနမိတ်ဂတိနမိတ်တပါးတို့သုံးပါးတို့ရင်တပါးပါးကိုအာယုံပြုတယ်ဆိုတာနားလည်လားတော်မင်းဆွေများဟုတ်ကဲ့ပါဟုတ်ပြီနော်ဟုတ်ကဲ့ပါနားလေပါဘာဘဝအဲ့တည်းမှာဒီပဋိတန်နေစိတ်ဘဝအဲ့တည်းဖြစ်လာတယ်ဟောဒီပဋိတန်နေဒီမှာအမျှားတွေထိုးပြလို့မရလို့ရမေးဆွေများရယ်နော်ဇုံးနဲ့ဆိုလို့ရှိရင်တော့ထိုးပြလို့ရတယ်ဟောဒီဘဝအဲ့တည်းပဋိတန်နေစိတ်ကဘာကိုအာရုံပြုခဲ့တုံးဆိုရင်ဘဝဟာမရဏတဏ္ဍဇောကယူပေးအပ်တော့ကံကံမနမိတ်ကတိနမိတ်တပါးပါးဆိုပဲဘာဖြစ်နေတယ်အာရုံပြုနေတယ်နော်ဆက်လက်ပြီးတော့အာရုံပြုနေတယ်ဘဝအဲ့တည်းပဋိတန်နေစိတ်ကဘဝဟာမရဏတဏ္ဍဇောကယူပေးအပ်တော့ကံကံမနမိတ်ကတိနမိတ်တပါးပါးကိုအာယုံပြုတယ်ဆိုရင်အဲ့ဒီဘဝအတ္တမှာဖြစ်တဲ့ဘဝင်းသိမ့်နဲ့သုတိစိတ်တည်လည်းပဲဘာကိုအာယုံပြုတယ်လဲဆိုရင်ဘဝအဟောင်းဖရဏာတဏ္ဍဇောယူပေးအပ်တော့ကံကံမနမိတ်ကတိနမိတ်တပါးပါးကိုပဲအာယုံပြုတယ်။ဘာဖြစ်လို့လဲဘဝအတ္တမှာရတဲ့ဟောဒီပဋိတန်နေစိတ်ရဲ့ဘဝင်းစိတ်ရဲ့သုတိစိတ်ရဲ့ဆိုတာဘာပဲလဲရှင်သွားမေးရှင်များအတူတူပဲလို့ပြောခဲ့တာပေါ့ဗျာ။ဟုတ်တယ်နော်ဘဝအတ္တပဋိသင်္နေစိတ်ဒီဘဝဟောမရဏတဏ္ဍဇောယူပေးအပ်တော့နိမိတ်သုံးပါးတက်ကတပါးပါးကိုအာရုံပြုတယ်ဆိုရင်ထိုပဋိသင်္နေစိတ်ရဲ့ဘဝတိကာလမှာဘဝင်ကိစ္စတက်တဲ့အခါမှာဒီဘဝင်စိတ်ဟာလည်းဘာကိုပဲအာရုံပြုမလဲဘဝဟောမရဏတဏ္ဍဇောကယူပေးအပ်တော့ကံကံမနိမိတ်ကတိနိမိတ်သုံးပါးတက်ကတပါးပါးကိုပဲအာရုံပြုမယ်သုတိစိတ်ဒီဟောဒီသုတိစိတ်ကလေးဘာကိုအာရုံပြုမလဲဆိုရင်ဒီသုတိ sorry not ဒီဘဝအတ္တမှာဖြစ်မဲ့နောက်ဆုံးဖြစ်တဲ့သုတိစိတ်ကလည်းဘာကိုပဲအာရုံပြုမှာတော့ဆိုရင်ဘဝဟောမရဏတဏ္ဍကယူပေးအပ်တော့ကံကံမနမိတ်ကတိနမိတ်တပါးပါးကိုပဲအာရုံပြုမှာဒါကြောင့်မလို့ဓမ္မိတ်ဆွေများဒီဘဝအတ္တမှာဓမ္မိတ်ဆွေများဝိသီတွေဖြစ်တဲ့အခါကျရင်ဟေးဓမ္မိတ်ဆွေများရေပဝတိအခါမှာဆိုဘဝင်စိတ်တရားအစင်မပြတ်ဖြစ်နေတာနော်ပြီးတော့မှအာယုံအတ္တတရားဘယ်မှာလာထင်ရင်တော့ဒွါရမှာလာထင်ပြီဆိုရင်ဘာတွေဖြစ်ပြီးတော့ဝိသီတွေဖြစ်ပြီးအဲ့ဒီလိုဝိသီတွေဖြစ်တဲ့အခါကျရင်ဥပ္ပလင်ဥပ္ပချက်မထင်နိုင်သေးလို့မလို့တစ်ချက်ဘဝင်ပါဖြစ်သွားတော့လွန်သွားတယ်ပြီးရင်လှုပ်ရှားတဲ့ဘဝင်စိတ်ကနှစ်ကြိမ်ဖြစ်တယ်ဆိုတော့ဒါတွေကဘဝင်စိတ်တွေမဟုတ်ဘူးလားရှင်ပါမိတ်ဆွေများတရားထဆိုတာဘဝင်စိတ်တွေအဲ့တော့အဲ့ဒီဘဝင်စိတ်တွေအကုန်လုံးဘာကိုအာရုံပြုတယ်လို့ပါမိတ်ဆွေများသိခဲ့တော့ဘဝဟာဗရဏတဏ္ဍဆိုယူပြီးအပ်တော့ကံကံမနမိတ်ကတိယမိတ်သုံးပါးတို့ကဘာဘာကိုသာအာရုံပြုသည်ဆိုတာဘယ်ကနေလာတာတော့ဆိုရင်ဒီကနေလာတာပဲပါမိတ်ဆွေများဒီကနေလာတာပဲဒါကြောင့်မလို့တိဏ္ဍဆိုတာဟာဘဝင်စိတ်လို့ပြောလိုက်တယ်ဆိုတော့ကွာဘာကိုပဲအာရုံပြုမှာတော့ဘဝအဟာမရဏတဏ္ဍဆိုယူပေးအပ်တော့ကံကံမနမိတ်ကတိနမိတ်သုံးပါးတို့တွင်တပါးပါးကိုသာလျှင်အာရုံပြုနေမှာပဲဖြစ်တယ်ရမိတ်ဆွေများရဲ့ဟုတ်ပြီနော်ဟုတ်ပြီနော်နားလည်ပြီလားရမိတ်ဆွေများအသေးကြီးလုံးဝသာမမှတ်နဲ့နော်မှတ်လို့လုံးဝမရဘူးဖြစ်ပါတယ်နော်အဲ့လိုမှတ်ရင်အယူဝါဒတွေဘာဖြစ်ကုန်မှာတော့ဆိုရင်မှားယွင်းတဲ့အယူဝါဒတွေယူမိတယ်လို့မျိုးဖြစ်သွားလိမ့်မယ်နော်အဲ့ဒီမှာလေပဋိသေဓစိတ်ဘဝင်စိတ်စကုပ္ပါထဲကတဘာဘာကကိစ္စကိုဆောင်ရွက်လိုက်တယ်လို့ဟောဖြစ်တယ်မလားဆမ။အာဥပမာမဟာကုသိုလ်စိတ်ဖြစ်တဲ့ခွေးကလေးပါကလေးကမဟာကုသိုလ်စိတ်ရနိုင်တယ်တရားသံကြောင့်လို့အဲ့ဒီမှာကုသိုလ်စိတ်ရှစ်ပါးထဲကတဘာတဘာကသုတိချိန်မှာလုတ်ပေးလိုက်တာပဋိသေဓမှာလည်းအဲ့ဒါတော်ပြီးအကျိုးဖြစ်တယ်ဘဝင်ရောက်ရင်လည်းအကျိုးဖြစ်မယ်အဲ့လိုမျိုးမှာအန်တကယ်တော့အဲ့ဒီဖားကလေးကတော့ကံကံမနိမိတ်ကတိနိမိတ်လို့ဆိုတဲ့နေရာမှာပေါ့နော်သူကနော်ကုသိုလ်နိမိတ်ထင်တယ်ဒါပေမဲ့ကုသိုလ်ကံလည်းဖြစ်နိုင်တယ်အဲ့တော့ကံလို့ပြောတဲ့အခါမှာအကံမစတော့ကအနေနဲ့သွားပြောလိုက်မယ်ဟေးဆိုရင်သူကဘာရှိတော့ဆိုရင်ကရုကံရှိမယ်အာစိဏကံရှိမယ်အာတနကံရှိမယ်ကတတကံရှိမယ်ဒါဆိုရင်ဖားကလေးဒီဘာကံအတိုးပေးတာတော့ဆိုလို့ရှိရင်အာတနကံဖြစ်နိုင်တယ်တေချင်းနဲ့အလွန်နီးကတဲ့အချိန်မှာကုသိုလ်အာတနကံကအတိုးပေးတာအဲ့တော့ကုသိုလ်အာတနကံဆိုတဲ့သဘောတရားကရှေးကကုသိုလ်ပြုခဲ့ပြီးတော့ယခုဝင်ပြုနေပြီးတကယ်သူပြန်မြင်လာလဲဖြစ်နိုင်တယ်အခုလက်ရှိမှာတင်ကိုပဲတေခါနီးကာလမှာကတ်ပြီးတော့ဘာလုပ်တာတော့ကုသိုလ်ပြုတဲ့ကံဆိုတဲ့ဘာလို့ပြောတာတော့အာတနကံလို့ပြောအဲ့တော့ဖားကလေးဒီဘာဖြစ်နေရတော့ဆိုသူတေခါနီးသုတိစိတ်ကြကံနေကြတော့မှတရားတော်ကိုနာတာဖြစ်တဲ့အတွက်ကြောင့်သူဒီကုသိုလ်အာတနကံအဲ့လိုကုသိုလ်အာတနကံနေထင်လာတာပေါ့နော်အဲ့တော့တကယ်တော့ကုသိုလ်ဇောတွေထင်လာပဲပေါ့အဲ့တော့ဒီကုသိုလ်ဇောတွေလုတ်ပေးလိုက်တာကုသိုလ်အာတနကံနိမိတ်ကိုယူလိုက်တာဖြစ်ပါတယ်အဲ့တော့အဲ့ဒါကံမစတုကနဲ့ကံမနိမိတ်လေကမ္မနမိတ်လည်းဖြစ်တာပေါ့နော်ဒီကျဲဟုတ်တယ်ကုသိုလ်ကုသိုလ်အာတနကံဖြစ်တော့တော့ကံကမ္မနမိတ်ကတိနမိတ်ပေါ့နော်အဲ့ဒီသုံးခုရဒါမဲ့အာတနကံကမ္မအဲ့လိုအထောက်အားဖြင့်ဒီသေကံကြီးအကြီးကသ
ဧခဏိကာလအရန်ရေးကြည့်တယ်လို့ပြောတာဧခဏိကာလသုတိစိတ်မတိုင်းခင်မှာသုတိစိတ်ကလေးမကြခင်တေးအန့်ဆဲဆဲလေးဟာအရေးကြီးဆုံးအချိန်ပဲဒါကြောင့်မလို့ဧခဏိကာလဥမာဆိုကြပါစို့အဲလက်လျှော့လိုက်ပြီဟုတ်ပြီနော်ဒါဟိုဘောနော်သားသမီးတွေအဘဖြစ်တော့စတရားဖြစ်ရှိတယ်မဟုတ်လားရာမေးစိတ်နားဆိုရင်တိုးနည်းစွာဘာဖြစ်ရအောင်ဆိုရင်လှုပ်ဆောင်ရတယ်ကဲတော့အဲ့ဒီအချိန်မှာဘာဖြစ်နေပြီတော့ဆိုရင်စိတ်စေတသိက်တွေရဲ့မိယာဝိထုယုတ်တွေကအာနဲနေနေလာအဲ့ဒီလိုအာနဲနေတဲ့အခါမှာလေမကောင်းတဲ့အာယုံကြီးကိုအာယုံပြုနေမိတယ်ဟေးဆိုရင်အဲ့ဒီစိတ်တွေဟာဒါကြီးကမကောင်းမှန်းသိတယ်ဆိုရင်တော့မှပဲဖယ်ခွာဖို့ရန်အတွက်ဘာဖြစ်တော့ဆိုရင်ခက်ခဲလာတယ်တဲ့တော်မိတ်ဆွေများရဲ့ခက်ခဲလာတာဖြစ်တဲ့အတွက်ကြောင့်မလို့တေတော့မဲ့သူတယောက်ရဲ့အနာမှာလေဥပမာဟိုဒါအတူချစ်ခင်ရတဲ့သားသမီးမြဲမြင့်တရဲ့အတန်ကိုလည်းမကြားစေရဘူးကျက်တန်ခွေးတန်ဘဲတန်ဝတ်တန်စရှိတရားဖြင့်အကောင်ပလောင်ရဲ့အတန်တွေလည်းမကြားစေနဲ့ဟုတ်တယ်เนาะအဲအဲ့လိုမျိုးဟိုငိမ့်ငိမ့်တက်တက်လေးနဲ့ပဲအေးအေးချမ်းချမ်းလေးဘာဖြစ်စေချင်တာတော့ဆိုရင်သွားစေချင်တာပေါ့เนาะအတူကမျောနေတာပဲငါတို့ဟိဟိဟိငိုနေလဲတိမာမဟုတ်ဘူးဆိုပေမဲ့ဒါပေမဲ့စိတ်ဆိုတဲ့သဘောတရားဟာဒရမိတ်ဆွေများအာယုံရှိတဲ့ဘက်ကိုအမြဲတမ်းဘာဖြစ်နေတတ်တော့ဆိုရင်ညွတ်ကိုင်းနေတတ်တယ်ပေါ်ရှိတယ်။ဓမ္မမိတ်ဆွေများအားမရှိတော့လို့မလို့ငါသိတယ်နော်လို့ဒါမပြောနိုင်တာ။အဲ့ဒီသူ့ရဲ့စိတ်ကလေးဟာသုတိစိတ်မကြခင်အထိသူ့ရဲ့စိတ်ကလေးဒီဘာဖြစ်နေမှာတော့ဆိုရင်အနီးဝန်းကျင်မှာရှိနေတဲ့အာယုံ6ပါးကိုဘာလုပ်နေမှာတော့ဆိုရင်လိုက်လိုက်ပြီးအာယုံပြုတ်နေမှာပဲ။အဲ့တော့တေခာနိကာလမှာဖြစ်နေတဲ့ဒုတိယဟာသူ့ရဲ့စိတ်ကလေးဒီသူ့ဘေးနားမှာထိုင်ငိုနေတယ်ဆိုရင်ငိုတဲ့တတ္တာယုံကိုအာယုံမပြုတ်ဘူးလို့မပြောနိုင်ဘူးဓမ္မမိတ်ဆွေများရဲ့။ဟုတ်ပြီနော်။ဟုတ်အဲ့လိုဆိုတဲ့အခါကျတော့အကယ်၍များတာ तू ကမျောနေတာပဲဘာမှအသိစိတ်မှမရှိတော့တာအသိစိတ်မရှိတာဆိုတာအသိစိတ်မရှိဘူးလို့ပြောလို့မရဘူးသေသွားမှအသိစိတ်မရှိတော့ဘူးလို့ပြောလို့ရမှာလေဟုတ်တယ်ဟုတ်စုတိစိတ်ရှိနေသည်ဖြင့်စုတိစိတ်ကလေးမကြသည်ဖြင့်အဲ့ဒီပုံကိုဒီဘာဖြစ်နေသေးတော့စိတ်တွေဖြစ်နေသေးတာနော်ဒရမေးဆွေစိတ်တွေဖြစ်နေသည်အသိစိတ်စိတ်ကရှိနေသေးတာပဲဝိညာဉ်တိနဲ့တိနေသေးတာပဲဒရမေးဆွေများအဲ့လိုဆိုတဲ့အခါသူ့ရဲ့အနီးဝန်းကျင်မှာအဲ့ဒီလိုမျိုးငိုတဲ့အစားရှိတရားဖြင့်သူချစ်ခင်နဲ့တက်တဲ့သူတူတူတယောက်ရဲ့အတန်ကိုကြဲကြဲဝန်းဝန်းကြားလိုက်မယ်ဟေ့ဆိုရင် तू ကအဲ့ဒီမှာသွားပြီးဖတ်ဆိုပြီးတော့သူ့ရဲ့စိတ်ကဘာဖြစ်နေတော့မှာတော့သွားပြီးတော့အဲ့ဒီအာယုံကိုအာယုံပြုတ်လိုက်တယ်အာယုံပြုတ်လိုက်ပြီးသွားတော့မှအဲ့ဒီနေရာအချိန်ပါများဒီပုံကိုတူတူတရားပေါ်မှာသူ့ရဲ့ဆွဲလန်းနဲ့ပေါ့နော်မစွန့်လို့နိုင်နဲ့ဟုတ်ပြီနော်ဆွဲလန်းနဲ့ချစ်ခင်နှစ်သက်တဲ့စိတ်တွေဖြစ်သွားပြီးတော့မှအကယ်၍များပေါ့နော်ဒေါသစောစောလိုက်တာလည်းဖြစ်နိုင်တယ်လောဘစောစောလိုက်တာလည်းဖြစ်နိုင်တယ်အဲ့ဒီလိုမျိုးလောဘစောဒေါသစောတွေစောပြီးသွားတော့မှသုတိစိတ်ကလေးကြားလိုက်တယ်ဟေးဆိုရင်အဲ့ဒီမရဏတဏ္ဍစောကအကုသို့မရဏတဏ္ဍစောတွေဖြစ်သွားတယ်သူ့အတွက်ဘာမှဖြစ်တော့ဘူးလို့ဆိုရင်လာရကတိကမကောင်းနိုင်တော့ဘူးပေါ့နော်အကုသို့စောတွေစောတယ်ဟေးဆိုရင်ဒါမကောင်းတဲ့ဘယ်လေးပုံကိုသွားရမှာအနည်းဆက်ဆုံးသွားကြည့်လိုက်ရင်တော့ဒါပဲဖြစ်တော့မှာတော့ဆိုတဲ့အခါကြလို့ရှိရင်ဒါတစီပြိတ္တာပေါ့နော်ပြိတ္တာဆိုတာတစီတည်းရဲ့မျက်စာဖြစ်သွားတယ်ဆိုရင်ဒါပြိတ္တာဘဝကိုရောက်တယ်ဆိုတာလည်းဘယ်လေးပုံသားပဲဖြစ်သွားတာပဲလေဒါကြောင့်မလို့လူတူပုဂ္ဂိုလ်တူတယောက်ဟာနော်သုတိစိတ်နဲ့ဒုတိယဘဝကသုတိစိတ်နဲ့မဆိုင်တော့ဘူးသုတိစိတ်မတိုင်ခင်မှာဖြစ်တဲ့ဘာဇောနဲ့ပဲဆိုင်တော့ဆိုမရဏတဏဇောနဲ့ပဲဆိုင်နေလို့ပြောတာအဲ့တော့သူဒီစိတ်မကြမချင်းအဲ့ဒီပုံကဟာအသိရှိနေသေးတယ်အဲ့ဒီအတွက်ကြောင့်မလို့သူမျောနေတာပဲဘာမှမသိတော့ပါဘူးလေဆိုပြီးတော့လှုပ်ချင်တာတွေလှုပ်ပြီးပြောချင်တာတွေပြောနေလို့မရဘူးလို့ပြောချင်တာဟုတ်ပြီနော်အဲ့တော့သူ့ကိုအေးအေးချမ်းချမ်းလေးနဲ့ကောင်းတဲ့အာယုံနိမိတ်ကိုပဲအာယုံပြုပြီးနေနိုင်အောင်လို့ဘာဖြစ်ရမှာတော့ဆိုရင်ပတ်ဝန်းကျင်ကလူတွေကထောက်ပံ့ပေးရမှာဖြစ်ပါတယ်နော်ရာမေရှင်များကူညီပေးရမှာပေါ့နော်အဲ့လိုပုံစံမျိုးဟုတ်ပြီလားအဲဘလောက်တောင်ဖြစ်သွားရောဟဲ့6နာရီတောင်ကျော်သွားပြီနော်โอเคအဲ့အဲ့ဆိုဘယ်နာလေးမှာရက်ထားမလို့ဆိုရင်ဘယ်နာလေးမှာရက်ထားမလို့ဆိုတော့အဲဒီနာလေးမှာရက်ထားလိုက်ဆာမျက်နာဘယ်လောက်တုန်း89ပေါ့နော်89ကတကယ်တော့အထက်နဲ့တက်တို့ကိုအောက်နဲ့တက်90ထိတည်တကယ်တော့ဖတ်ထားအောင်မယ်ဘယ်ကနေစပြအမတို့ဆိုရင်ကတ်လေးပါးကနေစပြီးတော့ပြန်ပြောပေးမယ်နော်မနေ့ပြန်ကြအော်မနေ့ပြန်ကြရင်ကျတော့ drama ဆွေများအိမော်ကနှစ်နာရီမှမရှိဘူးအာစရိယပူဇော်ပဲလောက်ရမှာဆိုတော့လေအကယ်၍၄နာရီမှာအခုလိုပဲပြန်စမယ်ဆိုရင်စနိုင်မလားဒရမေးဆွေညာမနေ့ပြန်၄နာရီပဲစပါတယ်ဟုတ်ပြီနော်ဘာလို့တော့ဆိုရင်ဒါလေးရလေပဋိသင်္နိစတုကမှာဆိုလို့ရှိရင်နောက်ပိုင်းခန်းနေရာရေးတော့မကြည့်တော့ဘူးဒါပေမဲ့တိဖို့လိုအပ်တယ်နော်တိဖို့လိုအပ်တာတိဖို့လိုအပ်တာဖြစ်တဲ့အတွက်ကြောင့်မလို့နည်းနည်းလေးပြောပြီးသွားရင်ပဋိသင်္နိစတုကနဲ့ပတ်သက်တဲ့မိကုံးလေးတွေတစ်ခါတည်းပြောလိုက်တော့မလားလို့စိတ်ကူထားတယ်
Now by Niada, Papu Velu Adore, not Ramazina, Papu Velu Adore, now Samena, Gozakunija Roman and Epiambido, Mia Mabono, Gozakunija Roman and Epiambio, Pian Shim Piaam. Srekada, she by our Bobo Baba, she missa Pepiaon, Lagos Rekada, Roli, Dingmanoro. Srekada, a 10 yard is women at Yama, but then is a dog at here, Migon Lilu Nenezi, Salo Baza Meli, no Ramazina. Hobila. โอเคว่ะเจซุยันติเนี่ยว่าရှင်ပြနိုင်ပြီအဆွေရနဲ့ပြန်ပေးချင်ဟာလို့လဲဆိုတာလေဟိုဘယ်လဲနှစ်နာရီပါရှင်โอเคရှင်ပြနိုင်ပြီဒီချက်ကြီးကိုကျေးဇူးတင်တယ်ပါပါရှင်ရပါတယ်ဟုတ်ပါတယ်တနေ့လာအင်္ဂါရှိပါမယ်အော်ဟုတ်ကဲ့ဒီကိုလည်းတတိယဆင်ဆရာမတင်ပြီးမယ်ဆိုတာရောဆရာမတတိယဆင်တတိယဆင်ဆရာမတင်ပြီးမယ်ဆိုတာရောဆရာမ โอ้เป็นจริงเป็นแล้วมันแน่โกนายสนิทนี่มันแน่โกนายเป็นแค่ยาสิอ๋อพอดีอะไรล่ะเสี่ยมะเนี่ยแท้ๆอีหม่าตะนี้ตะนี้จ้ะတော့35แล้วลาย่มาเลยเสี่ยรู้จ้างโหลาย่มาเลยอ๋อโอเคๆๆโอ้เจซุบาเสี่ยมะอ๋อเนาะอ่ะส่วนยินดราม่าเสี่ยมะเนี่ยมันแน่เพียงเลยอ๋ออาซาฮิยาก็တော့2นาทีใช่มั้ยแลเชอร์ก็4นาทีใช่มั้ยเนาะดราม่าเสี่ยมะ ဟုတ်ပြီเนาะတနင်္လာနေ့ကဒီမှာဒီဟိုအတန်းဒီဆုံးမှာဒီနေ့လာရှိမယ်တနင်္လာနေ့ရှိမယ်တနင်္လာနေ့ဘာလုပ်ရမလဲမသိဘူးတနင်္လာနေ့ဘာလုပ်ရပါမလဲရှင်မေကိုလေးဘယ်လိုလုပ်ရမလဲမေကိုဟာလုပ်ပြီးမယ်เนาะဘာသူတရားစင်လုပ်ရမှာလားတရားစင်လုပ်ရမှာလားဒီချက်လုံးချင်တာလုပ်ပါမေကိုဟာလုပ်ပြီးတော့ရောမေးစင်ညာနဲ့တရားစင်လုပ်ပါမေးခွဲ့လို့အင်္ဂါနေ့ကအင်္ဂါနေ့ကအဆောင်မေးခွ
ောင်းလေဒုတိယဆင်းကိုရုပ်နဲ့ဝီထီနဲ့ကိုအကျဉ်းချုပ်ပြီးတော့နည်းနည်းလေးတစ်ခေါက်လောက်ပြန်တင်ပေးပါဦးကြောက်ပြချင်တယ်ဒါပေမဲ့လေပြန်တင်ဖို့ရအချိန်မရှိတော့ဘူးထင်တယ်ဒီလားအချိန်ရမရတော့ဘူးဘာလို့ရောဆိုတာလေတစ်ချိန်တက်တက်ကြီးရအနည်းဆုံး